ဒီနေ့ကျွန်တော်တို့ရှင်မိသားစုတွေအတွက်ဘုရားရဲ့နှုတ်ကပတ်တော်ကိုစင်ကြယ်လေးလာပဲဖြစ်စင်ပေးတဲ့တို့ဘုရားရှင်တော်ပုံကြီးပါစေ။အာမင်။ဆိုတော့နေ့ရက်တာကလည်းပြောကြအောင်။ဘယ်စပ်ချက်ကိုပြောမလဲဆိုဘယ်စပ်ချက်မှနေ့ရက်မလောက်။ဆိုတော့အဲ့တော့ဘာဖြစ်ဖြစ်ဘုရားရဲ့ကျွန်တော်တို့ကိုနားလိုက်စီခြင်းနဲ့ဘုရားရဲ့နှုတ်တော်တဲ့စကားသည်ကျွန်တော်တို့ရဲ့အတွေ့အကြုံကိုတိဆော
ဘုရားအဲ့ဒီတော့ရှိတယ်ဘုရားအဲ့ဒီတော့ရှိတယ်လူတို့ဒီအကျိုးနဲ့ဖြစ်ကြ၏ဒါဆိုရင်အဲ့ဒီကျမ်းကသိရှင်းတယ်လူဟာဘယ်အချိန်မှာအကျိုးနဲ့မလဲဆိုရင်ဘုရားအဲ့ဒီမရှိတဲ့အကျိုးနဲ့ပဲဒါလေးကိုကျွန်တော်တို့ဟိုရင်တစ်ခေါက်ကဆင်ခြင်ခဲ့ပြီပါပြီ၃တန်ကျမ်းခန်းကြီး28အနှစ်29ငယ်28မှာအငယ်28ရဲ့ကကြည့်ပါမယ်လူဟာအကျိုးနဲ့ပါလိမ့်မယ်တဲ့ ဘယ်ခါမှာလဲဆိုရင်ဗျာဒိတ်မရှိဘူး။ဒါဆိုရင်ပြောင်းပြန်စဉ်းစားရတာကဘာ?ကယ်ရိတာဗျာဒိတ်ရှိတယ်ဆိုရင်အကျိုးရှိမယ်လို့နားလဲရတယ်။ဒီမှာဗျာဒိတ်မရှိရင်အကျိုးနဲ့ပြောတယ်ဗျာဒိတ်ရှိတယ်ဆိုရင်လူဟာအကျိုးရှိလာစရာအကြောင်းရှိတယ်။ရောက်ယုံကြည်သူဘုရားခင်က ကျမ်းစာထဲမှာယုံကြည်သူရဲ့ဝိညာဉ်အထူးသဖြင့်ဒီနေ့အသင်းတော်တွေမှာအထူးသဖြင့်မိသားစုတွေထဲမှာအထူးသဖြင့်ဒီနေ့အသက်ရှင်သွားတာတွေနေရာမှာဘုရားကအထူးကဘာကိုပြုစုပေးလဲဆိုရင်ကျွန်တော်တို့ကဝိညာဉ်အရာကိုပြုစုပေးတယ်။ဘာကြောင့်လဲ?အဲ့ဒီဗျာဒိတ်တော်ကိုခံစားစေ။နီလံမျိုးစုံနဲ့ဗျာဒိတ်တော်ကိုခံစားခွင့်ရှိတယ်။ဆိုတော့ကြောင့်ဒီနေရာမှာကျွန်တော်တို့ကဘယ်လိုနီလံနဲ့အခုဗျာ
any piano she is the attava, Junela Jushia, Jushi. Just a regular one, I saw him. The Yaro will go. That thing can no jerk will go. Not Tom Jaco, the group of Yoros Agani, no go back to me when you hear. The do night, I shall not that be. Oh, he tabbed him in a minute. He shy out and I got in jam. Can he shake again? Nasay, my shiver. So, in Yaman Nakushi, number two. The Yaro, that you are bare. The Yaro. Not who never got that the candle, Jet, Joe, never got that the candle, Jet. Ain't a cool, I'll look out as me, a cool old not a man. Jessica. And you may shall not retain any shame in the same. Napatiga, the yard open the gong. Napatiga, that thing can on the table gong. Pure come, Balojabo. Another, glue my uli. The Zoriova, the Yahora, the Zoriova, the Tika, maybe Baloba, as we ain't. Not Tom, but he. General, Luye Kukanda, Emma, no doubt, ye of you. Luye Kukanda, Piakina, Piosia, Saku, Tepida, not Tomsia, now, eh? Tepida. But just out of the นาจาจินาลิญญ์จัสสกาปโยชิงานนี้กุสิอาจารย์ประสัสสวยตะบอกไว้ชื่อนาสุนะเพชรชื่อจรุอ่ะเบบะมาอาตาเลยสุอภโยอาตาเนี่ยนาถองน่ะอาตาเนี่ยเดี๋ยวเราพยายามนาถองน่ะกูลีตาสิแล้วเจ้านั่นเนี่ยแท้พี่น่ะนาเดพรีเดมชั่นประสัสกะตะบอกไว้ชื่อสอไอ้เวยอ่ะอภโยเนเนนาถองน่ะเนี่ยเพชรพูดนะเจ้าเนี่ยนาถองชินติจนฉะมายอัตตะตาด้วยพยาสกาหาบาเลย ဒီချာနာလေးဘုရားပါလဲဆိုရင်လူကမွေးလာကလေးကဖယားစကားနဲ့ဖယားမိကြီးတာပေါ့မွေးလာကလေးကမွေးလာကလေးကကျွန်တော်တို့ကခရိယသံဝတ်မှာမွေးလာဖြစ်ကောင်းဖြစ်မယ်တော့ဖယားစကားကိုကျွန်တော်တို့ချက်ချင်းမခံယူတတ်သေးဘူးအဲ့ဒီအကျိုးဖြစ်စီမဲ့အကျိုးရှိစီမဲ့ဗျာဒိတ်ကိုကျွန်တော်တို့ချက်ချင်းမခံယူတတ်ဘူးဟုတ်ပြီနော်ဒါကြောင့်ဒီချာနာလေးကလည်းခရိယရှိအငင်းမစေကအဲ့ဒီဗျာဒိတ်ကိုဘယ်လိုခံယူရလ
ကျန်းစာကိုကြည့်ပြီးနားထောင်ခြင်းဟာကျွန်တော်တို့အတွက်မင်္ဂလာဖြစ်တယ်။များသောအားဖြင့်ကျွန်တော်တို့ကကျန်းစာကိုကြည့်လိမ့်မရှိဘူး။ဒါလည်းပါတော့မှာပါလား။အဲ့ဒီထဲမှာအားလုံးပါတယ်။လာပြီးပစ္စည်းမိတ်ကပ်ပြီးအကုန်လုံးကြောက်ကြရလို့လည်းအားတွေမှာပစ္စည်းတွေအကုန်ပါတယ်။
Apa aku macam apa? Kau ni lelu. Lelu. Kamu awi? Cepat. Isha, nak ni yang kaki sih ngene sih udah ni apa ni? Jom. Cepat. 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 ขณะด้วยอัตตมวยเราได้อสาสรณีนี้เจอรู้เพียงมาสร้างได้ต้องมีมุ่งมิตรเพื่อนี้เห็นนี่เพื่อนก็ผิดไปเลยใช่ไหมวิญญาณด้วยอัตตมวยเราได้อสามาเลยส่วนไอ้นี่นกบัตรผิดเข้าไปเนาะส่วนแต่เจ้าเลยนกบัตรกูจะช่วยจริงมาเพราะกับอะไรกูสุดท้ายทิ้งอะไรพิสูจน์จะช่วยบรรดาเจ้าที่มีอยู่ใน social คู่ขัดใจนี่ไหนมาเนี่ยนี่ไหนวันเลยวันเนี่ยเข้าไปเนาะแต่ก็ไม่ช่วยคู่ขัดใจกู social จะรู้ปลอกชะตาเลยปลอกกูชีเลยปลอกปัญญาตาเลยเชิงเดียวเลยลูกเนี่ยแล้วอ่ะเชิงโคจริงๆตรวจตัวกูรู้โซเชียลมีเดียสิเอาไปเนาะแต่ช่วงนี้อะไรมาเชิงโคเราย้ายด้วยอ่ะมาเจ้าเนี่ยนัดทำงานเนี่ยอย่าอารมณ์เนี่ยมาพามาช่วงพิเศษไม่อย่างมาเปล่าแต่เขาเลยสุขภาพตาแบบมันมีเดียวว่าจะเป็นพามามีเดียหาตาก็อย่าบาดหาตาพิจารณาเราหาตาใจอยู่ช่วงนี้ตอนจีบนึกว่าเดี๋ยวว่าเดี๋ยวเขาเลยมาตบหัวใจเสียงมาเลยลูกเดี๋ยว
มีท้าสุเรมาชื่อมีท้าสุเรมาเนาะเนเน่เนี่ยมีท้าสุสุดาเนเน่เนี่ยประสัดนี่ก็ตัดฉิ่งเลยหาอยู่ในหม้อเนี่ยมีท้าสุเรมาเปล่าเสียชื่อเองเปล่าอย่างชื่อเสียชื่อเองเปล่าไปเมียสุเสียชื่อเลยสุรอดาแล้วต้าสุเนี่ยน้ําท้องบ่ว่ะดาอยู่เลยชื่อโอเคเนาะแล้วมีท้าสุผิดตัวเข้ามาไปจะตะซากาเปล่าเลยตะยันก็บ่ละก็ตัดตีคันเราบ่เจ็บเราบ่รู้จักบ่นะท้องครับก็ทีนี้มาอะล่ะก็กะฉิไปผิดเลยอีจังเรามาจรต้อเจ็ดในกูก็เปล
เอ้ยไปไปเอ้ยอีสาเจ้าปีสาเจ้าสีเจ้าไอ้หลูควยไปตัวสออะคุเปียวเนี่ยเตียรโหลกําตะติกันเราบ่เจ้าเราบ่เราจ้าบ่นะอะกาจีไปเพชรกาจีไปคาวีไปมาบ่เปียวเลยสิตูโดเปียวตัวสกาดิไล่เปียวอ่ะตูโดเปียวสกาดิบาบ่เปียวเนี่ยแล้วสิเอ้ยเตียรโหลนี่เอ้ยตะติกันเราบ่เจ็ดดิกาเนี่ยเปียวเนี่ยอยู่ดิเอาพี่น้องตูโดเปียวตัวสกาดิเอ้ยเตียรดิกาเนี่ยเจ้าเราติจาจีบ่านกบัดดอนี่มันมี เดี๋ยวว่าได้มีเนี่ยได้จังกะเตยจีบาได้มีเลยสุเยนกบัดดอนี่มีเนี่ยเอ้ยจังกะยีจีบาได้มีเลยโหลเปียวเลยเลยสุเยนกบัดดอนี่มีเนี่ยถ้าสมมุติจะจีบะตะคาวนี้มาเตียฮอดเจ็ดดิชื่อมั้ยตะคาวดิมาตะติขันเจ็ดดิชื่อ เอ้อไรก็นกบัดดอนเนี่ยมันหนีได้เตียฮอเจนกบัดดอนเนี่ยมันหนีได้ตัดติขันเจ็ดผิดดีจังซะอัศเปียวเลยตรุเปียวตัวสกาดีนกบัดดอนเนี่ยมันหนีเนี่ยตรุโน่อายุมะตัดติยีได้บ่มาตัดติอายุมะตัดติอายุมะตัดติสรเนี่ยมาดีเนี่ยมาลูนามันบ่ฮู้รู้ติอ่ะจ่อละบ่อายุมะตัดดอกวอชิงตัดติสรเปียวตัวเซนจีไปเนี่ยบ่ฮู้เนาะอายุสรดีเนี่ยมา ตัวก็มันน่ะโมเล้งลูกอเล้งยောက်ละเฉยเนาะแต่เจ้าอายุสรอเล้งยောက်ละเฉยอายุมัตตะเตสรอเล้งไม่ยောက်เต็มรู้เปล่าเนาะยောက်ติจาเราเฉยเนี่ยเตียวมาเจ้าเราโมรู้เลยตัตติกันเจ้าเราโมรู้เลยจ้าซาเตเนี่ยตะเนกะซาเลยเราโมรู้เลยแต่ไม่ติจาเราอ่ะตีนน้าถองนี่เนี่ยอย่าติช้านี่เนี่ยอย่าบาเนี่ยไม่หนีเนี่ยนกบัดดอกนี่ไม่หนีเนี่ยบามาตัตติ อายุมันจะดีแต่เจ้าอายุมันจะดีมั้งสุดาเป็นผมไม่ยอมดีนะอันนี้ไม่ยอมดีนะแล้วส่วนนกบัดดอกเนี่ยมันยืดระยะหัวเจ็บเป็นผมไม่ยอมดีอันนี้ไม่ยอมดีนกบัดดอกเนี่ยมันยืดตัดติขันเจ็บบางไม่ยอมดีอันนี้ไม่ยอมดีเออเราอันนี้ไม่ยอมดีเนี่ยระยะหัวเจ็บอันนี้ไม่ยอมดีเนี่ยตัดติขันเจ็บอันนี้ไม่ยอมดีเนี่ยเต็งงานสาวเต็งแน่ชุดนู้นน่าท้องบีเป็นลูกมาอันนี้พี่ละสิอาจารย์มุชิอาจารย์เราเนาะนกบัดดอกพี่ตา เอาไปเนาะนกบัดดอกพี่ตาเจ้าเยชูพี่ฮะตะตะต้องซึ้งต้องนี่โลกมาตัดชินเลยอ่ะพาริเชียริบาร์ไอ้ตุ้ยฮันซองบาซอนเราไม่เสร็จหรอกตุ้ยดาเนี่ยตามเปล่าเราไปชิมปุ๋ยซูอยู่ฮะตุ้ยดาเนี่ยมันน่ะซ้อซี้ดิบาร์ไม่เปล่าเนี่ยตุ้ยดาเนี่ยตามเปล่าเราไม่รู้อ้าวเลยล่ะชิกูได้ไม่เว้ยตะเหมียวเลยซีดาจิฮันซองบาซอนนี่ก็ไม่รู้ไม่รู้ไม่รู้พี่ชูพี่ฮะเปล่าตาเลยแต่แม้จิแล้วมาตอนนี้เนี่ยโมซูมาเตี่
ตนาชิเสกชิตาหมู่นี่ยีชุพยาก็ตนาชิกิยุนะอย่างมาเลยจွေวะตะโหลเผ่มัดชิอย่างมาเลยเตียเมนဖြစ်တယ်อาเมนอาเมนเปมละพยาพยาชิชิเนี่ยดาဖြစ်တယ်လို့ဒီဘက်ကပြောရယ်ဘုရားသခင်ဒီတရားမင်းဖြစ်တယ်ဆိုတော့တစ်ဖက်ကကျွန်တော်လက်ခံရမဟုတ်ရင်တစ်ဖက်ဆောင်းနေနေဖြစ်ဘူးမဟုတ်ရင်တစ်ဖက်ကပြောရယ်ဘုရားသခင်ကယူတယ်ကျွန်တော်တို့ဆောင်းမှားတယ်တိုင်းရိုက်တယ်ဒါမျိုးတင်တယ်တစ်ဖက်က
바네 미니 예 나고 바네 미니 드루 바 왔다 디 아이 왔다 디 우스라 4 ယောက် 다 4 ယောက် 다 4 ယောက် 디 아자 4 네 바 시 예 니 야네 녹고 바 도네 미니 예 디야 호 쳇 뜻 디 칸 쳇 땡 간 사리 디 4 네 바 ယောက် 다 소리 메고 니쿠 신 자 지야 시 녹고 바 도네 미 예 미니 우 쳇 로 바 디 네 아쿠 쳇 바 테 나 로 자 베 디 니 디 예 바 나 바 디 예 시 게 뻬 레 야 레 녹고 바 도네 미 예 미니 우 바 로 디 자바이 빨루피아네 어디 마 시비다 마 에라 녹고 바 도네 미 야라 ဆင်ကောင်းတစ်ခုဖြစ်လာအခုအနည်းဆုံးတော့ဆက်နာရတဲ့တတ်တာရလောက်ဒီတော့နားထောင်ရတယ်ကဲနောက်ကဘာတော့လဲမကြီးရရပြောလို့လို့မလို့သိတယ်မကြီးရရချောက်ဘယ်ပုံနဲ့ဗိုက်ပြမကြားတယ်လေအခြေအစည်းကြီးကြီးအတန်းထွက်တယ်ဆိုတော့ပတ်တယ်အဲ့တော့ကြီးရရပြောလို့လို့သိတယ်အရေးကြီးတယ်အရေးကြီးတယ်ကျွန်တော်တို့တွေကဒီခန္ဓာနဲ့ဆက်ဆိုင်တဲ့အစားအစာတွေကို ဈေးကနေချက်ချက်ဥဒတော်ဝယ်တယ်ကောင်မှာဘယ်သူမှမကောင်းတဲ့အောင်ဘူးဒါပေမဲ့အမျိုးသမီးတွေအရှင်မတွေဈေးဝယ်ရေးနဲ့စစ်စစ်ပေါ့ဝယ်တာဘယ်ဆိုလဲဆိုဘယ်ရောက်ဘယ်ဆိုရောက်မစီရှင်းတော့ဘယ်ကောင်းတော့ညနေတိုင်းတည်း ပြောရတဲ့ဥစ္စာပြောပါစေ။ဒါကြောင့်ကြားမရကြားမရအရာကိုကျွန်တော်ကအားလုံးတရားဟုတ်တယ်မဟုတ်ဘူးနော်မဟုတ်ဘူး။ဝိညာဉ်ကြီးရတာတကယ်တကယ်ရတာပါ။ဆရာဝန်တယောက်စေထုံးမကြီးလူနာတယောက်နဲ့ရောက်တော့အသက်ဆုံး။ဟုတ်တော့ရှင်းနေတယောက်အမှုလိုက်တာအသုံးကြရင်အမှုတဲ့တယောက်နဲ့ရောက်တော့ဆုံးရှုံးတယ်။ဒါပေမဲ့တရားဟောဆရာတယောက်အမှားပြောနေရင်ဝိညာဉ်ပေါင်းများစွာဆုံးရှုံး။အရှိချီ ကျွန်တော်တို့ကိုယ်တိုင်ကဘုရားနဲ့စကားကိုကိုယ်တတိထားနှုတ်ကပါတော့လည်းမကြီးရဲ့စကားကိုပြောပြီးသွားပါပြီဒါလို့သွားပြီးသွားပြီဘာကြောင့်လဲနားထောင်နေတဲ့လူကအများပြောတဲ့လူကတယောက်အားလုံးကငုံနေတယ်ဆိုရင်အဲ့ဒီကအမားပါတော့ရင်ကျွန်တော်ကျမရဲ့အသက်ရှင်မှုလေအမားဖြစ်လာတယ်နှုတ်နှစ်ဖက်ရှာတယ်ခေါင်းဆောက်ပြီးတော့ကျွန်တော်ကကျမ်းစာလေးကိုလည်းဆိုပြီးပါဒီရင်းညူသားတို့ဒီ တတ်တာလုံးနေမြို့သားတို့တဲ့တတ်တာလုံးနေမြို့သားတို့တဲ့တတ်တာလုံးနေမြို့သားတို့တဲ့မန်တီပမန်တီကိုတည်ခြင်းလို့ဟာမန်တီပမန်တီကိုတည်ခြင်းလို့ဟာကျမ်းစာကိုနေတိုင်းအစဉ်စစ်စစ်ကြည့်ရှုကြတယ်စစ်စစ်ကြည့်ရှုကြတယ်ကျမ်းစာကိုနေတိုင်းအစဉ်စစ်စစ်ကြည့်ရှုကြတယ်စစ်စစ်ကြည့်ရှုကြတယ်ကျမ်းစာကိုဖွင့်ပြီးကြောင်းစစ်ခြင်းရအောင်ပါ တော်ရင်ရမှာပါလဲဆိုရင်ဘီရီမြူသားရဲ့အကြောင်းကိုပြောတယ်ပြောပါမယ်မြူသားရဲ့အကြောင်းလဲဘီရီမြူသားဆိုကျောင်းသားထဲမှာအဲ့ဒီရှပေါ်လို့ရဲ့ခီးစင်ထဲမှာအခုရှပေါ်လို့ကပဲကိုရောက်နေတယ်ဆိုရင်ဘီရီမြူကိုရောက်နေတယ်ဖြစ်တယ်အဲ့ဒါအတင်မြူလို့ပါအဲ့မှာသူရဲ့ခီးစင်ထဲမှာတောင်းနေရင်လည်းအခုဘီရီမြူကိုရောက်တာဘီရီမြူကိုရောက်တဲ့အချိန်မှာဘီရီမြူမှာဘုရားရဲ့နှုတ်ကပါတော်ကိုသ
ကျွန်တော်ကအေဝီလူတွေကြောင့်မလေးဖျားတဲ့ကျွန်တော်မောင်းတဲ့နောက်တော့ရတော့ဒီရှုပြာကျွန်တော်တို့တတအောင်စူးပါဆိုရင်ကျွန်တော်တို့ကလက်ခံပြောင်းလဲကြတာဘောလူပါလို့မဟုတ်ဓမ္မတော်မြတ်ကြီးကူမှာဓမ္မတန်ကြီးကိုသွားတဲ့လမ်းမှာရှောလူဘဝလည်းသွားတယ်နော်ရှောလူဘဝဘာသာရေးသမားစိတ်အားကြီးတယ်ဘုရားတခင်ကိုယုံပြီးတခင်ဘုရားကိုနှိမ့်ဆက်ဓမ္မဘာသာရေးသမားဘာသာရေးသမားဒီဖျားရှိတာရှိတယ်ဘုရားယု
ဒီလိုမျိုးအချိန်တွေကိုညှင်းဆဲဖို့အတွက်တရားဆရာမုစလင်တည့်ရဝင်းအမိန့်စာကိုယူပြီးမြင်းစီးပြီးလာတာကိုလာတော့တော့ကြောက်မှာကောင်းကင်ကအလင်းထွန်းနေပြီးတော့မှမြင်းပေါ်ကပေါ်ပြုတ်ချရှောလို့ပြုတ်ချတာပေါ့အဲ့ဒီအချိန်တော့ရှောလို့ပြုတ်ချတယ်
Kalau betul leh solo, naya minyak saya Yesus ada di tuilo. Apa no? Tu yang jauh leh muat, tapi betul tau, ni mahu piuca. Jadi orang ni mahu tu, tapi tu kalau piuca, Yesus lagi kau awal dia. Apa no? Alam ni kan, nanti sudah bayi mana Yesus kan piam ni na. Nanti tu yang piam leh muat macam tu. Nanti tu piam tahun leh pungsan macam tu. Piam anak ni urkara tu, anak ni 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 show dah leh, ni sudah leh. Apa baru sudah leh mana? Ati lo minyak saya, cakap lo cari ya, mahu. อาทิตย์หนึ่งยี่สิบเอ็ดชั่วโมงสุดท้ายอ่ะคืออาทิตย์หนึ่งเจ้ายี่สิบเอ็ดคำเป็นพอลุ่นแล้วเนี่ยทำไมอาทิตย์หนึ่งเจ้าง่ายยี่สิบเอ็ดสักงานง่ายยี่สิบเอ็ดนึกว่าเราจะพอลุ่นแต่ทำไมเราไม่พูดกับพี่เลยสุดท้ายมาเต็มพี่มาเลยอย่างนี้เราสามชิวเนาะทำไมนึกว่าเราจะพอลุ่นแต่ทำไมเราไม่พูดกับพี่เลยสุดท้ายมาเต็มพี่มาเลยที่จะไม่สุดท้ายมาเราอ่านไม่รู้อย่างพี่เราพอลุ่นยี่สิบเอ็ดเนี่ยบางสัปดาห์ก็ พอรู้อยู่เพียงว่าเนี่ยบางสัปดาห์ก็ชูนั่นคือพอรู้สุดแล้วเนี่ยชั่วโมงชั่วโมงอะไรมาชี้เลยครับแต่ว่าที่ชั้นสามสองตัวก็มีอะไรอยู่ชิบอลุยนั่นแหละแล้วส่วนนี้เนี่ยคือสกาวเนี่ยเป็นตามมังงะชงาปกุโมว่าชิบะชิบโมกุโอเคนี่ถ้าชั่วโมงดีเนี่ยมาชิบอลุยแล้วเดี๋ยวเอาไปส่วนนี้ชั่วโมงลูกค้าอยู่แล้วลูกเยสี่กันยินซีจันเป็นที่ดูการเนี่ยไอ้ตัวแรงนี่ชิบอลุยพอรู้ว่าพี่นี่พี่นี่นึกว่าชิบอลุยว่าสั่งจีนี่ไอ
m e n t to your lower l o w e r Follow the p o l o n o g a t w a l a and the Yazaga, a man, Pinte, a Pipu, Tibu, a Pau, six cities, Chansa, six cities. Any don't want to talk to our Ponga, a whole deal. Any don't want Chansa, a lady machine. Scroll over a Chansa, a lady. And I was six cities, you know. Polonoga to Larea, down there, me and I'm in. Is it enough? General, I'll look at number, Chansa, and I'm about. ဘာလို့တမမဲအားလုံးအတွက်ဘယ်လိုအသက်ရှင်ရမလဲဆိုပြီးလမ်းညွှန်ချက်ပေးမှာရှိတယ်အာမင်ဒါနားလည်ဘုရားပါလဲဆိုတော့ကျမ်းစာထဲမှာဒီဆိုလိုကမကြီးဘူးဟိုအီကမကြီးဘူးဒီကမကြီးဘူးအဲ့ဒါပြောနေတာပေါ့ကျမ်းစာကိုစစ်စစ်ကြည့်နေဆိုတော့သူတို့စစ်စစ်ကြည့်ရဆိုတာဘုရားကထွက်လာတဲ့စကားနဲ့ကိုဖေရတဲ့ကေမုတ်သွင်းထားတဲ့ကျမ်းစာထဲမှာရေးထားတဲ့စကားညီရဲ့လားညီရဲ့ဆိုတော့အီဒီမီဝေးတ
အဲ့တော့မိုင်းမှာစပစ်ကိုရယ်စပစ်ကိုပေါ်ပုံပြရရှိပါတယ်ဆိုတော့သူကပညာတတ်ပတ်နေတာပါအင်္ဂလန်မှာသူဆိုတော့တည့်ရတော့ဘုရားသူရမ်းချက်တွေကသူ့ဘုရားရဲ့စကားပြောတယ်မင်းဒီလေးအလောက်ကပြင်ရင်စေယုံတွေကိုပေါ့စေယုံတွေကလူနာတယောက်မင်းတွေ့မယ်အဲ့ဒီလူနာဖိုက်ကိုလက်သေးနဲ့သုံးချက်ထိုးတာဘုရားစကားပြောတော့နော်ဟိုတော့ စေယုံအဲ့ဘုရားကသူ့အတိအကျလမ်းကြောင်းနဲ့လမ်းကိုလှောင်ပြီးဘယ်ချူညာချူပြီးတဲ့ကမှာစေယုံရောက်သွားမယ်စေယုံတော့လည်းဘယ်ချူညာချူကလေးနဲ့ဘယ်လောက်လူနာတို့တွေ့မယ်လူနာမင်းတွေ့တဲ့အချိန်မှာဘိုက်ကိုကိုင်းကြီးကိုင်းနေတယ်အနာလို့အဲ့တော့လူနာကိုဖျက်ပါအတိုင်းကိုင်းနေတယ်ကလေးကဘယ်ပြင်ဘိုက်ကိုလက်တီးတုံးချက်သူအတာအရာတို့ကလည်းအင်းအင်းမဟုတ်ဘူးလေတို့ဘိုက်ကလေးကသူကရေဦးလေးပဲဘုရားစက
เป็นอะไรกันจ้างสารอะไรมาป่าลูกป่าล่ะ
ဖျားရဲ့ကျမ်းစာထဲမှာမပါတာလုတ်ပါလားတတိယအချိန်ပြီးပါမယ်ဖျားရဲ့ကျမ်းစာထဲမှာမပါတာလုတ်ပါလားဒါတော့ဒီဒီကြောင်းကိုပြောတော့ဘယ်လိုလဲကြီးတယ်လို့ယူဆိုတာပြောတော့ပါကျမ်းစာထဲမှာဖျားရဲ့မပါလုတ်ပါလားလုတ်ပါတယ်ဘာကြောင့်လဲဆိုရင်ဘာကြောင့်လဲဆိုရင်အဲ့ဒီ speed ကို reverse ဆိုတော့ပြောရမှာကျမ်းစာထဲမှာဘာလို့ပါလားလုတ်ပါတယ်ဘာကြောင့်လဲဆိုရင်ဘာကြောင့်လဲဆိုရင်အဲ့ဒီ speed ကို reverse လို့ပို့ဘူးလက်တင်းနဲ့သုံးချက်ထိုးခိုင်းပြီးလူနာကိုဖျောက်ခင်းစေသူ့လက်ထက်မှာတေးရုပ်တို့သုံးချက်သုံးရအောင်ပြန်ရှင်းသူတက်ရှင်ကလာတော့ပြောရရေရှုပြရလက်ထက်မှာဟောရအောင်မြင်ရဲသူ့လက်ထက်မှာသုံးချက်သုံးရအောင်ပြန်ရှင်သူအသက်ရှင်နေကြတာဆိုတော့ဒါဆိုရင်နားလည်းဘုရားပါလဲဆိုရင်
ကျမ်းစာထဲမညီတာဖျားလို့ဒါကြောင့်ရှင်ဘာသာတို့ရဲ့ခန်းကြီး10လို့ကြည့်ရပါနာတော့သူတို့အာချမ်းသာပေးကြလို့ဒါပြောပါမယ်ဒါတော့သူတို့အာချမ်းသာပေးကြနာရဲ့တတိယအဖြစ်အနာရောဂါဝေဒနာဆွဲကတ်တဲ့သူနာရောဂါခံစားတဲ့သူကိုချမ်းသာပေးခြင်းတာဖျားရဲ့ရည်ရွယ်ချက်ဖြစ်တယ်ကျွန်တော်တို့ကဖျားသခင်ကိုတကယ်မှာပေါင်ထဲမှာပဲထည့်နေရှိတယ်ဖျားသခင်ဥပမာဆိုကြပါစို့ မိုးဆိုးမှာဇီးတို့ကြီးစရတန်းကြီးမှာရှိနေမိုးဆိုးမှာရဲ့အချိန်ကြီးကမုံညာလက်တဆုပ်စီအနေနဲ့ကျွန်တော်တို့ဆိုဗာမျော်လက်မသိတာမုံညာလက်တဆုပ်မကုန်စီလဲမလျော်တိကျတဲ့တော့ဘုရားရဲ့နီလန်အတိုင်းဘုရားရဲ့လိုလိုတယ်ပြောမလို့ဘုရားရဲ့နီလန်အတိုင်းဘုရားလိုလိုတိတ်တွေကကျွန်တော်တို့နီလန်တိုင်းဘုရားလိုလိုတခါလည်းနားလည်စီလေ ကျွန်တော်တို့ဒီလန်တိုင်းပြားအလုပ်လို့ကျွန်တော်တို့မျော်လင့်ချက်တိုင်းဖြစ်ချင်ပါဖြစ်ပါတော့ဘုရားလို့လို့ပါမယ်ဆိုတော့ဒီနေရာမှာလည်းအဲ့တိုင်းပဲဘုရားသခင်ကနာရတဲ့သူကိုချမ်းသာပေးခြင်းချမ်းသာစေခြင်းချမ်းသာစေတဲ့နီလန်တော်မတူဘူးဒါပေမဲ့ကျောင်းသားတွေမှာအဲ့လိုပုံစံမျိုးကတ်ဆင်ဆင်ရှိတယ်ဥပမာဆိုကြပါစို့မျက်စိကလည်းလူတယောက်နဲ့ပြည့်တယ်ခါမှာယေရှုဘုရားပေါလုရဲ့ဆိုသူတို့တွေ
ဟာကာမာရဆိုတာပြင်သားရှိအောင်ကြီးကသွားတယ်သွားဆိုလို့သွားတာပေါ့ကတ်တီပဲသွားတယ်သွားစီးတဲ့ခဏမှာမျက်စိပြန်သွားတယ်အာမင်တေချနာတော့ပြန်ရတဲ့ခင်ယေရှုဘုရားကိုယ်တိုင်ဒီလောကမှာအသက်ရှင်ပြီးနှမိတ်လက္ခဏာလုပ်တဲ့ခါမှာမတူတဲ့နှမိတ်လက္ခဏာအနာရောကညီတဲ့ပုံစံတွေမတူဆန်းနေပါတော့သူတို့လားဆိုရင်မြို့သူကြီးဆူတောင်းပြီးတော့ညီသွားတာကိုသူကိုယ်တိုင်မပွားတော့ဘူးလာထုတ်ပြီးနေရောကညီသွားတာ ဒီမဲ့ရတာပါတီမဲ့ရေခေါင်းပြီးတော့မှတောင်းစားတယ်ဘာဖြစ်လဲလဲတောင်းရတာရေရှုဆိုတော့လဲတာပါလို့ရှိတယ်မျက်စိကန်းနေပါတယ်ညီယုံချင်တဲ့တိုင်းပဲဖြစ်စီချက်ချင်းတမ်းသွားမတူဘူးကြည့်တယောက်နဲ့တယောက်ကိုဘုရားကတော့ဖြောက်ကင်းစေတဲ့ပုံစံမတူဘူးတေချာနားထောင်ပါဘုရားကကျမ်းစာမှာမပါဘူးလို့ဒီခါလေးမှာလူနာပိုက်ကိုလက်သီးထိုးခိုင်းပြီးတော့မှအဲ့ဒီလူကောင်ကစမိတ်ဝေကြီးကစမိတ်တုံးကလူနာ
ချမ်းသာတယ်မှာမပါတာဘုရားသခင်လုပ်တယ်ဒါပေမဲ့ချမ်းသာတယ်မညီတာဘုရားလုံးဝမလုပ်ဘူးဆိုဟောပါပြီဆိုတော့အဲ့ဒီတမန်တော်ဝိဓုခန်းကြီးစုပ်ခွင့်ငယ်ဆက်ပြမှာပြောတဲ့အကြောင်းအရာလေးကိုဆက်ပြီးပြောတယ်အဲ့တော့ဗေဒီမျိုးသားတွေဘယ်လိုနားထောင်လဲဆိုရင်ချမ်းသာကိုစိတ်စိတ်ကြည့်နေတာပါဘုရားကိုစိတ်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 ကြည့်ပြီးအင်္ဂါရည်နေမဟုတ်ဘူးစိတ်စိတ်ကြည့်နေတာပေါ့တချို့ကစိတ်စိတ်ကြည့်ပြီးတော့ကြည့်လို့လည်းအင်္ဂါချမ်းသာကိုစိတ်စိတ်ကြည့်တယ်ပို့ပြီးတော့ကောင်းကောင်းပြီးတယ်အောက်ပြီးနေထုတ်တချမ်းသာကိုစိတ်စိတ်ကြည့်ပြီးသူတို့ကနားထောင်ကျွန်တော်လုပ်ခဲ့တဲ့ရှင်းတဲ့လောက်ကဒီပလေးရှားကိုစရှောက်တယ်ကစရရပထမဦးစရောက်တော့ကျလာမောင်းပါကျွန်တော်လေးတင်ရလို့တာအဲ့မကေဘီစီလို့ဆိုတော့တင်ရလို့တာကပါအဲ့ပါအပြန်ကြတော့အပြန်ကြတော့ဝင်လဲလို့လို့ဒီနေ့ဒီနေ့အချိန်လိုမျိုးမြန်မာပြည်မှာ currency exchange counter တွေမရှိဘူး။ဟိုမှာဒေါ်လာကရင်ဒါလည်းဖားတော့လူလူပါလို့ဖတ်ပြီးတော့မှနောက်တစ်ခုအဲ့ဒီလိုကနိုင်ငံခြားငွေဆိုရင်တည်တည်ကျကျစောင်းနေတယ်မညှက်ထားရခေါက်လို့မရတွလို့မရတစ်စိတ်ကြီးပါလို့မရပတ်စံတအားကွာတယ် rate ကစည်းတောင်းနေတယ်ပေါ့နော်။ဆိုတော့ကျွန်တော်ကငွေလဲပဲဆိုအဲ့ဒီကမှရှိရကောင်းတာတခုမှ။အဲ့ဒီအချင်းကောင်းတာတခုမှပတ်စံသွားလဲတယ်။အဖိုးကြီးပြောတာ။အဲ့60လောက်ရှိတယ်။ဆိုတော့ ringgit ကနေ US ဒေါ်လာလဲပြီးပါဆိုတော့သူကယူလိုက်တယ်၊လဲပြီးတယ်။ဆိုတော့ဒါကျွန်တော်ပေးတဲ့ပတ်စံကိုရည်ရဲ့ပုံစံကပတ်စံရည်ရဲ့ရည်ရဲ့ကြမ်းနဲ့ကျွန်တော်တို့ကနုံနုံရွရွကိုင်တဲ့ပတ်စံကိုသူကိုင်တာအကျမ်းစား။ပြ
ပြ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 
ကျွန်တော်ပြောတယ်လို့မထင်နဲ့တဲ့ငါဒီလက်ကိုလုတ်လာတဲ့30ရှိအဲ့ဒီနှစ်30အတွင်းမှာဒေါ်လာ80ပဲနေတိုင်းကန်တယ်သူနေတိုင်းကန်တာ80ပဲနေတိုင်းထိတာ80နေတိုင်းထိတာ80နှစ်30လုံးလာကြောက်လို့တဲ့ငါပတ်စံလေးကိုကန်ရတာ80လား20လားပြောတယ်ဘာကြောင့်သူ80ကိုမြန်ရန်ကန်ရတော့အတုလာတန်းတည်တယ်မတူဘူးသူကအတိအတွင်းကွာကျွန်တော်တို့ကမသိဘူးကြည့်တယ်မှန်လို့လည်းကြည့်တယ်ဘယ်လိုစက်ကြည့်မသိဘူးနော်သူ
ဒီကျွန်တော်မိသားစုရဲ့လက်ထဲမှာဖခင်ကသူ့ရဲ့နှုတ်ကပတ်တော်အစစ်ကိုထားပေးတယ်အဲ့ဒါပါလေဒီကဒီမုတ်သွင်းထားတဲ့ထာဝရဘုရားရဲ့တမန်ကျမ်းဆိုတဲ့ဒီနှုတ်ကပတ်တော်ကျမ်းစာဖြစ်တယ်ဒီတော့ကျွန်တော်ရှိတဲ့မိသားစုယုံကြည်သူများတင်တဲ့ကျွန်တော်က အဲ့ဒီရှင်းသားတဲ့အစစ်ဖြစ်တဲ့မုတ်သွင်းကနေရမယ်နော်လောကစ်ကရစ်တန်ဝတ်စ်ရှင်းသားတဲ့ကျမ်းစာကိုနေ့တိုင်းထိတွေ့မှုမရှိဘူးဆိုရင်အတုလာရင်ကျွန်တော်တို့မသိဘူးအတုလာရင်ကျွန်တော်တို့မသိဘူးဒါဆိုရင်နေ့တိုင်းကျမ်းစာဖတ်တယ်ဆိုတာဘာလဲသိလားကောင်းချီးလို့ကျွန်တော်မဟုတ်ဘူးနေ့တိုင်းကျမ်းစာဖတ်တယ်ဆိုတာအဲ့ဒီဘုရားရဲ့နှုတ်ထွက်တော်အစစ်ကိုနေ့တိုင်းမှာထိတွေ့ဆက်
ပါတယ်အဲ့ဒါကပါလဲဆိုရင်ရော့ရဲ့ဆိုပေးလို့မရဘူးအဲ့ဒီနှုတ်ကတော့ဘိုင်းချားတဲ့အရာတွေရော့ရဲ့ပေးလို့မရဘူးတင်းကိုယ်တိုင်းနှုတ်ကတော့အစ်စ်ကိုထိတွေ့ကန့်တွေ့ဖတ်ရှုလေ့လာစင်ကျင်တော့မှသူလာဆက်လာတန်းသိနေတယ်ဒါကြောင့်နောက်များပါပဲကြားလို့ရတဲ့စကားတစ်ခုကသူကသူဘယ်လိုပဲပြောပြောဘယ်နေရာမှာပဲပြောပြော ဟိုပါရီရှက်ကလာပြောတာပုံပုံအမလီဒီစကားကပါတယ်ဒီစကားကကြပိုင်နေမှာကခုကကဘယ်လိုဖြစ်နေလဲဟိုအဲ့လိုလမ်းကြောက်တာကိုပြောနေတာမဟုတ်ဘူးကြားရတဲ့တရားစကားဟာဒီအကျိုးရှိဖို့အတွက်ဟုတ်ပြီနော်ဘာကြောင့်ပြရတဲ့တော်ရှိဖို့လိုတာပေါ့ပြရတဲ့တော်ဆိုတာဒီရေးထားတဲ့အထက်ကနေ လူပြောကြစားဘူးနေတဲ့တော့ကတော့ဒီနှစ်တော့အဲ့ဒါပြောတာပေါ့နော်အဲ့လိုလို့ကတော့ကျွန်တော်လာပါလားဆိုရင်ကျွန်တော်ဒီလိုမကြည့်ဘူးလေဒီလိုကြိုက်တာလေဒီလိုကြိုက်ဘာလို့ပါနေတဲ့တော့မှာမဟုတ်ဘူးဆိုပါလို့ဘုလိုလဲဆိုရင်ဖွင့်ပါဖတ်ပါဖတ်ပါဖတ်ပါဘုရားရဲ့နှုတ်ကပတ်တော်သည်ဘုရားခင်ရဲ့နဲ့နေခြင်းနဲ့အမြတ်နဲ့နေပါတယ်ဒါပေမဲ့တော့ကြတယ်နောက်တစ်ခုပြေးခြင်းတာကျွန
ဝိညာဉ်ကိုသင်တို့ဘောသူငါတို့လောင်း၍အာစကား၏နှစ်တိပဲကိုနားလေစီကြီးနားလေစီကြီးဇပိုင်ကြီးပါမယ်တုတ်တန်ခန်းကြီးတဲ့ငယ်၂၃ပြပါတယ်တုတ်တန်ခန်းကြီးတဲ့ငယ်၂၃ဆောရီနီယာမှာစံစာရလူပြောနေတယ်ငါဆုံးမတော့စကားကိုဘာလို့ပြောနေကြတော့နားထောင်ပြီးပြောနေကြတော့ပြောပါဘာလို့ပြောနေကြတော့ ဘာလို့ပြောနေကြတော့နားထောင်ပြီးပြောနေကြတော့အဲ့ဒီနားထောင်ဆိုတဲ့စကလုံးလေးတစ်ရေးချင်းအတားကြီးပဲမှပြောတာတုတ်တန်တဲ့ဆက်သွင်းကြားကြီးပဲမှာငါဆုံးမတော့စကားကိုဘာလို့ပြောနားထောင်ပြီးပြောနေကြတော့ငါဝိညာဉ်ကိုသင်တို့ဘောတော်ငါသွန်လောင်း၍ငါစကားဤအနက်အနေနဲ့ကိုနားလေစေစကလုံးနှလုံးရှိတယ်နားထောင်တာနဲ့နားလေပြောပါမှာနဲ့ပါနဲ့နားထောင်တာနဲ့နားလေနားထောင်တာနဲ့နားလေဆိုတော့ဆိုရင်အိဗေကပါလဲဆိ
တ်တွေခကြက်ရှိရယုံကြည်သူမှန်ရင်ပြောတာအဲ့အခုချိန်မှာတော့အစည်းအဝေးမှာအခုချိန်မှာတော့တက်တေခံမဲ့ချိန်ဖြစ်ပါတယ်။ကျစားလိုက်မှာကျွန်တော်ဒီလိုမဖတ်ဘူး။ဒီလိုဒီတက်တေခံမိအချိန်ဟုပြောတော့ခါတော့ငုံနေတဲ့သဘောပြောင်းမြင်တာတယောက်ချင်းလေးနေသွားငါသွားဟုလုံးဝဟုတ်လုံးဝဟုတ်အကြံတမ်းမကြားရတော့အောင်တိတ်ဆိတ်နေကြလို့ဆိုရယ်ဩဝါဒစာမရှိဘူး။နောက်ကြည့်တယ်တက်တေခံမဲ့ချိန်ဆိုအားလုံးအတိုင်းပဲ။ဆက်ပြီးပြောမယ်အလုံးဝဟုတ်။သွားမလားငါသွားမလားသူခံမလားခံမလား။ဟုတ်ပြီနော်။ဘယ်သူမှမသိဘူးမသိဘူးမသိဘူး။စကားမလို့သာကြာသွားတယ်ဘယ်သူမှမထားတာ။
ရှိလို့ရှိရတယ်။အဲ့ဒီကတော့ဘာရုပ်ကြည့်သူမရဲ့တသက်ခံစရာရှိလို့ရှိရတယ်။တင်းတော့ကတော့ဖတ်တဲ့အခါမှာနားထောင်စရာစကားဘုရားစကားပြောတယ်။ကျွန်တော်မျောလိုက်တယ်ဘုရားခင်အပေါ်ကနေအတိုင်းလို့ဝေးငေါ်တော်မောသူဘုရားမလာဘူးစစ်ချက်။အဲ့လိုမလာဘူး။ရေးကြတဲ့ကျမ်းစာမှာနတ်မမှန်ရင်တေးကြတယ်။ဘုရားခင်ကျွန်တော်တို့ကိုအဲ့လိုစကားပြောလို့မရှိဘူး။ပြောရလဲကျွန်တော်တို့ကြားလိုက်။ ဘာပြောနေလဲမိုးချင်းနေလားလို့ကျွန်တော်ပြောပြီးတော့ဒီကောင်းပြီအဲ့ဒီဘေကပါလဲဆိုရင်ဒီနေ့အဲ့ဒီ နကပတ်တော်နဲ့ညီရဲစကားဖြစ်ဖို့နကပတ်တော်ကိုဖတ်ရင်နားထောင်ရင်ဖတ်ရင်နားထောင်ရင်ဖတ်ရင်နားထောင်ရင်ဘာရှာလက်ဖြစ်လာလဲဆိုရင်နားလေခြင်းဆိုရင်ရလာဖြစ်တယ်။အာမင်။နကပတ်တော်ကိုနားလေရယ်ဆိုတဲ့အချိန်ရပ်ဖို့တဲ့ဟာနားထောင်မှာဘာစကားကိုနကပတ်တော်နဲ့ညီရဲစကား။ဘာကြောင့်လဲမညီရင်အာယုံနဲ့ဘူး။ညီရယ်ဆိုရင်တော့အာယုံတက်တယ်တတိယအလင်းရောက်တယ်အလင်းဖြစ်တဲ့စကားကိုနားမလည
조카 루수 위고 아탄도도 거위 텐도 나타 나리자로 에스가티카 바로 바로 자 나타 나래 나타 오비오 나래 마다 나타 오지소에 배로마 전로 나타 오지마 오고 맞아 누구와도 내내라 야 카레 잡히지니 아케이다 쿠마 전로 누구와도 사비 팝지매 소에 남아오지네 마 우비야 잡고 사고 팝아 에라 좋아내기네 또아비네 우비야 잡네 마 카레 아까 왔다 잡히 카레 잡고 나와 떠지네 미 미에 고 가문이 나와 치 잡히 누에 잡히 카레 누가 누에 미 아 부서 잡히 아 ตาไลกูโซไลตั๊กเยไลคราวนี้มีชูนะพาน้ํามีไอ้ตะคานลงชูเลยนะบ่ปี่เนี่ยสอวุฒิยาจารย์ซัพพายเจอรู้อยู่แล้วตั๊กเลยสอจารย์ก็มาซัพพายก็พัดติเนี่ยจารย์ไอ้ตะมาเอาเลยมาวุฒิยาเจอเนี่ยนั่นกูมาติเนี่ยมาปยาเลยจารย์ปยาเลยจารย์สอซัพพายจารย์ไอ้สักคนเออซัพด้วยนะประมาณนั้นสอเขาเสร็จลงชื่อเนี่ยตะตะวาออกมาอนุทมิเนี่ยออกมาฮะไอ้สิ่งเนี่ยมันมีชื่อโคซิดาโลกเขาก็เสร็จลงชื่อเนี่ยไอ้กูมาเมมเบอร์เดียวก็ท
Dari jangan makan aja. Akong ni baru paham tu. Kamu dia pula, miri dia, kong dia, apa macam tu? Dia macam apa? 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 ပါမစစစားကြဘူးရှင်ရကိုရေးလည်းပြတ်တာဟုတ်နော်အဲ့တော့စွတ်တောင်းတယ်စွတ်တောင်းကြမရဘူးဘယ်ရအောင်လဲကိုတောင်းတယ်စွတ်တောင်းကြကာမဟုတ်ခံစားကြဘူးလွယ်တောင်းတယ်သိကြမရဘူးရှင်းတယ်အဲ့လိုပဲရအောင်နားလေစီတင်တာကကျွန်တော်ကျမဒီနှုတ်ကပတ်တော်နေညီတဲ့တရားတော်တသိခံတော်ကိုချက်ကိုနားထောင်ဘာကြောင့်လဲအဲ့ဒါဒီဘုရားရဲ့ဗျာဒိတ်ကြီးလို့တော့တင်းနဲ့ကျွန်တော်ရဲ့အကျိုးကိုပြုစုပေးမယ်အရာဖြစ
young from the sheep. The young young from the sheep. You should be looking at the young young sheep. He's like, come on, mom. Okay, no. I'm mentioned. Yeah, I'm getting lucky that I would check the little sheep. Machine, no. Machine, yeah, I'm getting the little machine with the young young from the sheep. But they were chubby, yeah. He looked at me, and he who looked at me, the machine. Long up sheep. Yeah, I got it. แล้วเราจะเรียนรู้ว่าเต็นนี่ได้มาไอ้พระองค์เนี่ยมุ่งตัวเองท่าเลยพระองค์เนี่ยตามมาเชื่อกูนี่ได้มาที่ตัวเองกูนี่ได้มาพัชชูกูเลยน้ำเลยเลยพัชชูมาน้าท้องเสียพระองค์จะกล่าวว่าอะไรอเมนไอ้นี่น้าท้องเสียจะกล่าวว่าน้าท้องเนี่ยกล่าวว่าไอ้นกบัตรกูน้าเลยชิมกูยาวเลยอเมนแล้วเจ้ามือ
နောက်ကတော့နားထောင်နိုင်ကမှာအခုတခါလေးပြလိုက်ရပါဘယ်နေရာမှာပဲသင်နားထောင်နားထောင်ဘယ်နေရာမှာပဲတရားဟောချက်နားထောင်ဘယ်သက်တည်ခံချက်ကိုပဲနားထောင်နားထောင်နှုတ်ကပတ်တော်နဲ့ညီတဲ့စကားကိုနားထောင်တတ်ပါစေအာမင်အဲ့ဒီစကားကပဲဗာနဲ့ညီတယ်ဆိုရင်နှုတ်ကပတ်တော်နဲ့ညီတယ်အဲ့ဒီစကားကပဲအာယုံတက်တဲ့အလင်းကိုရောက်အာမင်နော်ခေတ္တပါဘယ်ဒါဆိုရင်ကျွန်တော်ကကျမ်းစာလေးတစ်ပုဒ်လောက်လိုက်
ဖြစ်ပါစေ၍လူ့ဘာသာရှင်၏ဇီဝအသက်ကိုမုတ်တော်မူရင်းဇီဝအသက်ကိုမုတ်တော်မူရင်းလူသည်အသက်ရှင်သောတရားဖြစ်လေ၏အသက်ရှင်သောတရားဖြစ်လေ၏အဲ့ဒါတဘာဦးချန်ခန်းကြီးနဲ့အငယ်ခုနှစ်မှာရှိပါတယ်ဘာဦးချန်ခန်းကြီးနဲ့အငယ်ခုနှစ်မှာထိုနောက်ထာဝရရှင်ဘုရားခင်ကြီးရဲ့ညီမုတ်ဖြစ်လူကိုဖန်ဆင်း၍သူ၏နှာခေါင်းထဲသို့ဇီဝအသက်ကိုမုတ်တော်မူရင်း လူသည်အသက်ရှင်သောတရားဖြစ်သည်ဟုကျမ်းစာမှာလာဒါဆိုရင်ရေးပါတယ်ပါဘုရားထာဝရရှင်ဘုရားသခင်ကြီးကျမ်းစာကိုကြည့်ပြီးပြောပါဘာဖြစ်ညီမုတ်ဖြစ်ပြောပါဘာဖြစ်ညီမုတ်ဖြစ်ဘာလို့ပါဆက်လဲဆိုရင်လူကိုဖန်ဆင်း၍အဲ့ဒီကျမ်းစာမှာ form from the dust မြေမုတ်နဲ့ပုံပေါ်တာကျမ်းစာကလည်းပြောပုံသွင်းတာပုံသွင်းတာ ပြောမယ်နော်ဘုရားတော်ရရှင်ဘုရားသခင်ဒီဘာဖြစ်လူကိုပါစေညီမုတ်ဖြစ်လူကိုပုံသွင်းတာပုံသွင်းပြီးတော့ကျမ်းစာကဆက်ပြောတယ်သူဤနှာခေါင်းထဲသို့ပြောပါပဲတဲ့သူညီမုတ်ဖြစ်လူကိုပုံသွင်းတာပုံသွင်းပြီးတော့ကျမ်းစာကဆက်ပြောတယ်သူဤနှာခေါင်းထဲသို့ပြောပါပဲတဲ့သူညီမုတ်ဖြစ်လူကိုပုံသွင်းတာပုံသွင်းပြီးတော့ကျမ်းစာကဆက်ပြောတယ်သူဤနှာခေါင်းထဲသို့ပြောပါပဲတဲ့သူညီမုတ်ဖြစ်လူကိုပုံသ
အဲ့ဒီနှာခေါင်းထဲကိုဇီဝအသက်သူမုတ်တော်မူတယ်ပြောပါဘာအသက်ကိုမုတ်တော်မူလဲဇီဝအသက်ဇီဝအသက်ဆိုတာကျွန်တော်အားလုံးနားလဲဇီဝအသက်တစ်ခုတော့ရှိရတော့တချို့ရအင်္ဂလိပ်ဇာတ်သိတဲ့ကောင်မှာဘာသာတရားနဲ့ဇီဝအသက်ဆိုတော့ဘိုင်ဘယ်ကမြေလိုက်ဇီဝအသက်ဇီဝအဲ့ဒါကမြေလိုက်ဆိုမျိုးစားနဲ့မှားနေတယ်ဟုတ်မျိုးစားမဟုတ်ဒီနေရာမှာဇီဝအသက်ဆိုတာနာဝိညာဉ်ဖျားရဲ့မုတ်
်နာဝိညာဉ်ဖြစ်တော်မူ၏ရှင်ရောဟန်ကြီးလေးငယ်24ရဲ့ကာကြီးပိုင်းမှာရှိတယ်ဟုတ်ပြီနော်ယောဟန်ကြီးလေးငယ်24ရဲ့ကာကြီးပိုင်းဘုရားကနာဝိညာဉ်ဖြစ်တယ်လို့ပြောတယ်နောက်တစ်ခုအဲ့ဒီနာဝိညာဉ်ဖြစ်တဲ့ဘုရားကကျွန်တော်ကလိုက်ဆိုပြီးပါတပတ်ဘုရားခင်ကငါတို့ပုံတန်နေတဏ္ဍီတတန်ဒီလူကိုဖန်ဆင်းကြဆိုလူကိုဖန်ဆင်းကြဘောင်းကျန်ခန်းကြီးတက်အငယ်26ရဲ့ကာတိပိုင်းတက်တယ်ဆိုအခုဒီအခုကြောင်းပြောနော်ဘောင်းကျန်ခန်းကြီးတက်အငယ်26မှာတပတ်ဘုရားခင်ကငါတို့ပုံတန်နေတဏ္ဍီတတန်ဒီလူကိုဖန်ဆင်းကြဆိုအချို့အချို့သောနေရာတွေမှာအချို့ခံယူချက်တွေရှိတယ်ဆိုတော့ဒီနေရာမှာအရင်ပြောကြတာဘောင်းတက်26အဲ့ငါတို့ဆိုတာလေဘုရားခင်ကကောင်းတဲ့နံပါတ်တွေကိုပြောတာလို့သူတို့ကပြောပြန်ပြီးတော့အဲ့စကားကိုကြားတော့ကျွန်တော်ကိုနောက်ကျောင်းကိုပြန်ကြည့်တယ်ကောင်းတဲ့နံပါတ်တွေကိုပြောတယ်ဆိုလို့ပါတောင်မန်ဒီပါတွေကပေါ့လို့မပါဘူးဆိုကြည့်တယ်မရှိဘူးကောင်းတဲ့နံပါတ်တော့ပြောရအနည်းဆုံးတောင်မန်တစ်ပတ်ပါ6ခုပါတဲ့ပြူစားရှိတယ်တစ်ပတ်ပါတဲ့ပြူစားရှိတယ်ဆိုတော့အကယ်၍သာဘုရားခင်ကငါတို့ကောင်းတဲ့နံပါတ်တွေပြောတယ်ဆိုရင်ကျွန်တော်တို့ကတောင်မန်တော့ပါရတောင်မန်မပြောတဲ့ကျောင်းမှာအရာတော့မပါဘူးကိုယ့်အကိုကြည့်စီတယ်အရာတွေဝင်များထွက်တယ်မကြခင်မှာများထွက်လာမလားပေါ့လေနော်မရှိဘူးမရှိဘူးဆိုပါဘူးပြောရလဲဆိုရင်အဲ့ဒါခမင်းတော်သားတော်တတ်ရှင်တော်ဝိညာဉ်တော်ကသူတို့ရဲ့သဘောတူညီမှုနဲ့လူကိုဖန်ဆင်းမယ်ဆိုတဲ့အကြောင်းအရာကိုချက်တာတော့ဖော်ပြတာ။ဘာကြောင့်လဲ။တမန်ချမ်းသာကိုစပြီးဖွင့်တာနဲ့ကမ္ဘာ့ကျန်ခန်းကြီးတစ်အငယ်တစ်ကချမ်းသာတာလို့ပြောတယ်။ဆိုရအောင်အစောင်းတိုင်းဘုရားခင်ဒီကောင်းကင်ရဲ့ညီကြီးကိုဖန်ဆင်းတော်မူ၏။ဒါကျွန်တော်တို့အားလုံးသိတယ်။အစောင်းကဘုရားခင်ဘာကိုဖန်ဆင်းတာ။ကောင်းကင်ရဲ့ညီကြီးချိပါ။ In the beginning God created the heavens and the earth.အဲ့ဒီမှာ God ဆိုတဲ့စကားလုံးကိုသုံးတဲ့အခါမှာမူရေးဟေရဲစကားလုံးက Elohim လို့သုံးတယ် Elohim Elohim ဆိုတာအများကြီးနံစားပြည့် plural လို့နံစားလို့သုံးတာအမေတယောက်တက်ပူတဲ့နံစားဥပမာဆိုရပါစို့ It လို့ပြောရင်ဒါတစ်ခုတည်းကိုပြောတယ် IT it ဆိုရင်ဒါတစ်ခုတည်းဒါပေမဲ့ them လို့ပြောရင်ဒါပေမဲ့ they လို့ပြောရင် these လို့ပြောရင်အများကြီးလာအဲ့ဒီ Elohim ကလည်းအဲ့ဒါအများကြီးကိုအစွေဘာကိုပြောနေတာလဲ။ကျမ်းစာထဲမှာကြည့်တဲ့အခါမှာအဆအုနှစ်ခုရှိတယ်။ဘာလို့ကျမ်းစာကြီးတဲ့အငယ်တက်မှာလဲအဆအုလို့ပြောလို့ယောဟန်တက်မှာလဲပြောတယ်။လက်ရှိမှာ
အစဦးနိုင်အစဦးနောက်တော့ဘတ်တော်ရှိဤကျွန်တော်ပြန်ကြည့်တဲ့အခါမှာကမ္ဘာဦးချင်းရဲ့ရှင်ဝံအဖွဲ့ကြီးရဲ့ချက်အများကြီးกว่าတမဟောင်းချင်းထဲမှာပါပြီတပတ်တစ်ချင်းထဲမှာပါတဲ့အကြောင်းအရာဖြစ်ပေမဲ့ရှင်ဝံအဖွဲ့ကြီးရဲ့အစဦးဒီကပ္ပဦးလို့ပြောနေတဲ့ကောင်းကင်ဘီကြီးကိုမဖန်ဆင်းခဲ့တဲ့ပုံစော်တယ်အတိတ်ကကောင်းကင်ဘီကြီးကိုမဖန်ဆင်းခဲ့တဲ့ကနှုတ်ကပ္ပတော်
ပြောတဲ့အခါမှာကျမ်းစာအုပ်လို့အဲ့ဒီအချိန်မှာကျမ်းစာအုပ်ရှိတယ်ပြောတာမဟုတ်ဘူးအဲ့ဒီကျမ်းစာကိုမဟုတ်သွင်းမဲ့အရှင်စကားပြောတဲ့ဘုရားဘုရားပြောတဲ့စကားမရှိခင်ထဲမှာရှိတယ်စကားပြောတဲ့ဘုရားပြန်ပြောမယ်ဘာမရှိခင်ထဲကစကားဘုရားပြောတဲ့စကားမရှိခင်ထဲကရှိတယ်ဟုတ်ပြီနော် The word of God machine, God of the word, ကျမ်းစာဥပဒ်ပါကြောင့်လဲဆိုရင်အဲ့ဒီမြင်ရတဲ့ကျမ်းစာရဲ့နောက်ွယ်မှာနောက်ွယ်မှာဆိုတာနောက်ဆုံးအဖို့အောက်မှာပြောတာပေါ့နော်နောက်ွယ်မှာဆိုတာမမြင်ရတဲ့နေပေထဲမှာမမြင်ရတဲ့နံဝိညာဉ်ဘုရားကအလိုလိုပဲမြင်ရတဲ့ကျမ်းစာလေးကိုဖတ်အဲ့ဒီမြင်ရတဲ့ကျမ်းစာကိုစင်ကြင်နေတယ်မမြင်ရတဲ့နံဝိညာဉ်ဘုရားဘာလဲဆိုတာပို့ပြီးသဘောပေါက်လာတယ်အာမင်အကြောင်းလို့တရားမြင်ရတဲ့
เออทีนี้มาไอ้ยอห์นเจ้าโพสต์อะไรเลยกะอสอุ้มมาคาเมโรชื่อเลยสรุปอธิบายบ้างเนี่ยคาเมโรสรุปว่าฟาเธอร์สรุปอธิบายว่าอปาไอ้อปาสรุปอธิบายดิ the one who initiated living อธิบายว่าอัตตะอยู่ยาที่อสเพียงจริงยาที่อภิชีวะตาตุนี้มาဖြစ်တာဒီတိုင်းမဲ့အဲ့ဒီကမဲတော့ဘုရားမရှိပဲねစီစဉ်ကြံစီသူမရှိပဲねဘာမှမဖြစ်တာဒါကြောင့်အစဦးတွေကပါရှိတယ်ဆိုရင်ကမဲတော့ရှိတယ်ယောဟန်တက်ကပြောတယ်အစဦးတွေကနှုတ်ကပတ်တော့ရှိရှုဆိုတာရှိအဲ့ခရစ်တော်ရှိဟောတော့ယေရှုဆိုတဲ့လူနာမရှိခင်တည်းကခရစ်တော်ရှိနေပြီဒါနှုတ်ကပတ်တော့ရှိနေပြီဒါကမဲတော့လည်းရှိနေပြီဒါကျမ်းစာက
ြင်းဝိညာဉ်တော်သည်လှုပ်ရှားတော်မူ၏ကြည့်ကဘာဦးတဲ့အငယ်နှစ်ပါးရဲ့ဘုရားရဲ့ဝိညာဉ်တော်ရှင်ပြည့်တဲ့ပုံမှာမလုပ်နေပြီတချို့တချို့သောနေရာတွေမှာရှေ့ချုပ်ကြည့်လို့တနာဟုတ်ပါမယ်ဝိညာဉ်တော်ဆွဲစကလုံးကိုဘယ်မှကြားဘူးလေတကယ်ကောင်းကြီးပေးတဲ့အချိန်မှာကြားဘူးလေဟုတ်ရောကမေတော်ဘုရားကြီးချစ်ချင်းမြတ်တဲ့တောင်းတော်ယေရှုခရစ်တော်ကြီးယေရှုတော်ကြီးတော့တရှင်တော်ဝိညာဉ်တော်ကြီးမိတ္တာခွဲခြင်းအဲ့ဒီတစ်ခေါက်ပဲဝိညာဉ်တော်စကလုံးကိုကြားဘူးလေကျန်တဲ့အချိန်မှာဝိညာဉ်တော်ပါမှန်းသိဘူးဝိညာဉ်တော်မေးကြောက်တယ်တော့ဘာမှမသိကြောက်စရာလို့ဘာလို့လဲဝိညာဉ်တော်ကလေးလို့အမွေလို့လို့ပါလို့တဲ့မဟုတ်ဝိညာဉ်တော်ဆိုတာအဲ့ဒီဖျားရဲ့သုံးပါးတလုံးတဝါတည်းဖြစ်နေဖျားတွေကပုဂ္ဂိုလ်တစ်ပါးဖြစ်တယ်ဝိညာဉ်တော်ဆိုတာဘယ်တဲ့ကရှိတယ်အစဦးတွေကရှိတယ်ဒါမဲ့အကြောင်းတရားတော်မှာငါတို့ပုံတန်နဲ့အနိဒတန်ဒီဆိုတာခမဲတော်ရဲ့ပုံတန်နဲ့တားတော်ရဲ့ပုံတန်နဲ့ဝိညာဉ်တော်ရဲ့ပုံတန်နဲ့တတိတတန်ဒီလူကိုဖန်ဆင်းတယ်လို့ပြောတယ်အဲ့ဒီဖျားကသူ့ကိုယ်သူမိတ်ဆက်တယ်ဖျားကဒီနာဝိညာဉ်ဖြစ်တော့ဒါကြောင့်အဲ့ဒီနာဝိညာဉ်ဖြစ်တဲ့ဖျားကဒီကျွန်တော်တော့လူဤနှကောင်းလေးကိုဘာလို့ပေါ့လဲစီးပွားတယ်သူရဲ့ဖြစ်ချင်းကိုပေါ့။ဒါကြောင့်အဲ့ဒါကဘာလဲဆိုရင်ဝိညာဉ်လို့ခေါ်တယ်။ကျန်စကားကဘယ်လိုသုံးလဲဆိုရင်ဇီဝအတန်လို့သုံးပါတယ်။ So ကျွန်တော်အားလုံးခံယူထားကြတဲ့အကြောင်းအရာတခုရှိတယ်။လူမှာဘာတစ်ပိုင်းရှိတယ်။လူမှာဘာတစ်ပိုင်းရှိတယ်။ဖြေပါလူမှာဘာတစ်ပိုင်းရှိတယ်။ဒီခုလေးဆိုကျန်တာတည်တယ်ဆိုတော့ကျွန်တော်တို့ကမိကောနဲ့အဖြစ်နဲ့ရှိရတရားဟောရဆိုတာကမိကောဖြစ်ရောမိတာဖြစ်ဘူးဖြစ်တာဖြစ်ဘူးအဲ့တော့ပေါ်သွားမယ်နားလေလည်းနားလေနားမလဲရနေပြီဆိုတော့ဘာလဲဒီအချိန်တိုင်းတာတခုတည်းမှာထီရောက်တဲ့အကြောင်းအရာတခုကိုပြောရမှာပေါ့ဟုတ်ကဲ့စတေလီလုပ်တယ်ဆိုတာမတူဘူးသူကဘာကြောင့်လဲဘာဖြစ်တာလဲဘယ်လိုနားလေလဲအဲ့ဒါကိုသွားရအောင်ဆုံးမနော်ခေကောင်းပြီဆိုတော့ဒီလူမှာ၃ပန်းရှိတယ်လို့ကျွန်တော်တို့ခံယူလာတယ်ဘာတစ်ပ
ဒီကောင်ဒီမုန်ကြီးလူကိုဖန်ဆင်းပြီးသူကနှောင်းလိုက်သူဘာမှမဟုတ်စီးပွားတက်ကိုမဟုတ်ဘူးလူဒီပါတဲ့ဝါပြလာတယ်အသက်ရှင်တော့တယ်ပေါ့ညီမချမ်းသာမအိမ်တန်းနေအသက်ရှင်တော့တယ်ပေါ့အင်္ဂလိပ်ကျမ်းစာမှာပြောရစကလုံးတွေကသင်ယူရှင် human became living soul ယောကြည်ရပါလဲ human became living soul ဒီပြရပါလဲ soul လို့ပြောရင်ကျွန်တော်တို့ရအောင်များပါဘာပဲတယ်လဲဆိုကိုရီးယားမြို့တော်လို့ပဲတယ်ဆိုဆိုတာဒါပဲကြားလို့ဆိုမဟုတ်ဘူးနော်အသက်ရှင်သောကိုရီးယားမြို့တော်ဖြစ်လာတာမဟုတ်ဘူးအသက်ရှင်သောတဲ့ဝါဖြစ်လာ ဆိုတာကျန်စာထဲမှာစိတ်ဝိညာဉ်လို့များသောအပြန်ပါလာပြန်လို့ရှိတယ်အဓိကဘာလို့ဆိုလဲဆိုတာစိတ်ပိုင်းဆိုင်ရာလို့ဆိုတယ်စိတ်ပါပိုင်းသုံးပါရှိတယ်အသိစိတ်ရှိတယ်စန္ဒစိတ်ရှိတယ်ခံစားစိတ်ရှိတယ်ဒါပြောပါမယ်စိတ်ပါပိုင်းသုံးပါရှိတယ်အသိစိတ်ရှိတယ်စန္ဒစိတ်ရှိတယ်ခံစားစိတ်ရှိတယ်ဆိုလူဒီအသက်ရှင်သောတတဝါဖြစ်လာဤလို့ပြောတဲ့အချိန်မှာအဲ့ဒီအသိစိတ်အဲ့ဒီစန္ဒ
ဒါကြောင့်အာရမဘာလို့လဲတဲ့ခံစားရတယ်အာရမအသိရှိတယ်ဟုတ်ကဲ့အသိရှိတယ်ကောင်းကောင်းသိကြရပေးရသည်ကိုမစားရဲဆိုကောင်းကောင်းသိကြရပေးပါပဲလဲသိတယ်သူတို့ပြန်လုံးနေမှာအားလုံးလက်ခံပါတယ်မဖြစ်နေဘူးเนาะအကုန်လုံးသူမြင်တယ်ဟုတ်တော့ဒါကြောင့်လူကဘာမှမရှိတာသုံးပါးပါတယ်ခန္ဓာစိတ်ဝိညာဉ်ဒါပေမဲ့ဒီနေ့ကျွန်တော်တို့ခေါ်တဲ့ခေါ်ဝါပါလဲဆိုရင်ခန္ဓာစိတ်ဝိညာဉ်လို့ခ
ဒီနေ့ကျွန်တော်တို့ကြားရတဲ့ဘာသာစကားကတော့ဟိုဘာသာစကားပဲဖြစ်ပါစေ။တန်ရှင်းတော်မူပါစေတော့။အာရုဒကေယေရှုခရစ်ကျွာလာတော်ကသင်တို့ဤကိုခန္ဓာစိတ်ဝိညာဉ်ပေါင်းကိုလည်းအပြစ်တင်ခွင့်နဲ့ကင်းလွတ်စေတော်ကဆောက်မှာတော်မူပါစေတော့။တိတ္တကဉ္စငါးငယ်23 အဲ့ဒီနေရာမှာအဲ့တတ်တော်တဲ့ဟောရာစာပထမဆုံးခန်းကြီး၅ထဲမှာအတိအလင်းပြောတာတယ်သင်တို့ဤပါတယ်လေကိုခန္ဓာစိတ်ဝိညာဉ်ဒါလူ့ရဲ့အပိုင်းသုံးပိုင်းကိုဆိုတာအဲ့ဒီအပိုင်းသုံးပိုင်းပဲခရေကရှိတယ်ဆိုတော့ဘာလို့ကျန်ခန်းကြီးနဲ့ငယ်ခွင့်တဲ့ကလူကိုပြားတဲ့ပန်စင်တဲကလည်း၃ပိုင်းကိုပြားတဲ့ခေါ်ပြခဲ့ဖြစ်တယ်။ဒါမျိုးဒီနေရာမှာကျွန်တော်အပေါင်းလက်ခန္ဓာမရေးပါဘ
อัจฉริยะแม้อสูยาอยู่มิมิอัตตวิญญาณชุบเลยอเปจีซุရှိတယ်ဒီကြောင့်တော့ပါလောကမှာခန္ဓာကိုယ်အစိတ်ပိုင်းမပြည့်စုံတဲ့လူအများကြီးရှိတယ်ဟုတ်ပြီနော်ဒါပေမဲ့သူကအရှုံးမပြေဘူးဘာကြောင့်လဲရှုံးမှာမရှုံးဘူးရှုံးပေးစရာအကြောင်းမရှိဘူးဘာကြောင့်လဲဒီကံတာအဲဒီမှာရှိတဲ့ဝိညာဉ်ကအဲ့လိုခန္ဓာကိုယ်မပြည့်စုံလို့မပြည့်စုံတာမဟုတ်ဘူးတဲ့မှာရှိတဲ့ဝိညာဉ်ကပြည့်စုံ ဟုတ်ပြီနော်သူရဲ့နာဝိညာဉ်လို့ပြောရင်လူမှာပဲနာဝိညာဉ်ရှိတယ်အဲ့ဒီအကြောင်းလေးဒီကပြောချင်တာပါကျွန်တော်လူမှာပဲနာဝိညာဉ်ရှိတယ်အဲ့ဒီနာဝိညာဉ်ဟာခန္ဓာကမပြည့်စုံလို့နာဝိညာဉ်မပြည့်စုံပါဘူးဖြစ်ဘာကြောင့်လဲအဲ့ဒီနာဝိညာဉ်ဖြစ်တဲ့ဘုရားကမဟုတ်သွင်းထားတာအဲ့ဒီဝိညာဉ်ဘုရားရဲ့အဆက်အသွယ်ပြတ်နေတာပဲရှိတယ်နာဝိညာဉ်မပြည့်စုံဒါကြောင့်မလို့သူကဆက်ကြ
ဆုံးရှုံးတယ်လို့ခံစားရတယ်မမားပါဘူးတမ်းပါတယ်ဒါပေမဲ့ဝိညာဉ်ဆုံးရှုံးတာတော့တမ်းပေါ်ကြီးဘူးဟုတ်ပြီနော်ဝိညာဉ်ရေးရတယ်မှာဆုံးရှုံးတာဒီဆုံးရှုံးမှုတွေထဲမှာတမ်းပေါ်ကြီးဆုံးဖြစ်တယ်ဝိညာဉ်ရေးရတယ်မှာအလင်ခံရတာဒီအလင်ခံရတဲ့အရာတွေထဲမှာဆုံးရှုံးမှုအကြီးဆုံးဖြစ်တယ်ဟုတ်ပြီနော်ဝိညာဉ်ရေးရတယ်မှာအလင်ခံရတာပြီးမှအလင်ခံရရပါသွားရင်အမြင်ရတဲ
ရရရမကြရမှာပြန်ပြီးဘုရားကပြေးလို့ရဘုညီရရတော့အလင်ခံရရင်ထောင်ရခါလာတဲ့ဆိုင်ပြီးသွားတော့ထောင်ရတဲ့ဆိုင်အဲကြောင့်မလို့ကတိလူကိုဘုရားကပါစနေကမှာခန္ဓာညီမုံမြေလူကိုပါစနေပြီးတော့အောင်းလေးကိုစီပေါ်အတတ်မဟုတ်တဲ့စိတ်ဆိုရအသိစိတ်ဆန္ဒစိတ်ခံစားစိတ်ဆိုတာဖြစ်လာတယ်ဟောပြီအဲ့ဒီတုန်းကအဲ့ဒီအခြေတွေတုန်းကဖန်ဆင်းစလို့တတိယနဲ့ကပောက်ချက်ခန်းကြီး၃ခုတိုင်ဒီလိုကက
ပါတယ်အသက်ပင်လို့ပဲပြောပြောဟုတ်ကဲ့လို့အေးဝကိုခံစင်းတဲ့အကြောင်းလို့ပဲပြောခေါင်းစဉ်ညာရိုက်တယ်လို့ရတယ်။အဲ့ဒီကြောင်ကဘာလို့ကြာခန်းကြီး၃ရှိပါလို့ပြောတယ်။မြင်ပြောပါမယ်။လူမကြဆင်းခင်ဆိုတာပဲအချိန်နဲ့ဘာလို့ကြာခန်းကြီး၃ရှိပါလို့ဒီအစားကြီးပြောတယ်။အဲ့တော့အခုလူအတိမစားတဲ့အချိန်ဒီမှာလူဟာဘယ်လိုသွားနေလဲဆိုရင် ဝိညာဉ်စိတ်ခန္ဓာဆိုပြီးသွားတယ်ပြောပြမှာတော့ခန္ဓာစိတ်ဝိညာဉ်ဝိညာဉ်စိတ်ခန္ဓာပြောပြရစီလူမကြဆင်းခင်ကမ္ဘာဦးချက်ခန်းကြီး၃မှတ်တိုက်ရင်လူရဲ့ဖွဲ့စည်းတိစောက်ပုံကဘယ်လိုလဲဝိညာဉ်စိတ်ခန္ဓာအဲ့ဒါလေးပါဝိညာဉ်ဒီနံပါတ် 1 နောက်ကြောင့်လို့အာရုံနဲ့အေးဝလက်မြန်းရံဖြစ်စကားများတဲ့စားစရာမရှိဘူးအာရုံကလက်စားတွေပါတယ်အာရုံမရှိဘူးတော့ဟုတ်ကဲ့တော့နောက်တစ်ခုလက်မြန်းတဲ့ကအဝတ်စားနဲ့ပတ်သက်ပြီးတော့သူကငါ့ဘုမဲ့ဟိုကဘုမဲ့တရားဘုမဲ့ဆိုပြီးရံဖြစ်တာလဲမရှိဘူးဟုတ်တော့မဟုတ်ဘူးစားဖို့တော့လည်းပူစရာမလိုဘူးစားဝတ်နေရေးနေစရာအေးတွေဥယျာဉ်ပါစားစရာဖျားဆိုင်ထားတဲ့အပြင်ဝတ်စရာဖျားတဲ့ပုံတွ
ဒီကနေ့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 
ตะยามาตะยาฉิ่ซ่มุชิไอ้หนาวุญญะเนี่ยแล้วเจ้าไอ้มาดิญาณนึกกูโทรดาตุ้ยอ่ะวะเนี่ยอธิบดีก็ฉิ่ซ่มุโหลเปียว relationship โหลเปียตัวอเปลี่ยนแล่นชื่ออตั้วเปลี่ยนชื่อเอาเนาะ relationship ส่วนมาดิเราอ่ะดิ standard เราเบราว่า relationship โหลลูเนี่ยบ่เจ้าเลยอตั้วก็สิต้องชื่อเราเยเลยเปียวมั้ยตัวก็ไม่ต้องเปลี่ยนอาเมนทูเอาล่ะสู้เป็ดตัวมาต้องเปลี่ยนมาบ่เจ้า relationship โหลลูเนี่ยอมยูซ่าแล้วเปียวมาเราบ่มาทูลู ဒါဒီတက်မဲ့စတက်ဖြစ်ပြီးတော့ကျွန်တော်ဒီတက်ရှိလူဖြစ်တဲ့အတွက်ကြောင့်ရယ်လေးရှင်းရှစ်ဆိုရယ်ဆက်သွယ်မှုပြုလို့မရအမျိုးအစားမတူဒေချာနားတော့နာဝိညာဉ်ဖျားနဲ့ဆက်သွယ်နိုင်တာနာဝိညာဉ်ထည့်ပြီးဖန်ဆင်းခြင်းခံရတဲ့လူရှင်ပါတူလို့လေအမျိုးအစားတူအာမင်ဒေချာနားတော့မှာပါတူလို့အမျိုးအစားဒါကြောင့်ဖျားကိုခံစားရတဲ့ဆိုရင်ခံစားရစိတ်တွေနောက်မှာထားဝိညာဉ်ကအရှင်ခံစားရအာမင် ဖျားရဲ့နှုတ်ကပတ်တော်ပဲရင်သွားလာသေးတာအဲ့ဒီဝိညာဉ်တဲကိုရှင်သွားတာဖျားရှင်ရဲ့ဘောပဲကိုရှင်လာလာသေးတာအဲ့ဒီဝိညာဉ်တဲကိုရှင်လာတာဖျားပါလေအဲ့ဒီဝိညာဉ်တဲမှာရှင်ရှင်နေတာပြီးတော့ဆက်နေခံတာလည်းကိုစစ်စစ်သွားတာဟုတ်ပြီနော်ဒီကောင်ကဒါကြောင့်မလို့အဲ့ဒီခံစားချင်နေတော့ကအာဒန်နဲ့အာဒန်နဲ့အီဝါရဲ့ဝိညာဉ်ဟုတ်ပြီနော်အဲ့ဒီချင်းတော့ကသူကဝိညာဉ်ကသူရဲ့နံပ
တနည်းအားဖြင့် input output ပြောရအောင်ပါလဲ input output input output လည်းပတ်သက်ပြီးတော့မှာဝိညာဉ်ကိုမကြည့်ရကျွန်တော်တို့ခန္ဓာကိုယ်ပဲကြည့်ကျွန်တော်တို့ခန္ဓာကိုယ်က input တွေရှိလားရှိတယ်နှာခေါင်းဆိုတာလေကို oxygen input လုပ်နေတာနှာခေါင်းရှိတယ်မစပ်ပါဘူးကြာကြီးမကြခင်မှာဂျင်းနေကောင်းစပ်ပါလား input လုပ်နေတာ ဘင်းနကောရှူရလို့ပဲလို့တော့ဘောက်ကိုလည်းပြန်လို့ရအောင်နော်ရှူတယ်ရှူတယ်ရှူတယ်တဲ့အောက်ဆီဂျင်ထုတ်လိုက်တော့ဗာလဲကာဗွန်ဒိုင်အောက်ဆိုင်ကဘယ်လိုဖြစ်နေတာလဲဟိုကအဝဆာချိတ်ပြီးဝင်လာတာလားအောက်ဆီဂျင်အောက်ဆီဂျင်ဒီများကိုရွေးရှူဒီဘက်ကကာဗွန်ဒိုင်အောက်ဆိုင်ကိုပြန်ထုတ်ဒါမျိုးမဟုတ်ဘူးနော်အင်ပို့အပူကိုဒီတစ်ခုတည်းကလုပ်နေတာကြည့်ဟုတ်ပြီနော်နောက်တစ်ခုကျွန်တ
import ပဲရှိပြီဘာမှရှိရအောက်ပို့ပြီဒါကြောင့်မလို့ import လောက်ရတယ်ပြီးတော့မှာအောက်ပို့ရှိရတယ်အချို့များကျတော့ import မရှိဘူး output ကြီးပဲဆက်သွားနေတယ်ဆိုရင်ဘာဖြစ်လဲဆို grid မှာလည်းချိန်ရတယ် import မှာမရှိဘူးဒါကြောင့်မလို့အသွားအပြန် import output system ဆိုတာဝင်ကြံပြောတဲ့ခန္ဓာလေးမှာမရှိဘူးဟိုတော့အဲ့ဒါပေါ်လာတဲ့စီစဉ်အတိတ်ကကျွန်တော်တို့ကဘာတစ်ခုကမှ import မလုပ်ကြရင် ဘာတစ်ခုမှလက်မခံနိုင်ဘာတစ်ခုမှစီးထွက်လို့မရဘူး။ဒါပဲ။ဟုတ်ပြီနော်။ဒါကြောင့်အဲ့တော့အဲ့ဒီကာလတုန်းကမကြဆင်းခင်အချိန်တုန်းကလူရဲ့ဝိညာဉ်နဲ့တရားနဲ့လူနဲ့နာဝိညာဉ်ပြားနေတယ်။၄တိုင်း၄တိုင်းမှာ info ပြောပါဘာလို့လို့ပါလဲစပရစ်ချူမန်လို့ပါစပရစ်ချူမန်။အားကြောင့်အာတန်ဟာအဲ့ဒီတုန်းကဖျားနဲ့သွားလာတဲ့အခြေအနေကိုကြည့်တဲ့အခါမှာဘာမှအကောက်လည်းမပါဘူးကလကလည်းပါတယ်မခံနိုင်ဘူးရစ်တွေပါတယ်ပုံစံဒီတိုင်းသွားတာဘာမှမဖြစ်ဘူး။ဘာမှမဖြစ်ဘူး။အဲ့တော့ဝိညာဉ်ဘယ်လိုလုပ်ကောင်း။ကြည့်ကောင်းကြီးဘယ်လိုလုပ်မေးပါစေ။အခုပြောနေတယ်အခုဒီမှာရေးပြထားတဲ့အကြောင်းအရာဘာကိုပြောနေတာလဲဆ
ဒီမှာရှိပြတာတယ်ဒီနေ့တော့လက်ပြောရလူစုတာခန္ဓာစိတ်ရှိတယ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 ်ရှိ
ဝိညာဉ်ရှိတယ်ဉာဏ်ကြီးခန္ဓာမှာခဏနေတယ်ဉာဏ်ကြီးခန္ဓာမှာအဲ့ဒါလူဆိုတာဘာလဲဆိုဝိညာဉ်ရှိတာဘုံဝိညာဉ်ရှိတာလည်းဖြစ်တာမတူဘူးဝိညာဉ်ရှိတယ်ဆိုတာခရစ်မတ်သစ်ပဲမှတ်မိတယ်နော်ခရစ်မတ်သစ်ပဲခရစ်မတ်သစ်ပဲမှာပါဆယ်လို့ဆိုတာရှိအောင်တတ်ထားလို့ရလူကဝိညာဉ်ရှိအောင်တတ်ထားတာမဟုတ်ဘူးဝိညာဉ်ဖြစ်နေတာဘီယင်းလို့ခေါ်တယ်အဲ့တော့လူဆိုတာ
ဒီကိုယ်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 ကိုယ
ဒါဆိုရင်ဒီဘာဒီဘက်ရှေ့ရစကလုံးလေးပိုင်းလိုက်မယ်နော်အဲ့တော့ဝိညာဉ်ဆိုတာအသက်ဖြစ်တယ်ခန္ဓာဆိုတာမြေမှုတ်ဖြစ်တယ်ဝိညာဉ်ဆိုတာအတွင်းလူဖြစ်တယ်ခန္ဓာဆိုတာအပြင်လူဖြစ်တယ်နောက်တစ်ခုဝိညာဉ်ဆိုတာပုံတဒံဖြစ်တယ်ခန္ဓာဆိုတာပုံစံဖြစ်တယ်အခုကြည့်ရတော့မြေမှုတ်အပြင်လူပုံစံ အဲ့တော့ပြောပြရအောင်လူဆိုတာကလည်းလူဆိုတာဝိညာဉ်ဖြစ်တယ်စိတ်ရှိတယ်ဉာဏ်ကြီးခန္ဓာပါခန္ဓာကြီးဆိုတော့အဲ့ဒီပြရပါဆိုလူဆိုတာဝိညာဉ်ဖြစ်တယ်နောက်စိတ်ရှိတယ်အသိစိတ်ရှိတယ်စံတာစိတ်ရှိတယ်ခံစားစိတ်ရှိတယ်ကျွန်တော်တို့စံတာရှိတဲ့အရာတွေရှိတယ်ခံစားနေတဲ့အရာတွေရှိတယ်ကျွန်တော်တို့သိတဲ့အရာတွေရှိတယ်နောက်ဉာဏ်ကြီးခန္ဓာမှာထာဝရနေမယ်လို့ဒီမှာရှိတာလက်တော
ခန္ဓာပါလေအဲ့ဒါလို့ပြောတော့ဟုတ်ပြီနော်ကောင်းပြီအဲ့ဒီဝိညာဉ်ဆိုတာအသက်လားမြေပုံလားဝိညာဉ်ဆိုတာဘာလဲဝိညာဉ်ဆိုတာအသက်ဝိညာဉ်ဆိုတာတွေ့လို့လားမြင်လို့လားအတွေ့လို့ဝိညာဉ်ဆိုတာပုံသဏ္ဍာန်ပုံစံလားပုံသဏ္ဍာန်နောက်ဆိုရင်ခန္ဓာဆိုတာဘာလဲမြေပုံခန္ဓာဆိုတာအပြင်လူခန္ဓာဆိုတာပုံစံပြီးအဲ့ဒီပုံသဏ္ဍာန်နဲ့အညီလို့ပြောတာဘုရားကြီးပုံစံနဲ့အညီလို့
ရှုပ်ပတိရတယ်ဒါပေမဲ့သူတို့ DNA ကိုရတယ်ပြင်ရပုံစံတွေ့ရအောင်တော့
တို့မှာရှိတဲ့တချို့အရာတွေမတူဘူးဆိုတော့ဒါဆိုရင်ဘုရားရဲ့ပုံစံနဲ့အညီလို့ပြောတာဘုရားရဲ့ကေစီမှာလက်ရှိဘုရားရဲ့ကေစီမကယ်တဲ့အောင်လက်တော့တူဒီဘုထပ်ပြောတယ်မချားနိုင်အောင်နားတော့ခိုင်းတယ်ဒါဆိုသိကြတယ်ဘုရားစီမှာလက်ရှိရနားလဲရှိတယ်မြေကြီးကြီးခြေတင်ရဖို့ဒါဆိုရင်ခြေတော့လည်းရှိတယ်ကောင်းငင်ကြီးထာဝရဘုရားကြီးပလင်ပလင်ဆိုရင်သိကြတယ်ထိုင်စရာလည်းရှိတယ်ဘုရားကြီးဒီလိုချင်းနေရကာလတိုင်အောင်ဒီလိုကိုစိတ်ခတ်တော်မူသောဝိညာဉ်တော်ကိုစိတ်မနာကြတဲ့ဝိညာဉ်တော်ဘာလို့လဲခါလဲခစားတဲ့ဝိညာဉ်တော်ဘာလို့စိတ်မနာကြတယ်ဟုတ်ပြီနောက်တစ်ခုကျမ်းစာကပြောတယ်တော်ပြားကြီးမျက်စိတော်ဒီခတ်သိတော်ရတဲ့ရှိကောင်းကောင်းကိုကြည့်ကြည့်ဘုရားဘာရှိရလဲအမျက်စိလည်းရှိနေတယ်ဗျာဟုတ်ပြီကဲဒါဆိုရင်ကြည့်အတိတ်တွေကပါလဲဆိုဘုရားရဲ့ပုံတန်ကြီးဖြစ်တဲ့အခါမှာခုနကအဲ့လက်ရှိခုနကမျက်စိနာပါဆက်အားလုံးပါတယ်ကျွန်တော်အဲ့ဒါပုံတန်နဲ့အညီဖြစ်တယ်အပေါင်းစံကိုကြည့်ပါမတူကြအောင်လည်းရအောင်လည်းရအောင်ဟုတ်ပြီနော်ပုံစံမတူပုံတန်တူပုံစံတော့တူချင်ပါဒါပေမဲ့အတွင်းထဲမှာရှိတဲ့ပုံတန်တည်းတော်ဝိညာဉ်တူတယ်အသက်ဆိုတဲ့အရာတူတယ်အတွင်းလူတည်းတော်အရာတူတယ်တော့ပြတ်ပြောပါမယ်မကြဆိုင်ရဲ့အချိန်မှာဝိညာဉ်ဟာဘာကြောင့်နံပါတ်၁ဖြစ်ရလဲမကြဆိုင်ရဲ့အချိန်မှာအာဒံကိုဥဆောင်မောင်းနေတာအတွင်းလူဖြစ်တဲ့ပုံတန်ဖြစ်တဲ့အသက်ဖြစ်တဲ့နောက်တစ်ခုဝိညာဉ်ဖြစ်တယ်ဝိညာဉ်ရတာပဲသူ့ကိုဥဆောင်အဲ့တော့ဘာမှလူတွေကိုကြည့်လိုက်လူတွေကိုမေးလောကလူတွေအခုဘာလုပ်နေလဲအခုချောင်းတက်နေတယ်ချောင်းတက်ပြီးအလုပ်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 ပြီးပတ်ဆက်ရှာပတ်ဆက်ရှာပြီးအိမ်တော်မျိုးအိမ်တော်မျိုးပြီးအဘိုးကြီးဘွားကြီးဖြစ်တော်မှာပဲဘာသာတရားဆိုတာရှာတော့တယ်ညသူတို့ပြောတာပထမရွယ်မှာပညာရှာတယ်ဒုတိယရွယ်မှာဇီဝဥစ္စာရှာတယ်တတိယရွယ်ကျမှတရားရှာတယ်ဘုရားစီတော်မရဘူးလူသာတတိယရွယ်ဂိတ်တော်ဆုံးတော့တယ်ဘုရားစီမရဘူးဟုတ်လို့ဆိုနိုင်ရေးကြော်ညာတွေမှာကြည့်လိုက်ညီမကပြောရဲ့အရွယ်သုံးပါးမရွေးတူရဒါကြောင့်ဆေးကောနဆေးဆိုတာရှိတယ်အရွယ်ကောင်း25 30 35ဒါမျိုးလေးတွေ့ရတယ်ဟုတ်လားတချို့6လတစ်နှစ်လည်းတွေ့ရတယ်ဆိုတော့အတိတ်ပြပါလူအသေးချင်းတရားတာမွေးလာပြီးအသေးချင်းဆိုတာကိုကျွန်တော်တို့အားလုံးကအခုသိတယ်မသိပေမဲ့သိတယ်မွေးပေါ်ရရှိအသေးဆုံးချင်းရှိတယ်နေပြီးညရောက်လာမယ်အားလုံးသိကြတယ်အမောင်ရှိရင်အလေးဆိုတာလည်းရှိတယ်နေဘက်မှာဆိုလင်းနဲ့ညဘက်ရောက်လာပြီးဒီဘက်ကျွန်တော်တို့အားလုံးသိကြတယ်ညမွေးပြီးလူကသေရမယ်ဆိုတော့လည်းတန်းသိတယ်ဒါပေမဲ့အဲ့ဒီမကြဆိုင်တဲ့ချင်းတွေကသေချင်းဆိုတာသူတို့သိတယ်သေချင်းကိုအကြောင်းသူတို့ကအသက်ရှင်တာတည်ခြင်းမြေမုံကသူတို့ဥဆောင်နေတာသူတို့ရဲ့အသက်ရှင်ခြင်းကမြေမုံကအတိတ်ကမဟုတ်ဘူးအသက်ကတည်တယ်အဲ့ဒီအသက်တည်သူဝိညာဉ်ကဥဆောင်နေတယ်သူတို့ရဲ့အတွင်းလူကသူတို့ကိုဥဆောင်မောင်းနေတယ်သူတို့ရဲ့ပုံတန်တည်သူဘုရားစီကစီးဆင်းလာတဲ့နတ်ဝိညာဉ်ကသူတို့ကိုဥဆောင်မောင်းနေတဲ့အခါသူတို့စီမှာအာတာဖြစ်လာတယ်ငါတို့မကြတဲ့သေတော့မှာပဲအဲ့လိုစုဆောင်ကြရှိရလေးဒီစုဆောင်တာမရှိဘူးအာရဘစီတွေပါတယ်အထာမရှိဘူးဒီဘစီတွေဖွင့်ရတဲ့အာအဲ့တော့တော့ဒါကစုဆောင်တာမရှိဘူး။ဘာကြောင့်လဲ?တည်ခြင်းမှမရှိတာအဲ့ဒီချိန်။တည်ခြင်းတော့ဘုရားရဲ့လူကိုဖန်ဆင်းတာတည်ဖို့မဟုတ်ဘူး။ဒါပြောမယ်ဘုရားရဲ့လူကိုဖန်ဆင်းတာဘာမှမဟုတ်ဘူး။တည်ဖို့မဟုတ်ဘူးလေဆိုရင်။ဘာကြောင့်လဲ?ကျွန်တော်တို့ကိုယ်ကိုယ်ရဲ့ထာဝရဘုရားကတည်ခြင်းနဲ့အစင်မပြတ်ခင်လို့တဲ့ဘုရားဆို။ဘာကြောင့်ထာဝရဘုရားလို့ခေါ်လဲ။လောကမှာဘုရားတွေအများကြီးရှိတယ်။ခွဲခြားတဲ့အုပ်စုတစ်ခုပဲရှိတယ်။သင်္ခါရဘုရားထာဝရဘုရား။ဒီနေ့ကျွန်တော်တို့ကိုယ်ကိုယ်ရဲ့ဘုရားကသင်္ခါရဘုရားဟုဆိုအကြောင်းတစ်မျိုးကြောင့်ဖြစ်တည်လာတဲ့အကြောင်းတစ်မျိုးကြောင့်ပေါ်ပေါက်လာတဲ့အကြောင်းတစ်မျိုးကြောင့်ပွင့်လာတယ်ပဲထားပါတော့ပြီးရင်သင်္ခါရတရားတွေမှာဆုံးသက်သွားတဲ့ဖရားတွေမှာဒီနေ့ကျွန်တော်တို့ကိုယ်ပဲဖရားမပါဘူးအာမင်ဒါကြောင့်ဒီနေ့ကျွန်တော်တို့ကိုယ်ပဲဖရားကိုထာဝရဖရားလို့ခေါ်တယ်ပြောပါအောင်ပါဖရားလေးထာဝရဖရားဒါကြောင့်လည်းစလိုက်ရင်ဟုတ်ပြီနော်ဟေဒီဟေလတာပါဠိဘာသာမှာဒီမှာဘာသာလို့ဆရာယူရတဲ့အနတ်တွေပြုံးနေတော့ဒါပေမဲ့ဟောင်းချက်နဲ့ဒါပေမဲ့ကျန်သည်တော့ထာဝရဖရားအတ္တမှချမ်းလို့ပြောတယ်ဘုရားအတ္တမှချမ်းထာဝရဖရားရဲ့ဒါကြောင့်ကျွန်တော်တို့ကဒီကျမ်းစာကိုယုံကြည်စိတ်ချပြီးတော့မှအဲ့ဒါကိုကျွန်တော်တို့ဖတ်နေကြတာ။အဲ့ဒီအကြောင်းအရာကိုကျွန်တော်တို့ဒီမှာပြောနေကြတာ။ဘာကြောင့်လဲ?အဲ့ဒီထာဝရဘုရားရဲ့တမန်ကျမ်းဖြစ်တယ်။ဒါကြောင့်ထာဝရဘုရားကသူ့ရဲ့ပုံစံနဲ့ညီလူကိုဖန်ဆင်းတဲ့အခါမှာလူကိုတည်ဖို့ဖန်ဆင်းတယ်လို့ကျွန်တော်တို့တွေးမိကြတာ။မဟုတ်ဘူးလားမင်းဆို။ဘုရားရဲ့လူကိုတည်ဖို့ဖန်ဆင်းတာမဟုတ်ဘူး။ဘုရားအသက်ရှင်နေမိသူထာဝရကာလအသက်ရှင်အဲ့လိုဟာကဘာလို့ကြာနေတုံးတော့ဘာလဲအတင်းမျိုးဖြစ်သွားတယ်။ဟုတ်ပြီတော့ခင်ဗျာအဲ့တော့ဒီနေရာမှာအတိကအာဒံကိုနံပါတ်1ဥဆောင်တာဝိညာဉ်ဖြစ်တဲ့အသက်ဖြစ်တဲ့အတွင်းလူဖြစ်တဲ့ပုံစံဖြစ်တဲ့အဲ့ဒီရဲ့နောက်မှာမှစိတ်ကလိုက်တယ်။ဟောဒီလိုပါ။အဲ့ဒီနောက်မှာမှစိတ်ကလိုက်တယ်။အဲ့ဒီဝိညာဉ်ရဲ့နောက်မှာမှခန္ဓာကလိုက်တယ်။ဟုတ်ပြီတော့ဒီနေ့ကျွန်တော်တို့ကဘယ်နောက်လိုက်လဲဆိုရင်ဝိညာဉ်ဘယ်နားနေလဲမသိဘူးစိတ်နောက်လိုက်တယ်။ဟဲ့ဒီနေ့ဘုရားရှိခိုးရတာရည်လဲစိတ်ပါတယ်။အိမ်မှာစင်ပြေတာဟုတ်တယ်နော်။အားလုံးဒီကောင်းတဲ့အားလုံးချမ်းသာတာသမီးလေးဒီကောင်းတဲ့ချမ်းသာလေးညီလေးအဆင်ပြေတယ်ဒီဘက်ဒီဘက်နောက်တစ်ဘက်အချစ်ကောင်မဖျားငယ်ကောင်မနေမကောင်းလေညီကရံပြစ်ခလုတ်တိုက်ဖနှက်ပြက်စပယ်ယာကာစီပတ်စံပြမအန်းဆိုလေညီရှိခိုးရတာဘာဖြစ်နေလဲမသိစိတ်ခံစားမှုတော့လေစိတ်ပြောရဲ့ညီရှိခိုးရတာအဆင်ပြေစိတ်မပြောရဲ့အဆင်ပြေ
ကျွန်တော်ကလည်းကြာရှာရှည်ရဲ့ဆိုဆိုရှာရှည်ဆိုဆိုရှာရှည်မြောင်းပါတယ်ဆိုမှတင်းကမတ်တက်ကစွရခိုင်းနေတယ်အဲ့တော့နောက်တစ်ခုကပါလဲဆိုရင်အေးစိတ်နာဝင်လာရင်ခန္ဓာနောက်လည်းလိုက်တော့တာခန္ဓာကိုယ်မှာဘာဖြစ်နေလဲခန္ဓာမှာဖြစ်နေဦးလေးငါကြီးတော့လာတော့ဘာဖြစ်လဲခေါင်းကိုက်မရှိရရောဂါတွေပေါ်လာတာကျက်စာတင်ရအောင်ဆိုပြီးမအားဘူးခဲ့ပြီးတော့ပြင်နေလို့မရှိရရောဂါတွေမိတာ ဆိုဖေရားကိုကိုယ်ကိုယ်ဝင်လို့အဲ့ဒီတော့ငါအာဒါငါအဲ့ဒီယာစဉ်းစားခဲ့အာဒါကိုစိတ်မပါတော့ကြောင့်ဘုရားသခင်ကိုပြန်ပြီးတော့မှဘုရားသခင်နောက်ပြေးကြမှာစကားပြောမှာပြန်တော့ဘုရားမရှိဘူးတော့အာဒါစိတ်မပါလို့ဘုရားနဲ့စကားမပြောမိတာဘို့လို့ဖြစ်ခဲ့အာဒါခန္ဓာကိုယ်အခြေအနေမကောင်းလို့ဘုရားသခင်နဲ့မိတာပြတ်တယ်ဆိုတာလည်းမရှိဘူးအာဒါရဲ့ဝိညာဉ်ကြီးအခြေတိုင်းနေရာတိုင်းအခြေတိုင်း
ရင် လည်း ပဲ ဝိညာဉ်က ဘုရား သခင်ကို ဆက်သွယ် ကိုးကွယ် နေတာ ဖြစ်တယ် တေချာ ကတော့ မှာ လောက မှာ မရက် အနာ အလုပ် တွေ 3 ခု ရှိတယ် နံပါတ် 1 ဘုရား သခင် ဘုရား သခင် ဘယ်တော့ အနာ အလုပ် လုပ်တယ် အကယ်၍သာ ဘုရား သခင်က ပတ် တိုင်း ဆင်းတယ် ဆိုရင် သွားပြီ ကျွန်တော် တို့ တော့ ပြီ နော် တရက် ကောင်း ကြီး ရောက်လိုက် တရက် ငရေ ရောက် လိုက် ဖြစ်နေ တော့ မှာ တခါ မှာ ကျွန်တော် တို့က နေရာ ရောက် လာ တဲ့ ခါ မှာ ကျွန်တော် တို့ ညာ သွား ပြီ အချက် ပါ လာ ကြတယ် ပတ်တိုင်းကြီးဆင်းတာညာဘုရားရှိခိုးတာလေပတ်တိုင်းလို့ပြောတယ်ဘုရားကြီးကိုလည်းပတ်တိုင်းလာလာဆင်းမဟုတ်ဘူးနော်ဘုရားကြီးဆိုတာပတ်တိုင်းဆင်းရတာမဟုတ်ဘူးဘုရားကြီးဆိုတာ full time ကျွန်တော်တို့သင်ဟာလူကအဲ့ဒီထားပါတော့အဲ့ဒီဝိညာဉ်တွေကိုဘုရားရဲ့ဖြာထိတ်ယူပါရင်တော့လာလို့ရတယ်။အာမင်။ဒါရင်လာလို့ဘယ်လိုဖြစ်တာလဲသိလား။ယောသဘယ်လိုဖြစ်တာလဲသိလား။ဖြာထိတ်ယူပါရင်ဆိုတာအဲ့ဒီအဲ့ဒီနေနဲ့သူတို့တွန်းလောင်းခါရတယ်။ဘာအောင်ချက်ဆက်ကားပါအာဗြဟံကိုဘုရားခင်အဲ့ဒီသူ့ရဲ့လူမျိုးအကြောင်းကိုပြောတဲ့အခါမှာလည်းအဲ့တိုင်းပဲကြီးစွာသောအချင်းနဲ့မှာဘုရ
ဒီလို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 
ဒီကိုယူဆုဆောင်နေစေခြင်းကယူဆုဆောင်ထားတော်မူဤပါဘုရားခန်းကြီးနဲ့အငယ်ဆန္ဒဖြစ်တယ်ဆိုတော့ဒါလေးတွေဖြစ်လာကြနော်ဘုရားခန်းကြီးနဲ့အငယ်ဆန္ဒဇာတာကိုကြည့်ရကမှာမတွေ့ရလဲဆိုရင်အဲ့ဒီမှာသူတော်တော်ရှင်ဘုရားရှင်လူကိုယူပဲဆိုလူကိုယူရတဲ့ဘာကိုလဲဆိုရင် keep and dress. Keep and guard. So, what I'm going to say, any Uyen will be to guide your Alasin. And yet, a look behind. Yell the Charama. Pay I upon the Dane in Pazinji, Kayare, Luma, Macha sing it a cheer in my Bashi, a look sheet. But the Bashi Valley. Let you want a petty bashi valet, a little shit. I'm at the Kuro Shiro, a little shit of your name, a Kulo channel, your home. Out of the Piang and Pazin, you know, yes, you can be young and general. That's a lot of people who had it done me, Michino. Adam will pay out to love season and look. I can imagine a Kulo channel, you know, young and me, Mohuno. Every other young and look. So, yeah, don't you have a cheese blow, a ludo, Kanaka, a chill bar. เสร็จแล้วพี่เมตะเนลงสับลงมาไม่เจ็บสับไม่จ่าแล้วบาเลยเนี่ยพี่ยังไงอยู่โหสับไม่เจ็บลูกจ่าละอยู่โหเข้าเส้นตัดตาเข้าเส้นตัดตาไม่ติดพี่ยังไงไปดูสับไม่จ่าแล้วตะเนลงสับไม่เจ็บอีกแล้วก็ไม่ยอมเข้าไปเนาะอะสับไม่เจ็บลูกจ่าอยู่โหเข้าไปเนาะตีจ่าดาน้าเลยก็ไม่แล้วเจ้าไอ้นี่พี่ยังไงปุ่มตะตันนอนเนี่ยอันนี้พาเส้นเจ็บขายอะไรมานับได้มาชิบาเลยเลิกชิบอะเลิกชิบเนี่ยเลิกดาพี่ยังไงเนี่ยเลิก ကြောက်တဲ့ချမ်းသာပါဘုရားရဲ့ပုံတန်တဲ့ညီဖြစ်တဲ့လူမှာဘုရားခိုင်းတဲ့အလုပ်ရှိလို့ရှိရင်ဝိညာဉ်ကြီးရတယ်မှာအလုပ်လုပ်မဲ့မရှိဘူးလို့ဆိုခန္ဓာပိုင်းဆိုင်ရာမှာဒါကျွန်တော်တို့လောလောဆယ်မှာအလုပ်လုပ်မဲ့ဖြစ်ကောင်းဖြစ်နေပါလိမ့်မယ်ဒါဝိညာဉ်ကြီးရတယ်မှာဘယ်တော့မှအလုပ်လုပ်မဲ့မဖြစ်ဘူးအဲကြောင့်ဝိညာဉ်နာအောင်နာ
when you know me, so when I send out with me, when you know me, so when you know me, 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 上面有你，努力的是什么？好，努力的是什么？给我，那是为什么？今天啊，哎，路，哎呀，不要怕被路追出去嘛！好比，哎，我讲的，哎，你是古马，别个人啊，你是那年纪的，别个人把路来说，pressure，你年纪的，啊，那些的，对吧？路，马路跑，将来的事情，别个人把路来说，马路跑。 我讲你看你爸嘞，你最傻，爸爸。哎，他破的今天偏要给阿兰洗的面，我记得了。比如把路看了，那没避开。要叫要把路看了，就把把路看了，那没避开了。哎，你是干啥意思？今天要把打算偏要给阿兰没避开。要给没避开。偏要给阿兰没避开，阿兰没避开。偏要去做这些。把这么的讲。 Eri nama pilih sura mungkin pada zaman tua ciri kan? Eri sekarang macam cerdik mana? Tukar ucap dia. So ini lupa dah tukar sihir kan? So tu nama pilih sura ini apa nama sura? Ada kan? Nuka cuit lah ada segala. Eri terasa yang nama itu pilih dia kan? Eri terasa pelu sama, pelu tua me, na pelu nyupa, na so pelu tiba sura apa? Nak kalah apa? Macam mana dia? ปัจจุบันนี้แบบยังแบบบางคนเซน่ะปัจจุบันนี้เราเนี่ยมาเลยกองเงินในบัญชีส่วนมาบ้างปัจจุบันนี้แบบยังไงบางคนเซน่ะกองเงินในบัญชีส่วนมาบ้างเลยปัจจุบันนี้แบบยังบางคนเซน่ะอันเลี้ยงกูพันเซน่ะบางคนจะกันยิ่งเจ๊เงี้ยโตกูจะได้แบบโดนเราทำอะไรเช่นนี้กันเลยอันเลี้ยงพิเศษอันไม่โดนชีวิตยังไงกันเลยกองเงินในบัญชีพิเศษอันไม่โดนชีวิตพวกเราอัศว์อุ้มอ่ะกองเงินในบัญชีกูพันเซน่ะมาดูอัศว์อุ้มอ่ะปัจจุบันนี้กว่า ว่าเลยว่าย้ายว่าอาซาอูกองเงินในจีกูพัฒนาเนี่ยปัจจุบันเลี้ยงกูพัฒนาเช่นง่ายกว่าเนาะแล้วจะรู้มั้ยจะรู้ยกจริงจริงมั้ยรวยกับบ่าวอาซาเลยเป๋มาอาซาเลยกับบ่าวพูดอะไรรวยอาซาอูเนี่ยกองเงินในปัจจุบันเลี้ยงกองเงินในมาบ่าวปัจจุบันนี่มาเลี้ยงจะเป๋มาเปลี่ยวเลยดิค่ะเลี้ยงพิเศษรวยแล้วจะอยากมาเปลี่ยวเลยเลี้ยงพิเศษอ่ะนกตัวนี้สกังเจ้าเลี้ยงพิเศษสุดเลยพยายามสกังทั่วหลายคำ อันเลี้ยงพิเศษสุดเลยพยายามสกัดทั่วหลายคำอันเลี้ยงมาพิเศษชีนี่อันเลี้ยงมาชีอะไรชีนี่ก็อันเลี้ยงจะละนี่อะไรมาชีอะไรมาชีอะไรไอ้ใจเนี่ยพยายามปรุงแต่เนี่ยยิ่งพิเศษเลยอาตายเนี่ยนึกว่าทั่วหลายก็ทุเรศอย่างนั้นมาสิ่งเราเซนทั่วหลายไอ้ที่เชนว่าเป็นมาสกัดทุเรศเซนแล้วเมื่อเอ็งเลือกเอลเฟนเลือกทั่วหลายจะสุดยอดมั้งเอริเอลเฟนสุดเลยนั่นเป็นสกัดลงยันนั่นมาเซนฮาเปลือกตัวเองเราเนาะแล้วเซนกินก็ทำอีกแล้วเราเซน
singa belu sama tu bahasa mana? Kami no tu sahaja mana? Nampak tu belu nyuwa mana? Tu dia nyuwa jengah belu. Nampak mana dia? Belu tu mana? Sedihnya seperti apa? Ini aku curi ya. Sedihnya apa? Sedihnya apa? Tua tak dia? Sedihnya tu biar panas tu lagi dia jemai. Ramu apa? Soalnya nak mana soalnya? Belu sah, belu tua, belu nyuwa, belu ting sura ya almu. Ini ada ni naga tua lah. Nampak biru sekalung ni dia tambah kaya. Tapi ada bau ni orang yang soalnya. Kuat anak. Eh, ibarat nama dia biar ke pasal ni lupa nama dia masih mana? Lusi. Nama dia kata kuat anak. Macam, ibarat ni ni, luar nak terus kah anak sih itu pelajar. Tapi aku di sih, aku di sih. Luar nak terus kah. Macam, cengzari mana sebab dah apa macam ni gay gay gugur, alam pun dia cengzari mana sebab cengzari. Jadi ada balai ayat yang, Robert balang ngau juga balu kan, itu ramu, cingkan aku cing, macam yang kau cing beri dia bawa, beri yang lain, ada sahaja macam tu, macam cingkan aku cing. So baca mana dia? Eh, nampak cula rasa gaji je, jauh. Niba tak mimpi pura rasa gaji je. Niba tak mimpi pura rasa gaji je. Yang orang orang nak lelaki apa, cuch, yang cium eh orang orang, ah, kita orang orang cula rasa gaji apa, macam orang orang macam, tak mimpi tu macam. Miba nuga terus gak, ah nuga terus gak, tracer terkawal orang, elu cipta asli dia soalnya, cino,
မကောင်းတဲ့စကားတွေကဘယ်လိုကျိုးလဲမဖြစ်ရှိမလဲဆိုတာစဉ်းစားစေချင်။အာမင်။ဒီမှာမိမာတွေအများကြီးပါပါတယ်။ကိုတောင်းနေကိုပြောတဲ့အခါမှာနေတိုင်းကောင်းကြည့်ပေးပါ။နေတိုင်းကောင်းကြည့်ပေးပါ။နေကညံကောင်းတော့မပြောနဲ့။တလေ။နေကသူများနဲ့မလို့တောင်းမပြောရအောင်။မပြောရအောင်။ဘာကြောင့်လဲဒီကတင်းကျွန်တော်တို့ကထွက်တဲ့စကားအတိတ်ရှိတယ်။တကူရှိတာ။နောက်တော့ဘာရှိတာ။ เออคุติชิเปียวไม่อยู่แล้วตัวเปียวได้ผิดนี่จ้ะครับเออเอาล้านเนี่ยฉันนี่22จุด23นิ้วได้ลงเลยอ่ะโอเคแกเอาไปเออนัมเบอร์1มาชื่ออะไรรู้ชื่อนัมเบอร์1มาชื่อเลยโอเคชื่อนัมเบอร์3หมดอยู่ป่ะมั้ยเอาจังคันนี้เนี่ยไงนัสสะเนี่ยมาลีมาเอาจังคันนี้เนี่ยไงนัสสะเนี่ยมาไปบอกตัวเราจะ ဒီဘယ်လိုဖြစ်ရင်တို့တို့ဒီတရားကိုဖြစ်ကဲနဆတ်ငါ့ကိုတပတ်ပြီလားတို့တို့တွေများတို့ကိုဒီတရားကိုဖြစ်ရင်တို့တို့ကြောင့်ကောင်းပြီနဆတ်ငါ့ကိုဒီကပြောချင်တယ်ကျိုးသူလင်မယားတို့တို့ဒီတဲ့ဟောပြီနော်အဝိမဝိပယ်နေ၍ဘာနဲ့ကင်လို့ကြာရင်ရှက်ချောက်ရှင်းနေကိုကျန်တော့ပါအဲ့ဒီနေရာမှာကျန်စကားကဘယ်လိုတော့လို့ဆိုရှက်ချောပြတ်နေလေလို့မတော့ဘူးဟောပြီနော် เดี๋ยวดูว่าชัดเลยสรุปว่าชิดเลยแต่ไม่ตีนชัดจอกนี่เนี่ยมาหมดเลยครับพี่น้องชัดไม่ชิบ่เปียเนี่ยลงว่าอะไรไม่ชิชัดจ้วงเนี่ยชัดจ้วงป้าเผ็ดละบ่เลยเปียอะไรไม่ชิหรอกชัดเลยสรุปว่าชิบ่รู้แล้วแต่ไม่เนี่ยมาหมดเลยครับพี่น้องแกก้าวนี่ชัดเนี่ยมาที่ดูเลยเปียเนี่ยบ่ไว้ท่าเลยบ้ามาหมดจ้ะดูเลยเปียเนี่ยบ่ไว้ท่าบ่เลยบ้ามาหมดจ้ะถ้าบ้าได้กินรู้นี่แหละชัดจอกชิ้นเนี่ยกินรู้เลยพวกเราอภิ
Amino. Get us away a Kupa got a Jamaica ground in the sun after the Roger Canyon Domi of the Riviera, a team of Sadio. As our Lumiamia, a Wimbo with Benny there, shut out in a Gelo des Red Chiniga, a team of Sagina, the Sabina. A team of Sagina, the Sabina, a team of Saki and Chini. I'm just a very good person, but I should be a better one even. ลูกบ้านเราดีลูกบ้านดูซิไอ้กูปิ้วอยู่พญาทิเคชิโรนายอัตตรีเป็ดจาดีโยมอ่ะ33เป็ดลูกบ้านเราดูซิไอ้กูปิ้วอยู่พญาทิเคชิโรนายอัตตรีเป็ดจาดาสวยจังสกาโหดติชาจีอ่ะลูกอ้าวเราดีเนี่ยบ่าวปิ้วอยู่จูซิไอ้กูปิ้วอยู่บ่ตุ้ยเยชิมาพญาทิเคชิโรมาบ่าเป็ดดาอัตตรีเป็ด All have seen and short of the glory. I think the saga, Sabina. That's why they tell me, Juicy, I go, my pew came up, my sheep, eh? At the ratio. Lulemiani, a woman bending, shut up in a kiloda. Mamia, a piaki, a whistle, what halibut, Payaya, poetry, and a pussy talent. Amen? It's Arama. Lulemiana, a woman bending, shut up in a kiloda, Bajale, Payaya, poetry, and a pussy talent. In a Luga, you get Tabu, Badata Marazo, Kalim, a wizard, a thousand of the secret Tamarish. Miss Sanguis. What target in a dollar drop done? You are a tear, say that a Batamua machine ain't good at any other guy. Say, Messi, how? But I don't think that a twin dabu machine, a pian dabu, and you wish I would have been. The young man, the joy, either call out with it, never got to the machine. They did rather call out either with it all, would I get a thought, all that all, and she had a chitty machine. Just a gun at your bow machine. Glory machine. Now, thing up, she get a yard, then, the day you were sour, a tinker thing go, chatty, she's in a three, she's in a PI bonger. The girl who was some man named Long Joe Quake Carbu, a ship who can't wait me up behind both region. So look, look up, I see the person city be where it was some home. Do you have taboos around with some home? Dream my sheep behind both region. Behind both repasses into it. Amen. About no machine is with both the machine.
Kau mau bicara apa jangan terlalu banyak subila. Ni itu cingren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 . Jauh itu. Jawara sebiake, jawara mudah tangguh, luli meyaru di jari, atan doma lucinga, uye perure, pungkwe liat di jari. So, mau jaga ni tau ngesem, cipta lagi lupa lagi. So, ini apa cipta kama? Ni ido cing, coba macam ni, macam ni, ni ido cing, penia tu uye. Nasib dia jadi cuyen sura ini, cuyen. Betul jual ada, cawra sembilan lagi. Jauh betul jual ada, cawra sembilan lagi. Jual ada, atang bujang ada kamar ada, atang nama lucing ada, lima yang ada baru ada, cuyen apa mampu. Ini cuma aku pada kamu, cuma bego tu sendiri. Ini ni ini cuma ini cuyen belum yang ada ni iwasi ni aku biar dia lari. Atang jual ada bimbo, kalau jual sendiri pernah kau lalu tu, ini berita nasi. Jangan lepas orang, ini dijeng pembiar tu. Kalau cok-cok zaman ni mana, ni arah ni iwasian yang tu biar kita ni yang cok sangat aja nolak. Nampi lu berdua bu. Kalau di ni amat sekarang ni lomshir. Biar kita cuara bu, terus ni nak bu, atang bu jara. Jadi apa bu jara? Kalau siapa biar kita cuara bu, tu bu jara. Atang. Ini lepas ni apa? Uyen dia mah, ini uyen dia mah ni siulah. Siapa no? Ni mana kusi cuara bi? Apa yang orang mah lidah bu itu lah. Ini uyen dia mah ni. Rasanya jizi dah siulah. Nara tu biar panzer nara race ada masih ulah, race sama tu lah ada masih ulah. Nara tu biar panzer nara apa yang masih ulah, si apa yang tu ada masih dah ulah, si ni lor. Ini ada ni alam dengan ma, biar cua ada bujaro kibo. Ini orang, jadi orang kibo tu yang si dia nama. Impian lah, ambiga tu jalan lah itu China nara yang nanti. Tak ego me, tak ego me nanti. Eh, ada yang kau lor, China bujaro nanti. Biro, cina mumbala mumbala cina dia mumbula mumbula, kau mau tiri? Cualabi, tak pernah. So, pada saya cina cialan ni abis nanti, macam mana dia? Ini cina nak kau biro, ni pau nyahs abis dah tu lewa, siapa cakap? So, aku balik tu biasa. Nah, jero, tenan gua cawda abis nanti biro, mana kita jero, tenan tak boleh, cawda ni jero abis nanti biro nyahsi. So, kali balik gaya. Tenaga gua teni dia tenaga mau, aku kalau aku pihak teni dia kali macam ni. So ni aja lor, ceruk kumyau kalah mana dia, kumyau kalah tanam. So ceruk ini wene mah, tadi aku jenuh lila aku dah tunggu lah tenaga polis. Eh lila ni apa tu cuma zaman kau, kau ni kui kau. Lila ngawe, ngalang ngatur dia, ngalang ngawe, lila ngatur. So eh tenaga pun ada change so eh ni nato kau jadi dia dia lalu je, macam ni. Tenaga mian di, tenaga kalah ni mah, ngaji dah ngapi mulu. Jadi le sampong ni, asyik kau ingat cina, pisau, bapit dengan apa dia orang macam ni bulan lulu ni dah. So, kalau pina aku yang mau ni, so ada ni dia alu, ada ni cina mati. So, pece mati tu jangan lupa, pece masa ni sampong ni. Pece ada macam apa tuan ni, aku buat sah. Udah kau buat ada orang bahu ni, lawang ni bahu ni, dah kau dah buat ni, macam sah je lupa. So, dia tu, jadi apa yang dia piana ni kah? Dia sedai kueju, macam kita tu juga, sedai macam kueju ni mah. Makhu esok ni nasi lau yang orang lekam, amal yang esok ni kueh batu nak. Jom dia ni mah, terus tenan asal bulan cili lekam. Jangan dia apa, syar ni dah, cili le syar ni dah. Amal yang semua biar ni dah, you masai dah, siapa tengok dia, kira syar, umpam, dah jangan dah, aduh dah. Tujuh bahagian berada syar ni, atan jalan ni. Bila bego mah piu dia, bila syar ini dia tengok dia, dia baru dah ni tu, syar ni atan jalan ni. Jom dia nak apa ni? แต่จะน่าเอาเขาเดี๋ยวแต่ได้กูจ้างเนี่ยลอสบีอาร์กูอัดเฟรดเดอร์เดี๋ยวลอสบีอาร์เดี๋ยวดีลงฟังไหมน้องแดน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 สุดยอดครับเพื่อนพี่เลยพาไปเลยจะมันตีมันอะไรปีนมุมเลยฮะไม่ไปไหนไปไหนเขาเลยไปไหนเขาเลยไปไหนเขาเอ็นดี้เดียวเวซ่าเลยจ้าอ่ะเอาตีจ้าไปเลยสักทีฉันจะอยู่แบบนี้มาเลยเดี๋ยวเราเชื่อเขาไปช่วยเราเชื่อถ้าจีเมสเวลาเราเชื่อเราจีมันมีอ่ะแล้วตุ้งจีเสียงเราอัดแต่จ้าเนี่ยพาไปนั
မိမုန်တဲ့အတန်တော့ဟုတ်ဘူးနော်။မာဘူးကြလဲဆိုရင်ဘုရားသခင်ကြွားတဲ့အတန်ကိုကြား။ဘုရားလာတဲ့အတန်ကိုကြား။အတိတ်တွေကပါလေဒီလား။လာတာနဲ့ဘသူဆိုတာကိုတန်းသိတယ်ဆိုတော့အဲ့ဒီခြေတန်နဲ့အဲ့ဒီအတန်နဲ့တို့သည်အချိန်ပေါင်းမြောက်များစွာရင်းနှီးကြုံနေကြတယ်။အဲ့တော့နေရတဲ့အချိန်ပေါင်းမြောက်များစွာရှိခဲ့ပါလေ။အဲ့ဒီကာလကအတိမစားတဲ့က
นี่อีเนี่ยฉิงหมองเหมี่ยวย้ายสอดอูตรุผัดต้านเลยมั้ยนี่อีเนี่ยฉิงเนี่ยมาลุเนี่ยทาระရှင်พญาทิกเนี่ยเมตตาหายาภွေบาเลยมั้ยนี่อีเนี่ยฉิงเนี่ยมาอตุตวาลาจาบาเลยมั้ยอตุลั้นช่องเลยมั้ยไอ้ตรงอ่ะนวนญิพญาโพธิ์ตรุเนี่ยจั่วลาอารามมอมผิดปุ๊บเนาะนาวไปมาจั่วลาไปมาฉิบามอชิมอชิกูพญาทิกเนี่ยมอชิเนี่ยเมียอัตชิเนี่ยน่ะยาพญาทิกกูรอฉิมาจนหมญ่นน่ะยาละมั้ยกูรอญ่นน่ะกูเมียจิมาว่าต
Nah, jauh nak nyawa, biar lagi jual ada kamera mode ini, cahaya ni, abis lo, eh, apa mah, aku mui ini, panen biar lagi, eh, berkuku, jangan tabi mah, biar lagi jual ada. Nampak suai luti mah. Moshi gurau biar lagi, bapa jual ada, jauh jangan mah, tabi lene kata, kata abis lo balik, kau jual, abis lo balik, jual ada, bapa biar lagi, jual ni ya, jual ni ya, le moshi ni dah, awak luti tu biar, biar apa biar lo, abis lo, tersen reflect mo, jam biar hati, biar ada boundary jam biar hati moshi ni dah, jual biar apa biar. พงษ์ได้อะไรอ่ะอ่ะมาเลยนี่จะรู้ยัตเตชิมุกะพยาชิมาจะรู้ยังจะนับพุ่งพุ่งเลยนะพี่เลยนับพุ่งชิมยังพยาชิมาพุ่งนะพี่เลยอัตตวิเตสิมุสลาอเมนตอนนี้เราชี้เด็กกับมาเลยส่วนนั้นส่วนกับพ่อพี่ก็ยังต้องเกี่ยวชี้ยาบาลเลยส่วนลุลิมยานี่ยาวเนี่ยพยาตะเคียนมีอีเดชิยังมามิตรหายาชิเกี่ยวกับพ่อชิบาลเลย เราชี้เลยนับหนึ่งนับสองนับหนึ่งไม่ตายยาชีนับหนึ่งนับหนึ่งเอ้อที่มอดีโอราสาทุเรียสาวคันยิ่งเลี้ยงเงี้ยต้องรับดูเรื่องการีบเอาไปจ้าจ้าลูกเบี้ยวอะไรจุนเราอะไรสุขีบ้างนับกาละขาลูกชูรุดีสิ้นเจดอโออาราบุสิ้นเจดอโออาราบุขันไอเป ชาติต้นนาชีเนี่ยพี่ทำมาเชิญลูกได้ยาพี่เราเสียรู้น้องดูแล้วพี่ก็เองกันเดียร์เลยจังเลยเกี่ยวกับมันสอดูมานานมันอยู่ชีแล้วพอเด็กกูเจอแล้วก็พอพี่อ่านที่อันนี้เลยเงี้ยตัวยาส่วนบ้านนั้นส่วนชาติต้นนาแล้วพี่เองกันน้าสุดาน้ายาบุคคลสินะน้าเจ้าบุคคลสินะแต่เจ้าแม่พี่เองมาเสนอน้าสุดายาบุล่ะเจ้าบุล่ะเจ้าบุคคลสินะเพื่อน แล้วส่วนที่แบบจาริจันคันยินเนี่ยจาริจันคันยินตัวมาเต้นเราคนละป้าจังเอาเป็นว่าเราเด็กพัชย์ยังไม่มาเลยไหมเต้นเราคนละป้าอาเจ้าเนี่ยเนี่ยมาเป็นยังไงอ่ะจำไม่ได้ไปคนละจีบอยู่เลยไปสุดไปก็วันนี้เราดีอาเต้นเราดูอาอาเป็นดูไม่ดูดีกูน่าชิดเราดูดีกาจ้าบ้าสิแล้วส่วนยังไอ้หนึ่งนับงากระมาเลยส่วนยังนับงากระ ลูมาคุณอาบยาเรกันจีนเน่แล้วก็บยาเรกันจีนต้องอยากบานาเลสุยจัตตโตนาชีเอารูปแบบนี้มาเป็นสากันเลยพยายามพูดเรื่องนี้ภาษาเนี่ยขยายลูมาในประเทศบาชีบาลเลยเลวชีในประเทศอควีอาราชีในประเทศโตโฮดรีชีในประเทศเมดายาชีในประเทศจัตตโตนาชีอ่ะจุนเวียนเอาวิญญาณเอา เอ้าพี่อาสกาลูกเบี้ยจ้าเด็ดหนาเนี่ยเสียมพี่พี่อาสกาลูกจ้าเด็ดหนาเนี่ยหนาเราเนี่ยโตอีดังเอาสามเดือนหนาเราหนาเราบุ๊กเซ็กซ์ด้วยเซ็กซ์ก็ด้วยมาเจ้าเนี่ยจ้าเด็ดตอนหนาเจ้าจ้าเด็ดตอนหนาสิเนาะพี่อาสกาลูกหนาทำอะไรเขาวิ่งหนาทุกหนาบัญชาบุ๊กโอ้ยดูเอาเราสามประมาณสองอันนี้ชอบเนี่ยสักคนเดียวไปได้สุดมาแต่เกมยานายมีเวดอตุดีทูตเคเน แต่สุดยังเจ้าเราชี้เด็กกับมาดูนั่นมีเวทอะไรส่วนแต่เคมียาไรมีเวทอะไรเอร่ามาตั้งยังมาคุณน่ะมาพัฒนาเลยว่าเจ้าคันนี้มีเงินสั่นเลยมาได้สุดมาตัวเจ้าเจ้าเจ้าจ้าดีกูมีมาส่วนยี่กูเข็มบนนั่นมีเวทเพี้ยนทุกเดือนกูรู้ดีแต่ตาเด็กบุรีพี่ยาเลยดีแต่เพื่อนเมื่อเราสอนกันคุณน่ะก็จะจ้าเลยจ้าเจ้าอย่างเลยพี่มาสอบบ้าวสุดเลยจ้าเลยส่วนยี่ เอ้ยเชิงน้องอาดันอาดันเนี่ยอีว่าเอ้ยเรื่องมีอะไรอย่างอะไรอะไรอย่างนี้อยู่ทุกปีมาพันสิ่งอะไรล่ะอาดันเนี่ยตะเคียนมีอะไรกันสักตัวหนึ่งในเพลงนี้แล้วเจ้าแม่เนาะเด็กก็คันนี้ชอบเนี่ยสักคนเนี่ยอาดันเนี่ยตะเคียนมีอะไรดีคุณอาอาดันเนี่ยอีว่าลงด้วยแต่ตาเด็กบุรีมาเพี้ยเข่งแต่เด็กอุก้าพี่ยาเนี่ยปูดันเนี่ยดีพันสิ่งขยายอาดัน
အဲ့တော့နာယုရမထုတ်သေးဘူးเนาะကြီးစွာသောအခြေအနေနဲ့မအိပ်တော်သေးဘူးနာယုရဘာတွေမထုတ်အေးဝအောင်မဖန်ဆင်းခဲ့တဲ့ကအဲ့ဒီအာဒံကိုဖန်ဆင်းတဲ့နာဝိညာဉ်ဖရာနဲ့အာဒံနဲ့တိတစိတ်တဝိညာဉ်နဲ့ဖြစ်နေပြီအဲ့လိုပြောခွန်ကြီးကွန်မြူနီယံဆိုတာတကယ်တော့ဗာလဲဆိုရင်အဲ့ဒီသခင်ဖရာရဲ့အသွေးအသားကြီးကျွန်တော်အထဲမှာရှိပြီသခင်ဖရာအထဲမှာကျွန်တော်ရှိနေကြောင်းကိုကျွန်တော်တို့
ဒီနေ့ဒီဖြစ်ခြင်းသဘောဒီပါမယ်ဘာသဘောလဲသစိတ်တဝိညာဉ်ဒီဖြစ်ခြင်းသဘောသစိတ်တဝိညာဉ်ဒီဖြစ်ခြင်းသဘောရှိတယ်အတူပဲရပါမယ်ဘောကလေးဘောမှာရပါမယ် နံပါတ်9ကစိတ်ဝင်စားစရာကောင်းတယ်မိကုန်တစ်ခုလောက်မေးပြစီထရိစ္ဆာမဝိညာဉ်ရှိပါလားရှိပါထရိစ္ဆာမဝိညာဉ်ရှိပါလားရှိပါအကြံပြတော့ထရိစ္ဆာမဝိညာဉ်ရှိလားရှိပါဒီကြတော့အောင်ဒီသနာကျမ်းခန်းကြီး3ငယ်21ကိုမှတ်ပြီးဒီသနာကျမ်းခန်းကြီး3ငယ်21ဒါနံပါတ်9တည်းအောက်မှာမြည်တော့နော်ဟိုမှာရေးလိုက်ပါမယ်ဒီသနာကျမ်းခန်းကြီး3ငယ်21မှာ တို့ရမယ်တို့ရမယ်ဆက်တူတက်တူတော့ဒါအကြီးကြီးကတော့အောက်ရဲ့မြေကိုဆင်းသက်တော့ဘလိတ်ဆိုင်ကြီးနေနေကြတော့အမေကိုတိုင်းချိုင်းကြီးလိုက်ပြီးတယ်ဒီရမ်းဒီသနာကျမ်းခန်းကြီးတော့ဆက်တူတခါကျတော့ကျွန်တော်တို့ကလေဒီဟတ်ကော်ပီကိုမကင်တာချရာတော့ဖုန်းနဲ့တို့တို့နေကြတော့အပြင်မှာရှာနေသနာကျမ်းပြောက်ဟာဘာကုတ်လို့ပြောမလဲတော့ဟုတ်မသိဘူးမရှိတော့ဘူးဟုတ်ကြဖုန်းထဲမှာကျတော့တွေ့တာဟုတ်
ကျွန်တော်လက်တက်မှာစိုးရင်ရတယ်ကျွန်တော်လက်တက်တဲ့ဟိုပျောက်နေပြီဟာပကုတ်ဘာလို့နားဟိုဆိုပြန်နားမမှုသိဘူးစိတ်မနစ်ဆိုတော့ပေပါဝပါရတာကိုကြားနေရရှာတယ်ကဲဟုတ်ပြီအဲ့တော့ဒီကြားနားတော့ဘာအခုကျောင်းစာကပြောနေတယ်တို့ရမယ်နဲ့အထက်သို့တက်တက်တော့လူသားဤဝိညာဉ်ကိုတော့အဲ့ဒီဒုတိယပိုင်းကတော့တော်တော်ဆိုးတယ်အောက်ရမြည်တို့ဆင်းတက်တော့ ရှိတယ်ရပြီပါမယ်ပြိဿမဝိညာဉ်ရှိသလားရှိပါဘူးဒါကြာခဏကြီးသုံးဆက်တဲ့ပြန်ပြောပါမယ်တို့ရမယ်ထရရသူတတတော်လူသားဤဝိညာဉ်ကိုတော့အောက်ရမြည်သူဆင်းတဲ့သောပြိဿယဤဝိညာဉ်ကိုတော့အပေသူဒီပိုင်းခြားရသည်တည်းပြန်မေးပြီပြိဿမဝိညာဉ်ရှိတယ်ကြည့်ရတာကတော့နောက်ကမှတော့ဆိုတာပိုင်းခြားမှုလို့ဆိုတာကျွန်တော်တို့ကိုယ့်အကူကိုယ့်အကူကလို့ပြောရတယ်ဆိုရင်ကိုယ့်အကူပြိဿယလို့ပြောရတယ် ကျွန်တော်တို့ပြောတယ်ကိုယ်ကြည့်ပြိဿမဝိညာဉ်ရှိတယ်လို့တော့ပြောတယ်ဒါပေမဲ့ကျွန်တော်ကအဲ့ဒီမှာမကြည့်အဲ့ဒါမယုံကြည်သူစံစာဖတ်တဲ့တယောက်ကလာမေးတာခင်ဗျားတို့ပြောတာဒီမှာဝိညာဉ်ရှိတယ်ဆိုတော့ဒီမှာကြည့်ရင်ပြင်သာတော့သုံးဆက်ချက်ဆိုဘယ်သူမှမပြေခံပဲကျွေးနေပြန်သွားတယ်ကြားပါကြားတော့တပိုက်တစ်ခါတော့ဘာပြောလို့မသိဘူးဟုတ်ဒီကျွန်တော်တို့ဘုရားစကားကြီးရှင်းအောင်မကြည့်
ဘုရားကျောင်းလို့ပြောရင်ရှေ့နောက်မှကြီးတာလုံးဝမရှိဘူး။ဘုရားခင်ကလူကိုကျတော့ဝိညာဉ်ဆိုပြီးဖန်ဆင်းပြီးတော့တွေးဆောင်လို့ဝိညာဉ်ထက်ပြီးတဲ့ဆိုတော့ဘုရားလုံးဝမဟုတ်ဘူး။ဒါဒီနေရာမှာကျောင်းစကားအစုံကိုပြပြကြပါဘောပြီ။အဲ့တော့အနည်းငယ်လေးရှင်းပြရမယ်အကြောင်းအရာလေးရှိတယ်။ကောင်းပြီအဲ့တော့ဘုရားခင်ဖန်ဆင်းတဲ့အထက်မှာတက်ရှိပဲမျိုးပါတယ်။တက်ရှိတက်ရှိ။ဟုတ်ပြီ
ဒီကဘုရားခင်ကယေရှုခရစ်ကိုကုန်းပေါ်စေပြောတယ်အဲ့ဒီပေါ်လာတဲ့ကုန်းပြီပေါ်မှာဘာပေါက်စီလဲအပင်ပေါက်စီအဲ့တော့အပင်ကိုကြည့်ပါအပင်ဆိုတာဘယ်လိုတတဝဘယ်လိုသက်ရှိလဲဆိုရင်သူကနန်းကွန်ရှင့်စ်လို့ခေါ်တယ်သက်ရှိမှန်တယ်ဒါမဲ့သူကနန်းကွန်ရှင့်စ်သိပြီလားအော်တပမရှိမရှိအော်တပမရှိအဲကြောင့်ကျွန်တော်တို့ကဆိုကြပါစို့အပင်တစ်ပင်ကိုစိုက် အဲ့အပင်ကသဘောကနေရောင်ရဖို့လိုတဲ့ရေလောင်းဖို့လိုတယ်ဒါပေမဲ့အပင်ကိုစိုက်ထားတဲ့ဦးထဲမှာစိုက်ပြီးတော့မှနေရောင်မရတဲ့နေရာမှာထားမယ်ရေလည်းမလောင်အဲ့တော့အပင်နောက်ရကြတာပြောမယ်ခင်ဗျားကျွန်တော်လုတ်တာများနေပြီကျွန်တော်ကနေရောင်ရမှဖြစ်မယ်ရေလောင်းမှဖြစ်မယ်ကျွန်တော်ကနေရောင်ရတဲ့နေရာမှာထားပြီးရေလောင်းပြီးလို့ပဲအပင်ကတော့မပြောဘူးအပင်ရေလောင်းတာများလည်းမတားချမ်းတဲ့ဘက်တော့ပြီးပါ
pinga tak shido pide dama me tu ga order ba ma shido de chao tu pura e da tu khan sa ya da ma khan sa ya e da wo ma thop khan lo khan sa da thop wo so le khan sa da da chao order ba ma shi na conscience lo na le ya kaw mi naw ta tak shi reason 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 ta ro ba pide so le na self conscience lo เดี๋ยวเดี๋ยวมาเราบอกว่าเราจะขอว่าแน่เสร็จคอนเชียสติกเลยกูมาไปออเดอร์ป่ะเดี๋ยวสุดยอดมาสุดคุยได้กับหมูคุยได้กับหมูจังหวะไอ้มามุยดาสติยะจ้ะเราเนี่ยเงียบฉันน่ะคุยอ่ะสาบจุจุฉิงกันจีทาวนี่เราต้องเล่าจ้ะเราอสาบจุได้เนี่ยมาเราจะจုံไหนคุยอยู่แล้วเสร็จไปได้กันไล่ย้ายไล่ว่าเลิกแล้วเตียเลิกแล้วสุกาวๆเลิกคุยสุบาเพ็ดอะไรคุยอ่ะไปแล้วดูเอาลงอะไรดีล่ะไม่ก็ได้สาตู้เลยตุ้ยได้นึกเสร็จแล้วบาเพ็
ကျွန်တော်ခံစားတတ်တယ်တာဝန်ယူတတ်ဘူးဒါကြောင့်ကိုယ်မပိုင်ဩတပါလို့ခေါ်တယ်ခံတော့ခံစားတတ်တယ်တာဝန်ယူတတ်ဘူးဒါကြောင့်ကိုယ်မပိုင်ဩတပါဖြစ်တယ်ဒီပိုင်စာရင်စာဦးမသိဘူးလားသိတယ်စုမြားကမအားလို့မမှန်းလည်းသိတယ်ဒါကြောင့်ရှောင်းဘုံကဒီသနာကျမ်းထဲမှာသူရဲ့အကြောင်းအရာကဘာလို့သူကအဓိကအမ်ဖာဆိုင်းလုပ်ချင်လဲဆိုရင်နေအောက်ပါဆိုတာအဓိပ္ပာယ်ကလောကရဲ့လူသားရဲ့စိတ်အခ
ကျပ်ဖြစ်ပါတော့ဒီမှာရှင်ခွင့်ရောက်ဒီမှာရောက်လဲအတောင်းမှရတယ်မချိဘူးရှင်ခွင့်ဒီကတော့တောင်းမှာဟုတ်ပါဘူးဘုရားမတောင်းတော့တော့ခံလို့ပြန်ကြတော့တောင်းမှရတဲ့ပြန်ကြဆိုတော့အဲ့ဒီပြပါလဲဆိုရင်လူဟာကိုလောက်လိုက်တဲ့အရာနောက်မှာဘာဖြစ်လာမလဲဆိုတာမသိဘူးမရခင်မှာဖြစ်လာမသိဘူးဟုတ်ပြီနော်မရခင်မှာဖြစ်လာဒါပေမဲ့ဘုရားကိုမရသေးတဲ့တဏှာဖြင့်ကိလေသာစိတ်ချမရှိတဲ့ဘုရ
ကောင်းတာသိပါလားသိတယ်သိတယ်ဒါကြောင့်လူရပါတာတရားဆိုတာရှိတာလားဘာသာတရားဘာပဲပြတယ်ကောင်းတာပဲသိပြီးတာကောင်းတာသိအောင်သိပြီးတာကောင်းတာကိုသိတဲ့အခါမှာမကောင်းမှန်းကိုလည်းသိတာကောင်းတာသိတဲ့လုပ်လိုက်တာမလုပ်နဲ့မကောင်းမှန်းသိတဲ့ရှောင်လားမရှောင်ဘာဖြစ်ရင်ဘာလုပ်ရင်ဘာဖြစ်လဲသိတယ်လုပ်လားလုပ်ပြီးတော့မှမသိဘူးလုပ်လားလုပ်ဘာလုပ်လဲမတော်မှန်းဘူးကျေးဇူးတော်ဟုတ်ပြီအဲ့တော့ဘာ
yatu senta to trace sa i winyin ko daga ape di bai cha yi ti tadi so le mu yin sa ka lo ma ko ma pai autopa ye ko ma autopa ye so le chin ya trace sa ma pyan byo me trace sa ma pya bi da le a lo shi ba da trace sa ma ma shi bu doe na no a kwe ya na ma shi da shi bu trace sa a na na me pyan bi da la ma ho bu no ဘုံတို့ရောရှိလားမရှိဘူးဒရိစာသူစုပစုံမရလို့ဆိုရင်စက်ချုပ်ဆိုင်မှာရပ်ဖြစ်နေတာမရှိဘူးအဲ့တော့နောက်တစ်ခုဒရိစာနဲ့ပြန်မိတာရှိလားမရှိဘူးမရှိဘူးအဲ့မိတာတာရှိတယ်ဆိုရင်ကတိချင်းနွားရည်ညဘာကြောင့်လဲသိလားယေရှုပြန်တော်ဆုံးဘက်မှာလာမွေးတာဟုတ်ဟုတ်ကဲ့နော်နောက်တစ်ခုဒရိစာမှာကြားတတ်သောနားရှိလားမရှိဘူးဒရိစာဟုတ်ပြီဒရိစာတင်တန်းလုပ်မယ်အောင်ပြီးတော့ပွဲတင်တန်းလုပ်မယ်စတာမျိုးမရှိဘူးတကြားတဲ့တဲ့ဖျားစကားကြက်တော့ပြောတကြားတဲ့လို့ဒရိစာကိုတရားဟောပါကြက်တာတင်ပါဘာအတော့ပြန်မှာမဟုတ်ဘူးကြောက်လဲကြောက်လဲမှာမဟုတ်ဘူးအကြောင်းလည်းဘာလို့ရှိတာအတန်တော့ကြားရတယ်ဘုရားစကားကြားတာမဟုတ်ဘူးအတန်တော့ကြားရတယ်ဦးနဲ့မိုးလေးတွေပဲပြည့်မပြည့်ဘူးလားနောက်တစ်ခုဖျားနဲ့တခင်မရတဲ့ပြိဿနဲ့စိတ်ဝင်နေဖြစ်ပါလားဘယ်တော့မှမဖြစ်ဘူးနောက်ကွန်မြူနီယံထဲမှာပြိဿမပါလို့မရဘူးဟုတ်ပြီနော်ပြိဿမပါဘူးသူနဲ့တခင်မရတဲ့ကလုံးတစ်ဝါးထဲမှာမဖြစ်ဘူးနောက်တစ်ခုပြိဿမပါမရှိဘူးကိုမပိုင်အော်တပါဒါကြောင့်အော်တပါမရှိရမယ့်သူအကြောင်းလို့နံပါတ်9ကလူမပါရှိတယ်လဲဆိုရင်ကိုပိုင်အော်တပါရှိခံစားတတ်တယ်တာဝန်ယူတတ်တယ်အိဗေကဘာလို့ရင်ဘာဖြစ်မလဲဆိုတာသိတယ်ဟောဒါဘာလို့ရင်ဘာဖြစ်မလဲဆိုတာသိတယ်အကြောင်းဘုရားကလူနေမြားတဲ့ကိုဒီစကားကိုပြောတော့တယ်ဘာဝချမ်းကကြီးနဲ့ငယ်ဆက်နေမှာလဲဆိုတော့တော်ရရှင်ဘုရားသခင်ကလည်းတော်ရရှင်ဘုရားသခင်ကတော်ပေးဒီကမဆာယသာသောနေ့တွင်ဒီကမှတ်တရားပြီဘူးဒီကမှတ်တရားလူကိုပြည့်ညတ်ထားတော်မူ၏လူကိုပြည့်ညတ်ထားတော်မူ၏ကြည့်တော့စားတယ်ဆိုတာ action တက်တယ်သိတယ်ဆိုတာရလက်တယ်တတိယပြန်ဘာလုပ်ရင်ဘာဖြစ်လဲပြန်ပြောမယ်စားတယ်ဆိုတာဘာလုပ်တယ်လို့ပြောတယ်အကြေးစားတယ် action action သိတယ်ဆိုတာဘာလဲရလက်ဘာဖြစ်မလဲဆိုတာပြောတယ်ဒါဆိုရင်လူမသိဘူးလားဘုရားစကားပြောတဲ့အခါမှာလူသိလို့ဘုရားအဲ့စကားပြောတာနားလဲအားကောင်းကောင်းနားလဲစားရပါဘူးလေကြောပါဆိုင်ပါပြောလေ။ဒါဆိုရင်ကြည့်လူမပါဟောတပါကိုပိုင်ဟောတပါဆို။ဒါပေမဲ့သူချားတာတကူကပါလဲဆိုရင်အဲ့ဒီအချိန်တုန်းကသူတို့ import လုပ်လို့မရဘူး။ဘုရားစကားကိုပဲ import လုပ်တယ်။ပြန်ပြောမယ်။ဘုရားစကား import လုပ်တာ။ဘုရားစကားလို့ပြောရင် RNA A1 အတွက်ထေရှားတဲ့ဘုရားစကားကပါလဲဆိုရင်စားတဲ့နေ့မှာအေကအမှတ်သိတယ်။အဲ့ဒါဘုရားစကား။အဲ့ဒီဘုရားစကားကိုသူတို့ရဲ့ဒီဒီလမ်းကြောင်းတိုင်း import လုပ်ထားတဲ့အခါမှာသူတို့ရဲ့ဝိညာဉ်တွေကအဲ့ဒီဘုရားစကားကိုတူထားပြီးတော့မှသိချင်တော့အရင်ကဧဝဟာအတိစားကနေကြပါကောင်းကောင်းသိကြရအပေးရဲ့အပေးမမြင်ဘူးတော့မဟုတ်ဘူးဥယေကိုပြုစုဆောင်ရှောက်ဖို့တော့ဘုရားသူတို့ကိုဗာပေးထားတာအလုပ်ပေးထားတာဒါဆိုရင်ဥယေတဲမှာသူတို့သွားပြီးတော့မှတစ်ချိန်လုံးသူတို့သွားနေလိမ့်မယ်ဟုတ်ကဲ့ဘာကြောင့်ဥယေကိုပြုစုဆောင်ရှောက်ရလဲသွားနေဒါဆိုရင်ကောင်းကောင်းသိကြရအပေးဆိုတာဥယေတောက်ကြောင်ကလောင်မှာရှိတာလားအလင်မှာရှိတာလားအလင်မှာကြည့်သိရှဲတယ်ဘောင်ကျန်ကကြီးနဲ့အငယ်ကိုရခောက်ပေးမှာဥယေအလင်နဲ့အသက်ပင်လည်းရှိကောင်းကောင်းကိုသိကြရအပေးလည်းရှိဘယ်မှာရှိတာအလင်မှာဘာကြီးအစအဦးတစ်ခုနောက်နေရာတစ်ခုရဲ့အလဲမဟုဆိုတာလူတွေမျက်သားထက်သာရှိတဲ့နေရာဖြစ်တယ်။အဲတော့အဲ့ဒီအလဲမှာရှိတဲ့အပင်နဲ့ပင်ကိုအာနဲ့အေဝါကောင်းကောင်းသိနေတိုင်းနဲ့မြင်ဘူးတယ်ဟုတ်ကဲ့နော်။တွားတိုင်းလာတိုင်းမှာသူတို့ဥယျာဉ်ထဲမှာတွားနေတယ်ကြာဘာဖြစ်နေဦးလဲ။မြင်ပြီပါပဲ။ဒါပေမဲ့ဒီချက်တော့ဖျားစကားကိုထည့်ပြီးကြည့်တဲ့အမြင်နဲ့ဖျားစကားကိုမထည့်ပဲကြည့်ရတယ်မတူဘူး။ဖျားစကားကိုနောက်ထောင်ထားပြီးစားရသေးမယ်ဆိုတဲ့ဖျားစကားကို input လုပ်ထားပြီးအဲ့ဒီအပင်ကိုတွားကြည့်ပါမယ်မြင်တယ်လား။စားရသေးမယ်ဆိုတာပဲမြင်တယ်။
ီတော့ဒါမတူတော့တာပါလဲဆိုရင်ကြားစကားကတူတော့ကျွန်တော်တော့ပါလဲဆိုရင်ငွေကလည်းငွေရတယ်တဲ့တို့ဒီဧကမန္တရားဒီမဟုတ်ငွေရတယ်အเจ้าကသူ့ဘေးဒီကိုစားတော်နေတယ်တဲ့တို့ဒီမျက်စိပွင့်လေ၍ကောင်းကောင်းကိုတည်လျက်ဘုရားသခင်ကဲ့သို့ဖြစ်ချတတ်ဒီကိုဘုရားသခင်တည်တော်မူဒီကိုမိမအားစုဤမိမဘုရားစကားပြီးသွားတဲ့အခါမှာနတ်ဆိုးရဲ့စကားရောက်ပါတယ်စားရမတည်ဘူးမျက်စိပွင့်ပဲကောင်းကောင်းတည်မယ်ဘုရားကဲ့သို့ဖြစ်မယ်နတ်ဆိုးစကားသာပြောတယ်မကောင်းတာဘူးမဟုတ်ပါဘူးဘုရားကလည်းကြမ်းသေးတယ်စားရသေးမယ်စားရသေးဘုရားကဘုရားကပြတ်တာဒါပေမဲ့နတ်ဆိုးရဲ့စကားပါလဲဆိုစားရမတည်ဘူးမျက်စိပွက်ပဲကောင်းမကောင်းသိမယ်ဘုရားကဲ့သို့ဖြစ်မယ်အကုန်လုံးကောင်းတဲ့လက္ခဏာတွေပဲအဲ့ဒီစကားကိုကြားပြီးမိမအားဆိုဤလိုပြောတာမိမကိုလာပြောတာလာကြတာ input လာလို့သွားတာကြောင်ကြလာဝင်သွားတာမှန်ကြတော့ကြောင်ကြဒါကြောင့်ချက်စားထဲမှာကြီးတဲ့အခါမှာအာရနဲ့အေဝါအေဝါကိုမွေကအတိစားမဲ့တာတစ်လုံးပေါ့စားပါဘာလို့တလုံးမတိုက်တုံးလဲ။အဲဘာလို့ဆိုတာကြောင်ကြဝင်သွားတာ။ကြောင်ကြကျွန်တော်တို့အားလုံးသိတယ်။ကဲဟုတ်ပြီစက်ပြဖို့ကြောင်ကြ။ဒီစက်ပြဖို့တော့အပြင်တင်းရဲ့ဝယ်စားတဲ့ဇကာဘောက်ဖြစ်သွားတယ်။ဘာလို့မှမတော့ဘူး။ဟုတ်ကဲ့။ကန်စားမဲ့ပါတယ်မတော့ဘူးစစ်ချက်။ဘာကြောင့်လဲ။တုံးတာနဲ့ဇကာဘောက်ဖြစ်သွားမှာ။ကြောင်ကြအဲ့လိုသွားတာ။ဒါပေမဲ့စက်ပြဖို့ကြောင်ကြ။ဒီစက်ပြဖို့တော့အပြင်တင်းရဲ့လက်နီးစုပ်လိုဖြစ်နေတဲ့မြစ်ပတ်နေတဲ့ဝယ်စားရဲ့အစ်စ်ဖြစ်သွားတာ။ဟာဟုတ်ကဲ့တုံးမယ်။ဘာကြောင့်အကြောညာကျ။ဒီကနေ့ကတော့ချွတ်ကြောင်ကြတွေကတုံးပါဆိုတဲ့ကြောင်ကြမပါဘူး။ပါလို့ရပါဖြစ်လဲဆိုတာရှေ့မှာပြတာ။အာဒီတိုင်းပဲ။မွေကနတ်ဆိုးကစားပါတော့ခေါ်တော့တိုက်ကုန်လို့တော့ကျောင်းကျဝင်သွားတယ်။ဒီကကျောင်းကျဘလောက်ကောင်းလဲလို့မသိဘူး။တစ်ခေါက်ပဲဝင်တာတစ်ခါလည်းမမိသွားတယ်။စားရမသိဘူး။ကောင်းကောင်းသိမယ်။မျက်စိပွက်မယ်။ဘုရားကဲသူ။စားရပါဖြစ်မလဲဆိုရင်ကျောင်းကျဝင်သွားတယ်။ကောင်းကောင်းသိကျောင်းကအပင်အတီးရဲ့အတီးရဲ့အတီးရဲ့ကျောင်းကျဝင်သွားတာ။တစ်ခေါက်ပဲတော့အဲ့တော့အမတီဘူဆယ်ဆယ်ကတစ်ခေါက်လောက်ပြန်လိုက်တာမဟုတ်ဘူးတစ်ခေါက်လောက်ပဲကျောင်းကတစ်ခါလေးအေးဝဆွဲသွားတာဟာအဲ့တော့မှသွားကြည့်လိုက်ဆိုတူပင်သည်အစင်းလဲလာခြင်းအစင်းလဲစားပွေကောင်းခြင်းစားပွေကောင်းခြင်းပညာတိုးပွားစီလိုသောကပညာတိုးပွားနှစ်သက်ပွေသောအဖေဖြစ်ခြင်းကိုမိမသည်ပြင်းလျင်အပီးကိုယူ၍စား၏မိမိခင်ဝါလည်းတွေး၍သူသည်လည်းစား၏ခန္ဓာမောအာနေဝိအပင်ကိုမမြင်ဘူးလားမြင်ဘူးတယ်ဒါပေမဲ့ဒီနေ့ကျမှအပင်ကတော့မြင်ဖြစ်တယ်ဘာလို့ကြခဏကြီးသုံးငယ်6ဟုတ်ပြီနော်အရှင်တော့ကရေးလဲမြင်နေတယ်ဘာလဲသိလားဘုရားစကားကိုနားထောင် input လုပ်ပြီးတွားကြည့်တယ်ဘာလဲမြင်လဲဆိုင်သိတယ်ဆိုင်သိတယ်ဟုတ်ပြီနော်ညဒီနေ့ကျတော့တွားကြည့်တယ်အဲ့ဒါမတိုင်ခင်ပါနတ်ဆိုးရဲ့စကား input လုပ်တာဆိုင်မသိဘူးဘာမှမကောင်းသေးဘူးမျက်စိပွက်ပဲဘုရားကဲသို့ဖြစ်မယ်အဲ့ဒီ input အတိုင်းတွားကြည့်ရောဖြစ်လာသလားအစင်းရလဲလားစားဖို့လဲကောင်းစားလိုက်တာနဲ့ပညာတိုးပွားအဲ့လိုဖြစ်လာဒီစားတော့ဖျားစကားကို input လုပ်ပြီးကြည့်ရတယ်။အရာဖတ်သိကိုဆုံးဖြတ်တဲ့အမြင်ဖျားစကားမဟုတ်တဲ့စကားကို input လုပ်ပြီးကြည့်မြင်ဆုံးဖြတ်တဲ့အရာလုံးဝမတူဘူး။ဒါကြောင့်မို့အပင်ကပြောင်းသွားတာမဟုတ်ဘူး။သူတို့ input လုပ်ထားတဲ့အရာပြောင်းသွားတာ။ကြံပြောပါတော့ဒီကလေးမှာကျွန်တော်တို့ကပါတင်လဲဆိုရင်အမလေးအချီကမကောင်းဘူးဘာလို့လဲဒီလိုဖြစ်နေရတာ။ငါသားလေးပျက်စီးရအောင်ပြချက်မကောင်းဘူးမဟုတ်ဘူး။သားလေးကိုယ်တိုင်ကမကောင်းဘူး။အမလေးကျွန်တော်မကောင်းတာပေါင်းသိမကောင်းလို့ပါနောက်တနေရာပြောင်းနောက်တနေရာမှာလည်းအဲ့လိုပဲတူတူပဲနေရာကပြောင်းသွားတာမလေးမာရာမလေးမာရာဒါဆိုရင်ပါလေတိရအဲ့ဒီကောင်းကောင်းတိကျွမ်းရအပင်ကအရှောင်ပြောင်းသွားတာမဟုတ်ဘူးပုံစံပြောင်းသွားတာမဟုတ်ဘူးကျွန်တော်ကျမရဲ့အတွင်းထဲမှာတူထားတဲ့အရာပြောင်းသွားတာညောင်မဖြစ်သွားလဲဆိုရင်အဲ့ဒီရက်ချမှာအခါတိုင်းအပင်ကတကယ်ပဲရွှေပဲကွက်ထားလို့အရှောင်ပဲထွက်နေတယ်လို့စားလိုက်ရင်ပဲအခုခုတစ်ခုခုပဲရတော့လို့ထင်ပြီးတော့ယူစားလိုက်တာဘာကြောင့်လဲသူတို့နားထောင်ရတဲ့စကားကနတ်ဆိုးစကားအဲ့တော့တည့်ရတက်လာခုနကဖျက်လိုက်တဲ့ကျန်းစာလေးပါ။ဗျာဒိတ်တော့ရှိရင်ဗျာပြမလဲ။အကျိုးနဲ့ပဲ။အဲ့ဒီဗျာဒိတ်ဆိုတဲ့စားရသေးမယ်ဆိုတဲ့ဘုရားဗျာဒိတ်ကိုသူတို့ input မလုပ်တော့တဲ့အချိန်ကစပြီ။ဘုရားစကားကိုသူတို့ဖယ်လိုက်တဲ့အချိန်ကစပြီ။အဲ့တော့လည်းပသက်ပြီးကျန်းစာလေးကိုပြပြချင်တယ်။ဓမ္မရတ္တဓမ္မသာခန်းကြီး7ပါ။နော်ဓမ္မရတ္တဓမ္မသာခန်းကြီး7ပါ။ဣသရေလရဲ့ပထမဆုံးရှင်ရှင်ရှောလူရဲ့အကြောင်းပါတယ်။ရှောလူကိုဗျာဒိတ်ကစကားပြောတယ်။ရှောလူအာမလက်အမျိုးပြောပါပါအမျိုးကိုအာမလက်အမျိုးကိုလည်းစစ်သွားတတ်တယ်။ဘာကြောင့်လဲ။အာမလက်အမျိုးကဣသရေလမျိုးတွေအဲ့ဒီတောထဲကနေ40ဖြတ်သန်းပြီးခါရမီကိုဝင်မဲ့လမ်းကြီးပါသူတို့စီတာထားတဲ့ကိစ္စရှိတယ်။နောက်ဆက်တာ။ဘုရားမှတ်ထားတယ်။အဲ့တော့အာမလက်မျိုးကိုရှင်းရှင်းဖြတ်စီရတယ်။ဘယ်လိုဖြတ်စီရမလဲ။ဟုတ်ပြီနော်။လူကြီးကလေးလူပြိုအပြိုအအိုအားလုံးနောက်တစ်ခုဒေါနာပရိသတ်အားလုံးရှင်းရှင်းဖြတ်စီပါတခုတော့မချင်။ကိုဖြတ်စီရတယ်။ဆိုရှောလို့ပါလို့ဘုရားကတော့နောက်ပြီးသွားစစ်တတ်တယ်။နိုင်နေပြတော့ဘာလို့လဲသိလား။ तू ကောင်းမဲ့ထင်တဲ့ဟာလေးချင်တာ
ဲ့ဒီအာမလရှင်ကြီးအာကလည်းအရှင်ဖားတယ်အရှင်ဖားလာပြီးတော့မှဟိုဘိဒါပဲဖွဲ့မလားဒီမှာလုံးမလဲမသိဘူးဒါပေမဲ့အရှင်ဖားလာဘုရားဖြစ်စည်းလို့ပြောတာတော့တတ်ခိုင်းတာအရှင်ဖားလာနောက်တစ်ခုကောင်းတဲ့သုံးသွားတယ်ဘာလို့လဲဆိုရင်ဦးလေးဘုရားကိုယူဆောင်ကိုကျွန်တော်သုံးဖို့ခုဘုရားကိုပေးဖို့ယူလာတာအဲ့တော့ရှမွေလာကိုအဲ့ဒီညပဲလို့ဘုရားသိမှာစကားပြောရှမွေလာတဲ့ရှမွေလာရှောလူကိုဣသရေလရှမွေလာကမဖယ်လိုက်ဘာကြောင့်လဲရှောလူကမစကားပြောဒီစကားတော့မဒီနေ့ကျွန်တော်ကျမအသက်တာမှာဘုရားစကားကိုဖယ်လိုက်ခြင်းဟာဘာလို့လဲတဲ့ဒီလိုပဲဆိုရင်ဘုရားကျွန်တော်ကျမအပေါ်မှာထားတဲ့အရာကိုဖယ်လိုက်တယ်ရှောလူကဘုရားစကားကိုဖယ်လိုက်ခြင်းဒီဘာလို့ဖယ်ထားတဲ့ဒီလိုလဲဆိုရင်သူ့ရဲ့ရှင်ဘုရင်ရရကိုဖယ်လိုက်တယ်ရှင်ဘီရဲ့ရာဖယ်လိုက်တာလည်းဒီတိုင်းမနေဘူးတော့ဖះအဲ့ဒီဆိုင်တဲ့အရာကိုဖယ်လိုက်တာလည်းဒီတိုင်းနဲ့ဖះတဲ့မဆိုင်တဲ့အရာကိုလာတယ်။ဒါကြောင့်ဓမ္မရဆိုပထမဆုံးအခန်းကြီး16မှာရှောလူထာမှာစိုးတဲ့ဝိညာဉ်လာပြီးနှိပ်စက်တယ်။ဒါဝိဆောင်းတိမှာတော့တကယ်တော့စိုးတဲ့ဝိညာဉ်ဆိုတာဟုတ်ပြီနော်။ဖះကလူကိုပြော့ခံစားမှာစိုးတဲ့အရာတွေခံစားကြည့်ရဆိုပြီးပြေးတာမဟုတ်ဘူးနော်။မဟုတ်ဘူးနော်။ဒါကြောင့်ရှောလူကဖះစကားကိုဖယ်လိုက်ခြင်းဖြစ်တဲ့ကြောင့်တစ်ချိန်တည်းမှာဖះနဲ့ဆိုင်တဲ့ရှင်ဘီအရာကိုဖယ်လိုက်တာဖြစ်တယ်။ဖះရဲ့ဆိုင်တဲ့အရာကိုဖယ်လိုက်ရင်ဖះနဲ့မဆိုင်တဲ့အရာကိုလမ်းဖွင့်ပြတာလေ။ရောက်ကြပြောမယ်။ဒါလိုက်တော့မရှိနဲ့တို့သည်ပါနေကြ ਈ အကျိုးနဲ့ဖြစ်ကြ ਈ ။အဲ့တော့ဖះတိတ်တော်ဘူးကျွန်တော်ကျွန်မဖယ်တဲ့အချိန်ဒီဖះနဲ့ဆက်ဆိုင်တဲ့အရာကိုကျွန်တော်တို့ဘောကဖယ်လိုက်တာနဲ့အတူတူဖြစ်ပြီးတော့ဖះနဲ့မဆိုင်တဲ့အရာကိုတကောင်းဖွင့်ပြတာလေ။ဒါကြောင့်အာရာနဲ့ဧဝအထူးသဖြင့်ဧဝဖះစကားကစားတဲ့နေ့မှာဧကမှန်ဒီမှာသူပြဖြစ်တဲ့စကားကိုကြည့်မကင်မစားရနေကြတော့ဘုရားမကင်မစားလို့ပြောမစားစားရတယ်လို့ပြောတော့အဲ့ဒီကသူခိုင်ကားတဲ့ဘုရားစကားဒီနေ့ရှိုင်းခြင်းတွေကိုကိုယ်တိုင်ကပါတယ်ဒီခါကျတော့ကျွန်တော်ပါတယ်အမလေးကျွန်တော်ကတော့ဆိုးနေဝိညာဉ်တွေကိုတွက်ခဲ့ပါကိုကိုယ်တိုင်ကရှိုင်းနေတယ်ဟုတ်ကဲ့နော်ကိုကိုယ်တိုင်ကဝိညာဉ်ကြီးရတယ်မှာနတ်မမကိုကိုယ်တိုင်ကရှိုင်းနေတာဒီလေရှိုင်းနေတော့သူများကိုပြန်ကယ်ချင်သေးတာတွားထူကိုပါလဲပဲကိုကိုယ်တိုင်ခိုင်ကားမလို့ဆက်ချီတကြောင်အဲ့ဒီဧဝအဲ့ဒီမာရီကဘာဖြစ်ပြီလဲဆိုရင်သူမတိကြဘူးဘုရားစကားတိကျကြပြောဘုရားစကားကတိကျရမကင်မစားတဲ့ညီကိုဘုရားပြောတော့မစားမစားတဲ့ညီမစားရင်ဒီမယ်လို့ပြောတယ်အဲ့သူပြပြေးစကားကြည့်မကင်မစားတဲ့ညီကြတော့အဲ့တော့ကိုကအရင်စကားထောက်လိုက်ဟေးဥယျာဉ်ထဲမှာဘုရားသခင်ကမင်းတို့ကိုဘယ်ဘင်းအတိကိုစားတယ်အားလုံးကိုစားခိုင်းဘောဘူးလေကောင်းကောင်းသိကြရဘယ်ရည်ကိုမကင်မစားတဲ့ညီကြတော့တို့တို့သေပြီလို့ဘုရားပြောတယ်ဘုရားစကားစားရတယ်ဘုရားစကားအတိုင်းပဲခံယူဖို့လိုတယ်ဒါတော့မိသားစုတွေမှာအာဒံကလည်းဧဝကိုလာပြီ။ဒါကြောင့်အဲ့တော့ဧဝကအဲ့ဒီစကားကိုတို့ပြန်တဲ့ကမှာမတိကြဘူး။တိတိတိသွားပြီ။ဘဝတိသွားတယ်။ကောင်းအောင်မြင်တော့ရတာမခိုင်ဘူး။နည်းနည်းလေးခြေလို့ခိုင်လဲပြီပဲ။ဒါကြောင့်ပါဝင်ကြွညာဝင်လိုက်။ကြွညာဝင်လိုက်တယ်။အဲ့ဒီစကားကို input လုပ်။အနည်းအားဖြင့်နတ်ဆိုးစကားကိုကျွန်တော်ခံယူလိုက်ခြင်းကအနည်းအားဖြင့်နားထောင်ကောင်းတယ်။ဝါအာဒံမှလောက်တယ်လို့အထင်နဲ့ခံယူလိုက်တဲ့ပြာဒိတ်တော်မဟုတ်တဲ့အရာတွေကိုခံယူတဲ့အချိန်ကြီး။ပြာရဲ့ပြာဒိတ်ကိုဖယ်လိုက်တဲ့အချိန်ဖះရဲ့ဂျာလေးကိုဖယ်တဲ့ချင်းဒီဖះရဲ့ဆက်ဆိုင်တဲ့ဒီယာရဲ့အားလုံးကိုဖယ်တဲ့တိုင်းတို့ခုနှစ်လုံးရှိတယ်နံပါတ်1ပါရှိပါလဲလို့ရှိနံပါတ်2ဖယ်ရနံပါတ်3ဘောနံပါတ်4ဖယ်ရနံပါတ်5ဖယ်ရနံပါတ်6ဖယ်ရနံပါတ်7ဖယ်ရနံပါတ်8ဖယ်ရနံပါတ်9ဖယ်ရနံပါတ်10ဖယ်ရနံပါတ်11ဖယ်ရနံပါတ်12ဖယ်ရနံပါတ်13ဖယ်ရနံပါတ်14ဖယ်ရနံပါတ်15ဖယ်ရနံပါတ်16ဖယ်ရနံပါတ်17ဖယ်ရနံပါတ်18ဖယ်ရနံပါတ်19ဖယ်ရနံပါတ်20ဖယ်ရနံပါတ်21ဖယ်ရနံပါတ်22ဖယ်ရနံပါတ်23ဖယ်ရနံပါတ်24ဖယ်ရနံပါတ်25ဖယ်ရနံပါတ်26ဖယ်ရနံပါတ်27ဖယ်ရနံပါတ်28ဖယ်ရနံပါတ်29ဖယ်ရနံပါတ်30ဖယ်ရနံပါတ်31ဖယ်ရနံပါတ်32ဖယ်ရနံပါတ်33ဖယ်ရနံပါတ်34ဖယ်ရနံပါတ်35ဖယ်ရနံပါတ်36ဖယ်ရနံပါတ်37ဖယ်ရနံပါတ်38ဖယ်ရနံပါတ်39ဖယ်ရနံပါတ်40ဖယ်ရနံပါတ်41ဖယ်ရနံပါတ်42ဖယ်ရနံပါတ်43ဖယ်ရနံပါတ်44ဖယ်ရနံပါတ်45ဖယ်ရနံပါတ်46ဖယ်ရနံပါတ်47ဖယ်ရနံပါတ်48ဖယ်ရနံပါတ်49ဖယ်ရနံပါတ်50အတက်ကိုရအနည်းကိုရတော့တဲ့အသက်ရှိရတောင်းညဘူးညီလေးအားရအသက်ဘယ်လောက်ရှိပါလဲ900နှစ်ဘယ်လောက်လဲ930ဘုရားပြောတော့စားရတဲ့မှာအေကမသိနေဆိုဟုတ်ပြီနော်ဘာလို့ကြာခဏကြီးနဲ့ငယ်စခွနဲ့မှာပြောလဲစားရတဲ့မှာအေကမသိအခုအားရသေးလားနှစ်ဘယ်လောက်အသက်ရှင်လဲ930အသက်ရှင်930စီလို့သိလေ930ဒီအသက်ရှင်ဒီစာရည်မှာအေကမန်တီပဲဆိုတာကဲစာရစာဆိုအေးမိမကြီးကတော့စာရည်ဘာဖြစ်လဲသိကြဆုံးသိသိချက်ချင်းကောက်နေလဲမသိဘာဖြစ်သွားလဲဒီကဖះပြီးထားတဲ့အလို့ရှိတော့အခွင့်အာလားဘုန်းသူတွေမိသားယားကြားတတ်တဲ့နာအလို့မလို့တစိတ်ဝိညာဉ်နဲ့ဖြစ်လို့မရတော့ကိုပိုင်အော်တပဒီချာတော့အဲ့ဒီစကားအရေးကြီးတယ်ဥယျာဉ်ထဲမှာရှိတဲ့ခြေလုံးကသူတို့စားစရာဘာလို့စိုက်ပြီးထားတာဖះစိုက်ပြီးတာဥယျာဉ်ထဲမှာဖះစိုက်တာဒါကြောင့်မဖြစ်ရင်လည်းမဖြစ်ရတာဘူးစားဖះစိုက်တာဘူးလူကစားတာအပြင်းရောက်လာတယ်ဘာလို့လဲသိလားကိုစိုက်တာဘူးစားကိုစိုက်တာစားအပြင်းရောက်လာတဲ့အခါကိုရဲ့အပြင်းကိုရောက်သွားတဲ့အခါမှာဘာလို့လဲကိုစိုက်တာကိုစားရတယ်ဘာကြောင့်စားရတဲ့မှာအေကမ်မန်သိမယ်ဆိုတာဒီခုနှစ်ခုလုံးလူစီကနေပြောက်သွားမယ်လို့ဘုရားကပြောတယ်။ဘာနဲ့တူလဲဆိုရင်မကြည့်တို့ကဒီမှာပန်တာရှိတယ်။အဲ့ဒီပန်တာကဘာနဲ့ join ထားလဲဆိုတော့ electronic socket နဲ့ join ထားတယ်ဟုတ်ကဲ့နော်အဲ့ဒီ socket ကိုဖြုတ်ကြည့်တယ်
ပန်းကောင်ပုံစံမပြတ်တော့ပန်းကရှုပ်သွားတာဟိုလီကူကောင်းလို့ပြောတယ်မဟုတ်တာကောင်းလီကူပဲထွက်သွားတာဟုတ်မလို့ဖြုတ်ကြည့်လိုက်ဒီတိုင်းပဲပုံစံမပြတ်ဘူးသူဟုတ်ကဲ့နော်အရာဝင်ရူးပုံစံမပြတ်ဘူးအခုပဲအလုပ်လုပ်တော့ဒီချက်တော့စာရင်းမှာဧကမတ်တည်မယ်ဆိုတာအဲ့ဒီဘရားနဲ့ဟုတ်ကဲ့နော်ပါဝါလို့ခေါ်တဲ့ဒီပစ္စည်းကိုအလုပ်လုပ်စီတဲ့လေပတ်စီတဲ့ပန်းကဆိုရင်ပန်းကကိုလီလီဟုတ်ကဲ့နော်လီထွက်စီတဲ့အဲ့ဒီလေပတ်မှုကိုဖြစ်စီတဲ့လီယစ်စွာအားနဲ့အဆက်တွေပြတ်သွားတဲ့တကယ်နဲ့ပန်းကအရာမရင်းဘူးအလုပ်မလုပ်တော့ဟုတ်ကဲ့နော်ဒါကြောင့်စားရင်းဒီမှာဧကမတ်သိမယ်ဆိုတာအဲ့ဒီလမ်းကြောင်းအခုမြင်နေရတဲ့လမ်းကြောင်းကဖြစ်သွားလဲဆိုရင်ပြတ်သွားတယ်ဝိညာဉ်ထဲကိုဖျားရဲ့အင်ပုတ်မရှိတော့ဟုတ်ပြီနော်ပြောပြီးပြီဝိညာဉ်ဆိုတာမြေပုံလားအသက်လားအသက်ဝိညာဉ်ဆိုတာအတွင်းလူလားပြင်းလူလားအတွင်းလူဝိညာဉ်ဆိုတာပုံတတလားပုံစားလားပုံတတအရင်တော့အာတဟာဝိညာဉ်အသက်အတွင်းလူပုံတတနဲ့သွာလာနေတဲ့ကာလတည်းမှာအဲ့ဒီအတွင်းလူအသက်ပုံတတဝိညာဉ်တဲကိုဖျားရဲ့စီစဉ်ခြင်းတရားပြအရှင်းကြီးရဲ့စီစဉ်ခြင်းမရှိတော့ပုံစံပြက်လာပြုတ်ဟုတ်လားပြုတ်သွားဆောက်ကကလည်းဆွဲထုတ်လိုက်ပုံစံတော့ရှိနေတာပဲအလုပ်လုပ်ပါကလုံးပြဝဲထားတယ်ဟုတ်ပြီနော်ပါကအသေးကိုလအစ်အတိုင်းနဲ့တခုပဲမလေးဘူးဘာမှသုံးလို့မရခန္ဓာရောရှိတယ်စိတ်လည်းရှိတယ်ဝိညာဉ်ဖျားနဲ့အဆက်အသွယ်မရတဲ့ပြိဿနဲ့တူတူပဲလို့ရှင်းဖို့မှာပြောတာတူတူပဲဘာမှတူဘာကြောင့်သူအလုံးမလုပ်ဘူးအလုံးမလုပ်ဘူးအဲ့ဒီပါဝါနဲ့မှမချိတ်ဆက်တာအလုံးမလုပ်ဘူးမလေးဘူးပါကဆိုတာလေဖို့အတွက်ဘာလဲလေလျှက်စစ်စွာနဲ့လေလျှက်စစ်စွာနဲ့ချိတ်ဆက်တာဒါကြတော့ဗျလူဆိုတာဝိညာဉ်လို့ဘုရားသခင်ဝိညာဉ်ဖြစ်တယ်စိတ်ရှိတယ်မြေကြီးကတာမှာခဏနေတယ်ဆိုတဲ့တိတ်တွေကအဲ့ဒီဝိညာဉ်ကြီးအမိပြုတ်တတ်တဲ့သဘောတော့ပါရှိတယ်ပြောရအောင်ဝိညာဉ်ဆိုတာဘာသဘောတော့ပါအမိပြုတ်တတ်တဲ့ဘောပါအတိတ်တွေကဘုရားရှိနေတယ်ဘုရားနဲ့မချိဆက်ပဲလူမလဲပတ်တယ်ဘုရားကိုမရပဲလူရဲ့အလိုဆန္ဒမပြည့်စုံဘူးအာမင်ဘာကြောင့်လဲဒီလူတိုင်းမှာကွက်လက်ရှိဝိလာတဲ့လူတိုင်းမှာကွက်လက်ရှိအဲ့ဒီကွက်လက်ကိုတချို့ကဘာသာတရားနဲ့ဖြစ်ဘာသာတရားကကျင့်လို့မပြီးဘူးလူကပြီးသွားတယ်ဆိုလားမပြီးနိုင်ဘူးပြီးနိုင်ဘူးကျင့်စင်တာမပြီးတာလူကပြီးသွားဇက်ကပြန်လို့နောက်တစ်ခုတချို့ကဘာနဲ့ဖြစ်လဲဆိုရင်ပညာရေးနဲ့ဖြစ်တယ်လူသာအသက်ကကြီးနေဘွဲ့လို့မပြီးသေးဘူးပညာရေးနဲ့ဖြစ်တယ်ပညာရေးနဲ့ဖြစ်တယ်တချို့ကဘာနဲ့လဲဆိုရင်ငွေကြီးနဲ့အမလေးငွေပြီးရင်ငွေပြီးရင်ငွေပြီးရင်ငွေအဆောမလုပ်နိုင်တော့ငွေလူလေးချီစားလိုက်ရပါအားသာပြီးတယ်ဘာလဲဆိုရင်သူကငွေနဲ့ဖြစ်တယ်တခြားစားတဲ့မှာရှင်ရောက်ခရခန်းကြီးလေးနဲ့မှာကျွန်တော်ဒီဘုဒ္ဓဘာသာရှင်ယေရှုပြားရဲ့ရေထဲမှာတွေ့တယ်။အဲတော့ရေတောင်းတော့တယ်။အော်ရေတိုက်ပါ။ကဲရေတော့ဤခန့်နေနေပြောတယ်။မင်းငါသူလဲဆိုတော့တင်ငါဆရာရေပြန်တော့။ပြန်တော့ပြန်ကြည့်တယ်။ခြေစုံပါဆုံး။ဘုံလဲဘာလို့ရေပြန်လာတယ်ဗေဒရေထပါလဲ။ဘုရားပြောတယ်ကအသက်ရှင်သူမျက်နှာဘုံလဲရရှင်။ဟိုတော့တခါလေးမှဝိညာဉ်ရင်းရဲ့စကားဆိုတာဝိညာဉ်လူပဲနားလိုက်တာ။ပြောတယ်နားမလဲ။အသက်ရေချောင်းပြောတယ်ကဘုံနဲ့ခတ်တဲ့ရေလို့ပြန်ပြောတယ်။ဒါမှလည်းဘုံနဲ့ဘုံနဲ့။အဲတော့ပြန်ပြီးတယ်။မိမယောက်ျားပါနေရောက်ရှင်။အမှန်တမ်းပြည်တယ်ဘုဒ္ဓမရှိပါဘူး။မင်းအမှန်ပြတာလေမတကယ်တော့မင်းမှ၅ရောက်ရှိတယ်လတ်သွားတာဟာငါအကြောင်းသူပြောလေအဲ့ဒီတော့မှအကြောင်းအရာပြောင်းသွားတယ်ဆိုတော့အဓိပ္ပာယ်ကတခြားအရာပြောခဲ့မှဒီလိုပါအဲ့ဒီအမျိုးသမီးကသူ့ထက်မှရှိတဲ့ကွက်လက်ကိုဘာနဲ့ဖြစ်လဲအိမ်တော်ကြီးနဲ့ဖြစ်တယ်တယောက်ကောင်းတယောက်ပြောင်းပြောင်းရင်ပြောင်းရင်အခု၅ရောက်ပြောင်းသွားပြီမရှိတော့ဘူး၅ရောက်အခု၆ရောက်မြောက်လာတော့မှမကြခင်မှဖြစ်တော့မှ၆ရောက်မြောက်ရှိတယ်ဟုတ်ပြီနော်၆ရောက်မြောက်မကြခင်မှ၆ရောက်မြောက်စီးရင်ဝင်တော့ဘာနဲ့ဖြစ်လဲဒီကသူ့ထက်ကကွက်လက်ကိုအိမ်တော်ကြီးနဲ့ဖြစ်တာမဖြစ်နိုင်ဘူးလေပြောပြရစီလူဟာဝိညာဉ်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီနာဝိညာဉ်ဖြစ်တဲ့ဘုရားနဲ့သင်ရဲ့အတွင်းကိုမဖြည့်မချင်းမပြည့်နဲ့ကြိုက်တာနဲ့ဖြစ်ယာတုနဲ့ဖြစ်ဘူးရဲ့စေဝါနဲ့ဖြစ်အိမ်တော်ကြီးနဲ့ဖြစ်ပတ်စံနဲ့ဖြစ်ပညာကြီးနဲ့ဖြစ်ဟုတ်ပြီနော်ကြိုက်တာနဲ့ဖြစ်မပြည့်နဲ့ဘာသာကြီးနဲ့ဖြစ်မပြည့်နဲ့အဲ့ဒီနာဝိညာဉ်ဘုရားသာဝရဘုရားနဲ့ဖြစ်မှာပဲပြည့်တယ်ဘာလဲပြောလဲဆိုရင်အဲ့ဒီပန်တာက electronic socket မှာပလတ်တက်လိုက်တော့ပါပဲပန်တာရဲ့အလုပ်ကိုအပြည့်ဝလုပ်တယ်။နံပါတ်1ဖွင့်တာနံပါတ်1လေ။နံပါတ်3ဆိုရင်အဲ့ဒီနံပါတ်3ဆိုရင် speed နဲ့လေပါလေ။အာမင်။ဒါမှသာဝိညာဉ်ဖြစ်တဲ့ကျွန်တော်ဒီအဲ့ဒီဘုရားနဲ့မချိတ်ဆက်ရဲ့ဗျာတိတ်တော်မရှိရင်ကျွန်တော်တို့အကျိုးနဲ့ဖြစ်ပါလေ။ဝိညာဉ်ဖြစ်တဲ့ကိစ္စကပြောပါစေ။ဒါကြောင့်ရေးချည်တာကပါလဲဆိုရင်အဲ့ဒီကာလတွေကစပြီးတော့မှစာရင်းမှာဧကမန်သိမယ်ဆိုတဲ့အတိုင်းဒီလမ်းကြောင်းကဖြစ်ကျချင်းလည်းမသိဘူး930တောင်အသက်ရှင်နေတယ်ဘာလဲသိတာခန္ဓာမြေမော့အပြင်လူပုံစံအဲ့ဒီပုံစံ930တောင်အသက်ရှင်နေတယ်အာတန်တန်တယ်အနည်း930ဒါပေမဲ့ဝိညာဉ်ကအပေါ်မှာဟုတ်လားကိစ္စကပြတ်ချွတ်သွားတယ်ဟုတ်လားဘလက်ကပြုတ်သွားတယ်အဲ့တော့မလဲတော့သူကပြောတာပြောနေတာအိတ်ပဲမသိဘူးဘလက်ကအရေးပြုတ်သွားဖျားဆိုတဲ့အရှင်းမြင့်တဲ့လူနဲ့ချိတ်ဆက်လို့ရှိတယ်လူမလဲပတ်တော့
ခန္ဓာတော့ရှိတယ်စိတ်ခံစားမှုတွေလည်းရှိတယ်ဒါပေမဲ့ဘာမှလုပ်လို့မရဘူးအဲ့ဒါကြီးအားလုံးကတစ်ချိန်မှာအားတော့ပြီဆိုတော့အဓိကဘာလဲဆိုရင်လူမှာအခုရှိနေတဲ့အချက်လက်ခုနှစ်ခုလုံးဆုံးရှုံးသွားတာစားတဲ့နေ့မှာပြောပါဦးမယ်နေ့မှာစားတယ်တခြားတော့ပါကျွန်တော်ကျမရဲ့ဝိညာဉ်ရေးရတဲ့မှာနေ့နေ့နားလည်ရှိနံပါတ်1အခုကျွန်တော်တို့ရွေးချယ်ခဲ့တာဟုတ်ဘယ်သူတွေရွေးခဲ့တာလဲဆိုအာရနဲ့အီဝါရွေးခဲ့တာသူတို့ရွေးပြီးအသီးကိုစားတဲ့နေ့ဘာနေ့လဲစားတော်နေ့ပြောပါဘာနေ့လဲစားတော်နေ့စားတဲ့နေ့မှာဘုရားပြောတယ်ဧကမံအဲ့ဒီရှာလာအဲ့ဒီရှာလာတာကျွန်တော်ခံစားတာမွေးလာကလေးကဘာလို့မသိဝိညာဉ်ရေးရတယ်အခွင့်အာဏာမရှိဘူးဘုံတွေမရှိဘူးမရှိတဲ့အရာကိုကြားတယ်စူးစမ်းရေးတာဖုံးပြီးရမိသားရမရှိမိသားရတော့ဘုရားနဲ့မိသားပြောတာမရှိခဲ့ဘူးဒါကြောင့်ကလေးတွေကနောက်ပိုင်းမှာဘုရားကျောင်းနဲ့ဘုရားကျောင်းနဲ့ကစားခွင့်ဆိုရင်ကစားခွင့်ရတဲ့စိတ်ပါဒါကြောင့်လူရဲ့သဘောကဘုရားနဲ့မိသားရမရှိတဲ့သဘောနဲ့ဝေဖွားလာတာဟုတ်ဟုတ်ပြီနော်နောက်တစ်ခုကြားတဲ့ဒေါနာမလုံးလုံးရတဲ့ဒေါနာရေလေလုံးလုံးဟာသအကျိုက်တရားဝကျက်တနာရီဆိုအေးပြောပြီဟာသဆို၃နိုင်လည်းမပြတ်တော့ဘူးဟောပြည့်စုံပြီနော်ကိုရီးယားမောင်းဆိုရှင်တို့ကတော့ဒီတော့ပြည့်တော့ပြောမရဘူးငါခွေဝဲကြီးချိန်မှရအောင်ငါမရတော့ဘူးရှင်းကြိုက်တယ်အရင်တော့အမျိုးသားတွေအတက်မလားအဝေးစေးသုံးကြီးရှင်းကြိုက်တယ်မလားအခုတော့ဗျာရောင်မှာရှိတဲ့အမျိုးသမီးတွေကိုရီးယားကားနဲ့ရှင်းကြိုက်တယ်တီဗီကလာတာအားမရတော့ဘူးခွေဝဲကြီးတာမရအောင်ဘာမှချိန်လို့မရတော့ဘူးဆိုပြီးဟာဘာဖြစ်လို့လဲမချိန်လို့မရဘူးအဲ့ဒီနေခေါ်လာရောရောက်ပြီဆိုရင်မီးမလာရင်ဟာ EPC ကိုရေးလေခေါင်းကြီးတွေပေးတာဟာသူလည်းရင်းထားတယ်ဆွဲနေတာဟုတ်ပြီကြားတတ်တယ်နာပဲကြားဖို့မရှိတစိမ့်တဲ့ဝိညာဉ်နဲ့မဖြစ်ဘယ်ချိန်ဖြစ်လဲဆိုရင်အခုယုံကြည်သူများဘာလို့လဲဆိုရင်ဘွဲတော်စားတဲ့အချိန်တော့ပဲမြင်ရတဲ့တစိမ့်တဲ့ဝိညာဉ်နဲ့ဖြစ်တယ်ဘွဲတော်စားတဲ့အချိန်နောက်ပိုင်းအသွေးတော့ဘယ်နှနေမှမသိဘူးချိုးပဲ့တဲ့ကုခန္ဓာတော့ဘယ်နှရောက်သွားလဲမသိဘူးဟုတ်ပြီနော်ဘယ်နှနေမှမသိဘူးဘွဲတော်ဆိုးပါနောက်ကုမိုင်းပေါ်တော့အဲ့ဒီကိုပါအဲ့ဒါဒီအဲ့ဒါလေးကိုကျွန်တော်တို့ကိုပါအော်တပနေရာမှာဥယျာဉ်ထဲမှာရှိတဲ့အချိန်တုန်းကဘယ်သူစိုက်တာဘယ်သူစားဖျားစိုက်တာဘယ်သူစားအတိတ်တွေကအဲ့ဒီအချိန်အာရန်နဲ့အေဝိုင်ကိုပါအော်တပကိုဖျားကတင်အတိတ်တွေကရီမုတ်ကွန်ထရိုးပြလိုက်တယ်ဖျားနှိပ်တဲ့ချင်းနဲ့အာရန်နဲ့အေဝိုင်ကိုခေါ်တယ်ဟုတ်ပြီနော် ESPN နှိပ်တယ် ESPN ပေါ်လာဘာကြောင့်ရီမုတ်နဲ့နှိပ်တာဟုတ်ဟုတ်ပြီ TV channel ပြောင်းလိုက်ဆိုတော့ ESPN ဟုတ်ပြီနော်ဒါက Star Sport ကိုနှိပ်တယ် Star Sport ကိုရောက်အဲ့ဒါအဲ့ဒီချိန်ကရမှုကအာရန်လက်ထဲမှာပို့ဘုရားလက်ထဲအာဒံကဘုရားကောင်းတယ်လို့ပြောတယ်သူကောင်းတယ်ဒီတိုင်းပဲသူမြင်တယ်ဘုရားမကောင်းဘူးလို့ပြောရင်မကောင်းဘူးဘူးလို့ပဲမြင်တယ်ဘုရားမားတယ်ပြောရင်အမားပဲမြင်တယ်ဘုရားအစိမ့်ဆိုအစိမ့်ပဲမြင်တယ်ဘုရားအဖြူဆိုရင်အဖြူပဲဘာကြောင့်ခလုံးနဲ့ဒီကဘုရားလက်ထဲဒါကြောင့်ဘုရားစိုက်တဲ့အရာကိုအာရန်စားတယ်ဥယျာဉ်ထဲမှာဥယျာဉ်ထဲမှာအဲ့ဥယျာဉ်ပြင်ရောက်တော့ဘာလို့ပြောလဲကိုစိုက်တာသူအတိတ်ကကိုကြိုက်တာသူလို့တော့လူတွေကပြောတာအမလေးကတော့ဘုရားမကြိုက်တာမလို့ကိုကြိုက်တာပဲကိုလို့ပိုးဆိုပိုးဆိုအဲ့တော့ပြန်ကြိုက်ကြမလို့လူကြီးတွေမကြိုက်ကြဘူးငါကြိုက်ကြပဲငါလောက်တာပိုးဆိုးခဲ့တာပိုးဆိုးလူလည်းလောက်တာပြီးစကားဒါဆိုရင်ကြည့်ဥယျာဉ်ပြင်ကိုရောက်တဲ့အခါမှာဘာလို့ရတော့လဲကိုစိုက်တာကိုစားအိပ်ပဲကကိုကြိုက်တာကိုကကိုရွေးချယ်တယ်ရတာလည်းရလက်တယ်ကိုကကိုဖြည့်ရှင်ကိုပဲအော်ဒါပါလေကိုကကိုပဲတောင်းလို့ပြောအလုံးမရှိမိတာမရှိဘုံတွေမရှိဟုတ်ပြီနော်အခွင့်အာဏာမရှိကြားတတ်သောနာအလုံးမလုံးစိတ်နဲ့ဝိညာဉ်နဲ့မဖြစ်ကိုပဲအော်ဒါပါကိုကကိုစိုက်ကိုကကိုစားจัสซินบอลเนเน่ฉิงยาดีล่ะครับครับแล้วทีแรกมาทาเกยก็เนกาทีฟมาซ้อมดีล่ะครับเนาะเอออธิกจ่าได้จ้างยานี้เปียวไปมาซ้อมได้อย่างก็พี่จรเราก็จั้นซาได้ไปแล้วก็สุดีครับอามันกันสุดีก็นามันสุดีครับยีไนจ่าต่อสภาสิดียีไนจ่าต่อสภาสิมาเป็ดเลยมาเป็ดตะคู่ดีเมอีပြည့်လျင်ကူကညာစွာသောအီးကိုညာစွာသောအီးဤစင်တက်ဤဤစင်တက်ဤယောဟန်ကြီးဆက်နေငယ်နဲ့ဆက်ပြီးမှရှိပါလေ။ဘာပဲကျသောကြည့်ပြီးကျွန်တော်တို့ဝါစီကြာဒါလေးပြောပြီးဆုံးသတ်ပါပါရှာတော့ကြီးဆက်နေငယ်နဲ့ဆက်ပြီးပါ။ကျသကားကပြောနေပါလေ။ဟာမကန်စုဒီကညီလိုက်ချသောစပစီသည်မပြည့်လျင်ဇေတီတခုဒီနေပြည့်လျင်ကူကညာစွာသောအတီးကိုတီးစေတယ်။ကဲကောင်းပြီ။အဆိုရင်ကြည့်ပါ။ဒီနေ့ကျွန်တော်တို့ကိုယ်ခွေတဲ့ဘုရားရွှေတဲ့ငွေကိုပိုင်တဲ့ဘုရားဟုတ်ပါသလား။ဟုတ်ပါရဲ့။ဟုတ်ပါသလား။ဟုတ်ပါရဲ့။ဟုတ်လား။ဟုတ်တယ်ဟုတ်တယ်။ Again ဒီချိန်မှာရာလည်းပြောရဲ။ဒါတော့ရှင်ဘုရားသခင်ကလည်းရွှေတဲ့ငွေကိုငါပိုင်တယ်ကိုပြောနေတော့ရွှေတဲ့ငွေကိုပိုင်တဲ့ဘုရားတဲ့။ဒါဆိုရင်အဲ့ဒီဘုရားစီမှာစပစီပဲရှိတယ်။ရွှေတဲ့ငွေကိုပိုင်တဲ့ဘုရားစီမှာစပစီပဲရှိတယ်။စည်းစွေလည်းလာပါဘုရားစီမှာစပစီစည်းရှိရယ်ဆိုရင်အပြာကြီးရှိရယ်ဆိုရင်တော့
ဆိုတော့လောက်မှာပါဆိုတော့ဘာမှမရှိဘူးနော်ကဲဟုတ်ပြီအဲ့တော့အချိန်ပိုင်းခြားနှစ်ခုနဲ့ပိုင်းခြားရင်ဒါလောကနိုင်ပြတဲ့တနည်းအားဖြင့်လွန်ခဲ့တဲ့နှစ်2000ကျော်ယေရှုဘုရားလောကမှာလူစားလေးကိုခံပြီးအသေခံတဲ့ကာလဆိုတော့ဒီဘက်ကပါလဲဆိုရင်အဲ့အသေမခံခင်ကာလတမဟောင်းကျသာဘယ်လိုလဲဆိုပြီးပါဘုရားကြီးသားတော်ကိုဘုရားကြီးသားတော်ကိုယုံကြည်တော်သူသည်ယုံကြည်တော်သည်ပစ္စည်းကိုခံရပစ္စည်းကိုခံရသာရသက်ကိုသာရရစီခြင်းကဘုရားကြီးသည်မိမိ၌တပါတိတော်သားတော်ကိုဆွတ်တော်မူသည်တောင်လောကီသားတော်ကိုဆွတ်တော်မူ၏ဒါဆိုရင်တမဟောင်းကာလတုန်းကဘုရားသားလို့ပြောရင်ဘယ်ယောက်ရှိပါလဲယောသုံး16ယောသုံး16ယအနပါတိတော်သားတော်ပါတိတော်ရံအစွေသိကြပြီဘုရားသားသည်တမဟောင်းကာလမှာတပါပဲရှိတယ်တပါပဲရှိတယ်ခဏရဲတယောက်ပဲရှိတယ်အလားတူပဲသူကစပစေးလို့ပြောရင်လည်းတမဟောင်းကာလမှာဘုရားရဲ့စမှာတစီပဲရှိတယ်တမဟောင်းကာလမှာဘုရားစမှာစပစေးပဲစီရှိပါလေစီပဲရှိတယ်စပစေးတစီဘုရားသားလို့ပြောရင်လည်းတယောက်ပဲရှိတယ်လို့စပစီလို့ပြောရင်လည်းတစီပဲရှိတယ်။ဒါပြလိုက်ဆိုပြီးပါ။မြေ၌ကျသောစပစီသည်မြေ၌ကျသောစပစီအဲ့ဒီအရာလေးကိုအရင်ပြောပါမယ်။မြေ၌ကျသောစပစီပြောပါဘယ်မှာကျတဲ့စပစီ?မြေ၌ကျတဲ့စပစီ။အဲ့ဒီချက်ကအရေးကြီးတယ်။ပြောပြီးပြီ။လူကိုဘုရားရဲ့ဖန်ဆင်းတဲ့အခါမှာမြေမုတ်ဖြစ်လူကိုဖန်ဆင်းတယ်။ပြောပါအောင်ပါလေလူကိုဖန်ဆင်းပြီ။မြေမုတ်။ဒါဆိုရင်မြေမုတ်ဆိုတာဝိညာဉ်လားခန္ဓာလား?ခန္ဓာ။မြေမုတ်ဆိုတာဝိညာဉ်လားခန္ဓာလား?ခန္ဓာ။ဒါဆိုရင်မြေ၌ကျတဲ့စပစီဆိုတာအဲ့ဒီတပါတိတော်ဘုရားသခင်ရဲ့သားတော်ကညီကြီးခန္ဓာကိုခံခြင်းလို့ဆိုတယ်။အဲ့ကျွန်တော်ကဒီနေ့ကြောက်တော့ပစိဆိုတာဗာလဲဆိုရင်အဲ့ဒီဘုရားရဲ့တပါတိတော်သားတော်ပစိတစိတစိတိတော်ဘုရားရဲ့စပစိကဘာကိုခံယူတာ?ညီကြီးခန္ဓာကိုခံယူတာ။အဲ့ဒါဒီနေ့ကြောက်တော့ပစိလို့ခေါ်တယ်။ကျက်စကားကပြောတယ်မပြက်လေပြောပါဘာမဖြစ်လေ။ပြောပါဘာမဖြစ်လေ။အေးပြောပါဘာမဖြစ်လေ။မပြက်လေ။တခုလေအဲ့ကျတော့ဆက်ပြောရပြက်လျင်ပုံကပြောပါအောင်ပါပြက်လျင်ပုံကပြက်လျင်ပုံကများစွာသောအသည့်ကိုများစွာသောတီးစီတယ်တီးစီတယ်ကျတော့ဘာလဲဆိုတော့ထို့သူကိုထို့သူလက်ခံများသောသူတို့တော့လက်ခံကိုတော်ကိုကိုယုံကြည်သောသူတို့ကကိုယုံကြည်သောသူတို့ဘုရားသခင်ဤတားဖြစ်ရသောခွင့်ကိုပေးတော်မူ၏တားဖြစ်ရသောခွင့်ကိုပေးတော်မူ၏ယောဟန်ခရစ်အငယ်7မှာရှိပါတယ်ဆိုတော့ဒီဘက်ကဘာကားလဲဆိုယေရှုဘုရားအသေခံပြီးတာဓမ္မတိကာလဖြစ်ကောင်းပြီအဲ့တော့ယောဂကကြီးတဲ့ဆက်နေမှာထို့သူကိုလက်ခံကြတော့သူတည်ယူတော့ကိုရောကိုယုံကြည်တော့သူကဘုရားကြီးတားဖြစ်ရတော့အခွင့်ကိုပေးတော်မူလို့ချမ်းသာတာပြောပါတယ်ဒါဆိုရင်ဒီနေရာမှာဓမ္မဟောင်းကတော့ဘုရားသားဆိုတာဘယ်တပါးတပါးစပစီကဘယ်တစီစစီမိကုန်တခုတော့မေးပါရစေအေးဝင်ကလေးတရားဆိုတာပါအေးဝင်ကလေးတရားဆိုတာပါတကြူပြီးမှကျန်းစာလာသည့်အတိုင်းသုံးရမြောက်သောနေ့၌ခြောက်မြောက်တော်မူ၏တေကောကန်ကြီး19ငယ်3နဲ့4တေကောကန်ကြီး19ငယ်3နဲ့4မှာရှိပါတယ်အဲ့ဒါပါတရားလဲဆိုရင်အေဝေဒီတရားဒီတရားမှာကောရိန္သုအသေးတော်ကိုပေါလုကပြောနေတာငါသည်ကိုယ်တိုင်ခံယူသည့်အတိုင်းပြောပါသူဘယ်လိုခံယူရတဲ့အတိုင်းကိုယ်တိုင်ခံယူဆိုသူကိုယ်တိုင်ကအဲ့တိုင်းပဲခံယူပါတယ်နောက်တစ်ခုတင်းတို့၌နောက်များမှအပ်ပေးတဲ့အရာမဟုတ်တော့ရှေ့ဥစွာအပ်ပေးတဲ့အရာပြောပါနောက်မှလားရှေ့မှာလားရှေ့မှာအဲ့တော့ယုံကြည်သူရဲ့အတ္တတာဆိုတာဘာဟုဘယ်ကနေစလဲဆိုအဲ့ဒီရှေ့ဥစွာခံယူရတဲ့အကြောင်းအရာအရင်ရှင်းလင်းဖို့လိုတယ်အာတကယ်မှလည်းပါရတဲ့တဲရောလည်းပါရဟိုတဲရောမရှိတဲ့တောင်းဝေးတဲ့ဆုံးမွေးဘိတ်မတော်ကြီးလည်းတဲ့ကြိုက်တော့တဲ့အဲ့ဒီရှေ့ဥစွာခံယူရတဲ့အကြောင်းအရာကိုမရှင်းလင်းရင်အိပ်ပဲမရှိဘူးလို့ဆိုဘာကြောင့်ရှိရကုန်ရဲ့ခန်းကြီးတော့မှာနီကောရဲဆိုတဲ့အရာရှိရကိုယေရှုဘုရားကပြောတယ်။ဒါရတ်ကိုရောက်ဖို့မလိုအောင်လေ။ဒုတိယဝင်ချင်းကိုမခံတော့သူမြည်ဒီကဘုရားသခင်နိုင်ငံတော်ကိုမမြင်ရဝင်ဖို့ပြောတယ်မြင်အောင်မြင်ရ
ကျင့်တော့မမြင်ရဆိုတာပါလေဒီလားအဲ့ဒီဝိညာဉ်ရရဲ့မျက်စိအမြင်ဆိုတာဒုတိယမွေးခြင်းခံမဘယ်စမြင်လာတာဟုတ်ပြီနော်ဒုတိယမွေးခြင်းကဘာနဲ့ဖြစ်တာလဲဒီလားအဲ့ဒီအေးဝင်ကလေးတရားနဲ့ဖြစ်တာအေးဝင်ကလေးတရားအပြင်ကလေးကျွန်တော်တို့ဖြစ်ပွားစီပြီးပြောတာဟုတ်အဲကြောင့်မလို့အေးဝင်ကလေးတရားဘာလဲဆိုတာမသိရင်ကျွန်တော်တို့ဒုတိယမွေးခြင်းကိုနားလည်ဖို့ဒုတိယမွေးခြင်းကိုနားမလည်ရင်ကောင်းတဲ့နိုင်ငံနဲ့ဆက်ဆိုင်တဲ့အရာကိုဘယ်လောက်တင်တယ်ကျွန်တော်တို့မမြင်နိုင်ဘူးဒီကောတဲ့ကိုယေရှုပြောပြောစရာဒုတိယမွေးခြင်းကိုခံတော်သူတွေကကောင်းတဲ့နိုင်ငံကိုမမြင်ရအကြောင်းအဲ့ဒီအယူရီတရားပါလဲဆိုအထက်၃ချက်ရှိတယ်။ငါဒီကိုယ်တိုင်ခံယူဒီတိုင်းသင်တို့က၈ဦးစွာအပ်ပြီးတော့ရောက်ယုံကြည်သူတယောက်ဒီ၈ဦးစွာအဲ့ဒီအယူရီတရားပါလဲဆိုတော့နားလည်ရမယ်။အဲ့တော့ဒီနေရာမှာပေါလုကပြောနေတယ်ငါဒီကိုယ်တိုင်ခံယူဒီတိုင်းသင်တို့က၈ဦးစွာအပ်ပြီးတော့အကြောင်းရမှုကနံပါတ်၁ခရစ်တော်ဒီစံစာလာဒီအတိုင်းဘယ်သူတို့ဖြစ်တော့ကြောင်းငါတို့ဖြစ်တော့ကြောင်းအသိခံတော်ဝင်ဒါကြောင့်ညီတိုက်ချတဲ့စပစေဆိုတာဘာကြောင့်လာချရလဲသိလား။အဲ့ဒီဘုရားရှင်ရဲ့တပိုင်းတော်သားတော်ကကျွန်တော်တို့မှအဖြစ်အတွက်ကြောင်းညီကြီးခန္ဓာကိုလာခံလူစားလေးကိုခန္ဓာကိုလူစားလေးကိုခန္ဓာဆိုတာလူရဲ့ဆုံးညစ်တဲ့သဘောခုနပြောတဲ့ဟာဘုရားမချိုက်တာမလို့ကိုချိုက်တာကိုလုပ်တယ်ဆိုတဲ့သဘောကိုခိုင်းတာမဟုတ်ဘူးနော်ယေရှုခရစ်တော်ဒီခမဲတော်ရဲ့စန္ဒအတိုင်းပဲညီကြီးကိုပါတက်ရှိတယ်။သူချိုက်တာသူမလုပ်ဘူးခမဲတော်ချိုက်တယ်ပဲသူလုပ်တယ်။အာမင်။အာမင်။ဒါဆိုဘာကိုယူတာလဲဆိုရင်ညီကြီးခန္ဓာကိုယူတာပါ။သွေးသားခန္ဓာကိုယူတာ။ဒါကြောင့်ယေရှုဒီလူသားစင်စစ်တဲ့တချို့ကစဉ်းစားတယ်ကားလည်းမဟုတ်တဲ့ခါမှာယေရှုကပင်နာပါပဲ။တရားကမဟုတ်ဘူး။မဟုတ်မှားနေတယ်နော်။ဒါကြောင့်ဆက်ပြောပါမယ်။ငါတို့ပြည့်တဲ့ကြာဖြစ်တော်ဒီကျက်စာလည်းကြာငါတို့ပြည့်တဲ့ကြာပါလို့လေအသိခံတယ်။အဲဝေလီတရားရဲ့နံပါတ်၁ချက်ကပါလို့ဆိုအသိခံခြင်းပဲ။အသိခံခြင်း။ယေရှုမြားရဲ့လူစားပြီးကိုခံယူပြီးအသိခံခြင်း။ပြီးတဲ့အခါမှာပါလာတယ်ဆိုရင်တကြူပြီးမှပြောအောင်ပါလို့ပြီးမှတကြူပြီးမှတခုရှိတယ်အသိခံခြင်းလို့ပြောတဲ့နေရာမှာဘာလို့ပြောတာလဲဆိုရင်ယေရှုမြားအသိခံတာလျှက်စစ်ကထိုင်မှာမဟုတ်ဘူး။လေဘေးမှာချိုးတက်ပြီးအသိခံတာမဟုတ်ဘူး။ဂလဝါကားတိုင်းအဲ့လောကထဲမှာလူတယောက်ကိုတက်တတ်တဲ့နီးလမ်းကြီးယောမအင်ပါယာမှာယောမအစိုးရရဲ့အရက်ဆက်ဆုံးနီးလမ်းတဲ့ယေရှုမြတ်ကိုကားစင်မှာတင်တဲ့အခါမှာ6နိုင်ကြတယ်အဲ့လိုချိတ်ထိတ်ချိတ်တာဟန်ကလုတ်တာလက်နောက်ဘက်မှာတံပိုးရက်ပြီးတော့မှချိတ်ထားတာ6နိုင်ကြတယ်အဲ့တော့ဘာဖြစ်လာလဲဆိုတော့ထွက်မှာတံပိုးရက်တည်းလက်ကရှည်ထွက်လာတယ်ဒီလက်ကခန္ဓာကိုယ်ရဲ့ဝိတ်တစ်ခုလုံးကဒီလက်ဟုတ်တယ်ဝိတ်တစ်ခုလုံးကိုဒီလက်ကဆွဲထားရတယ်ဒီလက်ကရှည်ထွက်လာ6နိုင်ကြတယ်အသက်ရှူရတယ်ဘာလို့ဆိုသူကချောပါအောင်တံပိုးရိုက်ထားတဲ့အခါကျတော့ဘာဖြစ်လဲဆိုရင်ကွေးလာလက်ကအောက်ကိုကြာကြာခန္ဓာကိုယ်ဆွဲရဒီလိုကွေးလာဘာဖြစ်လို့အဆုတ်ကဖောက်လာတယ်ဒီမှာဟုတ်ဘူးလေရှူကအဆုတ်ကဒီလိုပြတ်နေလို့ကျွန်တော်တို့ဒီလိုမတက်ရက်ကောင်းကောင်းတက်မှာ position အမှန်နေတဲ့ခါမှာလေရှူကပြဿနာမရှိဘူးဟုတ်ခောက်နေရင်စံပြေဘူးခန္ဓာကိုယ်ဆွဲခောက်လာလက်ကရှည်ထွက်လာခောက်လာတဲ့ခါကျတော့အသက်ရှူပါလို့ရတယ်ဆိုအဲ့တံပိုးရိုက်ထားတဲ့လက်အားပြုတ်ပြီးတော့အပေါ်ပြန်ဆွဲတယ်အသက်ရှူပါပြီးတော့ပြန်လွှတ်လိုက်ပြန်အဲ့လိုဖြစ်နေတာ6နာရီအောင်ဒါဆိုရင်တကြိုပြီးမှလို့ပြောတယ်အိဗေကတကြိုချင်းမတိုင်ခင်မှာတစ်ခါလဲနားလေရမှာယေရှုဘုရားအသင်ခံတဲ့အခါမှာအသွေးသွင်းပြီးအသင်ခံတယ်လို့နားလေချင်တယ်။ဘာကြောင့်လဲအဲ့ဒီအသွေးသွင်းခြင်းဒီတမဟောင်းကာလတည်းကဘုရားသခင်ရဲ့နီးဥပေတာဖြစ်တယ်။အသွေးသွင်းခြင်းမရှိဘဲမပြည့်စုံခြင်းရှိအသွေးသွင်းဒါကြောင့်လက်နေချီဒီမှာတံပိုးရိုက်တဲ့အခါမှာယေရှုဘုရားမနာတာမဟုတ်ဘူးအဲ့ဒီညီကြီးခန္ဓာကိုခံယူထားတဲ့ယေရှုခရစ်တော်နားပါတယ်သွေးထွက်လာအဲ့ဒီမှာအဲ့တော့တော့ကင်ကားလိုက်ဘုံမှာမတင်ခင်ဟုတ်ပြီနော်ကားလိုက်မထမ်းခင်ရုပ်တင်ပြီဟုတ်ပြီနော်အဲ့မှာတခါပဲအမိတ်ချလိုက်ပြီဆိုတော့ကေဒါဆိုရင်လည်းကားစင်တင်စီဒါမင်းတို့တောင်းဆိုတာတော့ဆိုပြီးဘုကမင်းကတခါပဲကေဒါဆိုရင်ကားစင်တင်လို့ပြောလိုက်တာနဲ့ကားစင်တင်ပြီလေတင်ဖို့အတွက်မလုပ်ခင်မှာဘာလို့လဲဆိုရောစတာနှိမ့်ဆက်ပြီ property value ပြုခိုင်းတာဆိုတော့အဲ့ဒီထိုးလိုက်တဲ့နှိမ့်ဆက်လိုက်တဲ့ဒဏ်ရာတန်ချက်ဒီတိုင်းကဘာဖြစ်လာလဲဆိုရင်အဲ့အသေးခံခြင်းဒီအသွေးသွင်းခြင်းနဲ့တခါလဲဆက်တယ်ဟုတ်ပြီနော်ခါလဲဆက်အသွေးသွင်းတယ်ဟောင်းပြီပြီးတဲ့အခါမှာတကြုံပြီးမှဆိုရင်ကျန်လာတယ်ဒါကြောင့်အင်္ဂလိပ်တရားရဲ့ဒုတိယချက်ကပါလဲဆိုရင်အသေးခံအသွေးသွင်းပြီးတဲ့အခါမှာတကြုံခြင်းလာတယ်နောက်တစ်ခုကသုံးရပြောတဲ့ဒီမှာရှင်းတယ်ဒေချာနဲ့တော့ပါကျစကားကပြောတဲ့အဲ့ဒီရှင်ရဘရိုခန်းကြီးဆက်နေငယ်24ပါမိနေချောက်စပစိတိမပြည့်လျင်စိတိမေပြည့်လျင်ကအဲ့ဒီအင်္ဂလိပ်ကိလေတရားဆိုတာကားတိုင်းမှာယေရှုဘုရားအပြက်ခံခြင်းတရားလို့နားလည်ရအပြက်ခံဟုတ်ပြီနော်အကြောင်းမလို့ပြက်နေရင်ဘုကားလို့ပြောတဲ့အခါမှာပြက်ပြီးပြက်ပြီးကားတိုင်းမှာအသေးခံတယ်အသွေးသွင်းတယ်ပြီးတော့တကြုံပြောတဲ့ခြင်းခံတယ်တော့ရောင်းတော့နေမှာရှင်ပြက်ခံတယ်ကျွန်တော်တို့ جماعه တို့ဒီနေ့ခုနကကျွန်တော်တို့အားလုံးခံစားနေရတဲ့နေရာနဲ့တည်ညိုးဆိုတဲ့အရာပဲကဖြစ်နေဆိုစာသောနေ့ကစာဖြစ်ပြောပါဘယ်နေ့ကစာဖြစ်လဲပြောပါဘယ်နေရာဆက်ဖြစ်လဲစာရဏိမှာအေကမ္မံတည်တယ်ဆိုတော့တည်ခြင်းဆိုတဲ့စကားလုံးနဲ့အကျိုးရတာကိုကျွန်တော်တို့ခံစားရတယ်အ
ဘယ်နောက်နေ့တည်းရှိအဲ့ပါလေလက်ခံယုံကြည်ရဲ့ပြောပါမင်းလေးလက်ခံယုံကြည်စားတဲ့နေ့ပဲရှိရင်ကျွန်တို့မြေကြီးပေါ်မှာလူဖြစ်လာတာနေရာပဲရှိတယ်အတိတ်ပဲရှိအလုပ်ဖြစ်တကယ်ဘုရားရဲ့ရွှေချက်မပြည့်စုံပြောရပုံမှန်ပဲအဲ့တော့အဲ့ဒီစားတဲ့နေ့မှာတည်ညိုဖြစ်သွားရင်ပဲလက်ခံယုံကြည်ရဲ့နေ့မှာဒီမှာစစာကပြောတယ်ချိုးသူကိုလက်ခံသမျှသောသူဒီလိုတော့ကိုတော်ကိုဘာဖြစ်တော်သူယုံကြည်သောသူဟာဘာဖြစ်တော်ခွင့်ဘုရားခင်ဤတားဖြစ်ရတော့အခွင့်ကိုပြီးတော့အကြောင်းလို့တပတ်တကာလမှာယေရှုဘုရားကားတိုင်းမှာအတိခံပြီးတဲ့အခါမှာဘုရားသားဘာလို့မဟုတ်တော့တက်ရောက်တဲ့မဟုတ်တော့ဘုရားသားအများဖြစ်လာ။အာမင်။ပြောအောင်ဘာဖြစ်လာလဲဘုရားသားအများဖြစ်လာ။ဆိုတော့ကျွန်တော်တို့ယောဘဩဝါဒစာအခန်းကြီး၈အငယ်၂၉ကပြောတယ်။ဘာမလို့ခရစ်တော်ဒီအများသောညီတို့တွင်သာဦးဖြစ်တော်မူအကြောင်းလို့ကျမ်းစာကစတယ်။အများသောညီတို့ပြောရင်ယေရှုခရစ်တော်ကအကိုအကြီးဆုံးဖြစ်ပြီးတော့ပါယေရှုကတော့ယုံကြည်လက်ခံတဲ့သူတိုင်းဒီဘုရားရဲ့မိသားစုထဲမှာယေရှုရဲ့အညီဖြစ်တယ်။ဟုတ်ပြီနော်။အကျဉ်းသားကပြောတာနော်။ယေရှုကတော့ကျွန်တော်ရဲ့အကူကြီးဖြစ်တယ်။ကျွန်တော်တို့ကညီဖြစ်တယ်။ခမဲတော်ကကျွန်တော်ရဲ့အဖဖြစ်တယ်။ကျွန်တော်လေယေရှုကတော့ကျွန်တော်ရဲ့အကူအကြီးဆုံးဖြစ်တယ်။အများသောညီတို့တွေတားဦးဖြစ်တော်မူတဲ့အကြောင်းကိုယောမဩဝါဒစာခန်းကြီးရှင်းပါတယ်။အကြောင်းလို့နှမတိကာလယေရှုဘုရားကားတိုင်းမှာအဖြစ်ခံပြီးတဲ့အခါမှာဘုရားသားဘယ်လိုဖြစ်လာလဲ။အများဖြစ်တယ်။တယောက်နဲ့ဒီတော့ယောသုတ်ဆက်ချောက်ရဓမ္မဟောင်းကာလမှာဘုရားသားကတယောက်ပဲစပစီကစစီတယ်ဓမ္မတိကာလမှာယေရှုဘုရားအသင်ခံပြီးရှင်ပြန်ထားပြီးတော့ဘုရားသားအများစပစီလည်းအများဖြစ်လာဘုရားသားလည်းအများစပစီလည်းအဲတော့ယေရှုဘုရားလောကမှာ33နှစ်အသက်ရှင်တဲ့အခါမှာတပည့်တော်ဘယ်နှယောက်12ယောက်တပည့်တော်ဘယ်နှယောက်12ယောက်12ယောက်တပည့်တော်အများကြီးရှိတယ်ဒီအဲ့ချိန်မှာယေနာဖတ်ပြောတာယေရှုရဲ့ဆိုလူတွေကအော်ကျွတ်လိုက်အများကြီးပါတယ်လေဒီလားမုန်းစားရပဲတော့မုန်းစားရပဲဘာကြောင့်လိုက်တာလဲဒီလားမုန်းစားရလို့လိုက်တာဘာကြောင့်လိုက်တာလဲဒီလားနမိတ်လက္ခဏာမြင်ရလို့လိုက်တာမုန်းစားရပဲတော့လို့ခေါ်တယ်မုန်းမစားရရင်မလိုက်ဘူးသူကမုန်းစားရမလိုက်ဘာဖြစ်လို့နမိတ်လက္ခဏာမြင်ရတော့ရင်မလိုက်တော့အမုန်းစားရပဲတော့လို့ခေါ်တယ်ဒါပေမဲ့ယေရှုမြတ်တကယ်အနိကသူနဲ့သွားလာသုံးသင်ခဲ့တာ12ယောက်ရှိတယ်ဒါတော့တယောက်ကပေါက်သေးတယ်ဘာဖြစ်လို့တယောက်ကပေါက်သေးတယ်12ယောက်အဲ့ဒီစပစီစပစီနဲ့ထားတယ်။ပြီးရမှာနောက်တစ်စီလာတယ်။အဲ့ဒါပေါ်လူပေါ်လူကိုတက်ရွေးတယ်။အဲ့ဒီစပစီတွေအပြတ်ခံတာအခုကျွန်တော်နေတဲ့အခုအရှိအာရှဘက်ရှိကောင်အာရှဘက်ကိုဘုရားရဲ့တင်စကားပြန်လာတာ။ဘာလို့လဲဒီကအပြတ်ခံ။သူတို့အပြတ်ခံကြရတယ်။ပေတရုဆိုဘယ်လိုသိလဲဆိုရင်ယောဟန်21ထဲမှာပြောတယ်။နောက်ကြရင်လည်းပေတရုယေရှုဘုရားပြေးတာကိုမင်းကအောင်ချက်လာဆိုသုံးချိန်ပြေးတာကိုပေတရုကစက်ကျင်လာနဲ့ပြန်ပြေးတယ်ချက်တယ်ချက်တယ်ဆိုတော့ကြီးပဲ။ဒါတော့တလွဲဖြစ်နေတာလေ။ကောင်းပြီအဲ့ဒါပြည်ပြည်တော့နောက်ကြရင်နဲ့မင်းကိုတဲ့မင်းမသွားချင်တဲ့နေရာကိုလူတွေကမင်းကိုခေါ်သွားလိမ့်မယ်ပေထုဘလို့တည်းဆိုကားလိုက်ဇောက်ထုနဲ့တည်ယေရှုပြန်တော့အတဲ့သူတို့ဇောက်ထုဟိုတော့လက်ရှိသူက6ရောက်ရှိထွက်လာမှာအဲ့လိုချင်နေတဲ့သူအပြက်ခံရတယ်အပြက်လဲဆိုရင်အဲ့ဒီအပြက်ခံခြင်းအားဖြင့်များစွာသောအသိဉာဏ်စက်တည်ရတယ်ဟောပြောပါဒီချက်တော့ပါအဲ့ဒီအင်းဝင်ကင်းဒီတရားကိုလက်ခံယုံကြည်တဲ့နေ့မှာကျွန်တော်ကျမတို့ဘုရားသားဖြစ်ခွင့်ရအာမင်အဲ့ဒါစားတဲ့နေ့မှာဖြစ်လာတာများအကျိုးရတဲ့ဒီအာလုံးအဆုံးသတ်တဲ့နေ့ပဲစားတဲ့နေ့မှာကျွန်တော်တို့လုံးမရှိတော့စားတဲ့နေ့မှာကျွန်တော်တို့ခွင့်အားလားမရှိတော့ဘူးစားတဲ့နေ့မှာဘုံသူတွေမရှိတော့ဒါကြောင့်သင်္ဘောသမားရဲ့ကိုပတ်ရတယ်စားတဲ့နေ့မှာမိသားစုမရှိတော့ဘူးဥယျာဉ်ထဲကိုအပြေကောင်းအပြေကိုထွက်သွားတယ်ဒါကြောင့်လာတဲ့အချိန်မှာအတန်ကြားရတယ်ပြေးပုံးတာစားတဲ့နေ့မှာကြားတတ်တဲ့နာအလုံးလုံးတော့ဘုရားစကားပါလေဆိုတာမသိနိုင်တော့စားတဲ့နေ့မှာတခင်ဘုရားနဲ့အစစ်တော်ဝင်နေမဖြစ်နိုင်တော့ဘူးတကွေးတရားဖြစ်သွားတယ်တေဂျက်ဆိုဆက်ပရေးရှင်းနဲ့ကွဲပြားခြင်းနောက်တစ်ခုစားတဲ့နေ့မှာဘာဖြစ်သွားလဲဆိုကိုစိုက်တာကိုစားရကိုလုပ်တဲ့အရာကိုအောက်တောင်းချူလို့အရင်တော့ကဘုရားလုပ်တဲ့အရာဘုရားတောင်းချူပဲဘုရားစားတဲ့အရာဘုရားတောင်းချူပဲအဲ့ဒီခုနှစ်ခုလုံးမရှိတော့တဲ့အခြေအနေဘယ်တော့မှလဲဆိုစားတဲ့နေ့လုံးမှာဖြစ်သွားတယ်ဒါပေမဲ့ဒီကျွန်တော်ကသင်အဲ့ဒီယေရှုခရစ်တော်ကျွန်တော်ကျွန်မအဖြစ်အတွက်ကားလိုက်မှာအသေးခံတယ်အသွေးသွေးမီးအဖြစ်ကိုစေချောပေးတယ်တချို့မြို့နယ်ကြီးခံပြီးတောင်းရမြောက်နေမှာရှင်ပြန်ထမြောက်တာကိုလက်ခံယုံကြည်တဲ့နေ့မှာအရင်တော့ကလုံးရှိတဲ့အရာติเปลี่ยนบีมูลเนี่ยเปลี่ยนออกแล้ววิญญาณเนี่ยอะไรมายุ่งจิตูขึ้นอ่ะลงแล้วไม่เป็นหรอกมันขึ้นอาเมนตี้ยวิญญาณอ่ะยุ่งจิตูขึ้นเลยส่วนเนี่ยตี้ยวิญญาณเป็นหรอกมันลงแล้วไม่ปกพยาลุกสิเนี่ยลงရှိပါလေเบบีอ่ะเจ้าสาวเต็นน่ะเตียฮอดอ่ะขึ้นขึ้นมาขึ้นเลยนะพยาลุกขึ้นแล้วရှိกูရှိနောက်တစ်ခုติมาขึ้นอ่ะရှိติโนก็เปาะถั่วได้สกาลีนายโรอ่ะมันเก่งสิเลยอาเมนติโนก็เปาะถั่วได้สกาลีฉีหนองชิงโกลุกสิเลยว่าจ้ะละติหาขึ้นอ่ะอะရှင်โนก็ရှိแก่ตัวရှိလက်ခံယုံကြည်တဲ့နေ့မှာလက်ခံယုံကြည်နောက်တစ်ခုဖခင်ရဲ့ဘုန်းသူတွေရှိလာတာ
တကယ်တော့ကျွန်တော်ကအဓိကအဝတ်အစားကြောင့်ပေါ့လေယုံကြည်သူရဲ့အဓိကပါလဲဆိုဘုရားရဲ့ဘုန်းသူအဝတ်အစားကိုဘုရားကအများကြီးတူပွားခိုင်းအောင်ဒါပေမဲ့ဘုရားကဘုန်းသူတွေတူပွားဖို့နေတိုင်းလုပ်လို့ရတယ်။အာမင်။နေတိုင်းတော့အဝတ်တစုံဝေခြင်းမှာဝယ်လိမ့်မယ်ဒါပေမဲ့ဘုရားကနေတိုင်းအဲ့ဒီဘုန်းသူတွေတူပွားအောင်ဘုရားလုပ်လို့အယုံကြည်သူမှာပဲရှိတယ်။နောက်တစ်ခုအဲ့ဒီယုံကြည်သူကပဲအဲ့ဒီဘုရားနဲ့နေတိုင်းအချိန်တိုင်းအချိန်တိုင်းတကားမရှိတားမရှိမိသားစုတွေရှိတယ်။အာမင်။အရင်တော့ဘုရားဆိုဘယ်နဲ့နေမှာမသိဘူး။ဘုရားကြောင့်ထွက်ပြေး။ဒါပေမဲ့တကယ်တမ်းလက်ခံယုံကြည်ရဲ့နေဆိုတာရှိလာတဲ့အခါမှာအဲ့ဒီကလေးတရားကိုကြာပြီးစိတ်လုံးထဲမှာယုံကြည်တော့ပြဝင်ခံတဲ့အခါဘုရားသားဖြစ်လာတော့ဘုရားနဲ့မိသားစုတွေရှိတယ်။နောက်တစ်ခုဘယ်နာကပြန်လုပ်လို့လာလဲဆိုကြားတတ်တယ်။အဲ့ဒီချိန်ကစပြီးသူကဒုတိယဝင်ချင်းကိုခံပြီးဖြစ်တဲ့အတွက်ကြောင့်ဘာဖြစ်လာလဲဆိုရင်ကောင်းကင်နိုင်ငံရဲ့ဆက်ဆိုင်တဲ့အရာကိုစပြင်လာတယ်။ဟေးကေဒင်းချင်းဆိုတာဒါအလူဆိုတာဒီလိုဘုရားရည်ရွယ်ချက်ကဘလို့ဘုရားရဲ့ကောင်းကင်ချင်းကဘလို့စပြင်လာတယ်။ဟုတ်ကဲ့တော့ကြားတတ်တဲ့နားလို့လို့လာ။နောက်တစ်ခုသခင်ဘုရားနဲ့တစိတ်တူနေတယ်ဖြစ်သွားတယ်။အဲ့ဒီခရစ်တော်ထဲမှာကျွန်တော်တို့ကိုထည့်ပြီးခရစ်တော်ကသိထားလိုက်တယ်။ကျွန်တော်တို့ပါသွားတယ်။တစိတ်ရဲ့တဝင်းနေတယ်ခရစ်တော်သွင်းတဲ့အသွေးကကျွန်တော်သွင်းတဲ့အသွေးလိုပဲဘုရားအသက်မှာတယ်။ဒါပေမဲ့ခရစ်တော်အသွေးဖြစ်တဲ့ကြောင့်ဆုံးတယ်။ဟုတ်ကဲ့။ခရစ်တော်ရဲ့အသေးခံခြင်းကကျွန်တော်ကျမရဲ့အသေးခံခြင်းလိုပဲခမဲတော်ကအသက်မှာတယ်။ဒါပေမဲ့ခရစ်တော်ရဲ့အသေးခံခြင်းဖြစ်တဲ့ကြောင့်ဆုံးတယ်များအပြစ်မပါဘူး။တကယ်ကိုဖြစ်မှာလားအသေးခံ။ဒါကြောင့်လို့အပြစ်ရှင်းများကိုဖြေရှင်းပေးနိုင်တယ်။တနည်းအားဖြင့်တစိတ်တဝိညာဉ်နဲ့ဖြစ်တယ်။ဒါကြောင့်လို့ကျွန်တော်တို့ကဝဲတော်စားတယ်ဆိုတာအဲ့ဒီခရစ်တော်ရဲ့စားလိုက်ရင်စားလိုက်တဲ့အရာကခန္ဓာကိုယ်ရဲ့ရောက်ရင်အသွေးသားဖြစ်သွားတောက်လိုက်တဲ့အရာတောက်လိုက်တဲ့အရာဒီခန္ဓာကိုယ်ရဲ့ရောက်ပြီးအသွေးသားဖြစ်သွားဒီတိုင်းပဲခရစ်တော်ကိုနေ့တိုင်းစားတောက်ခြင်းဟာနေ့တိုင်းကျွန်တော်တို့ရဲ့ခန္ဓာထဲမှာခရစ်တော်အသွေးသားဖြစ်လည်ပတ်တယ်အဲ့တိုင်းပဲခရစ်တော်အထင်းပါလေကျွန်တော်တို့ခရစ်တော်ရဲ့အသွေးသားဖြစ်လည်ပတ်တယ်ဒါကြောင့်ခမဲတော်ကကျွန်တော်တို့ကိုကြည့်ရင်ဘာရင်ရလဲသိလားခရစ်တော်ရဲ့အသွေးရင်လားကျွန်တော်တို့ရဲ့မကောင်းတာရင်လေးရင်လည်းတို့လောက်တာရင်မြင်မှုရင်ဘာမြင်လဲသိလားအသွေးတော်ကိုဘုရားကြည့်လိုက်တယ်ကျွန်တော်တို့ကောင်းလို့ခရစ်တော်ရဲ့အသွေးတော်ကြောင့်ဖြစ်တယ်အာမင်နောက်တစ်ခုနောက်ဆုံးကပါလေကိုယ်ပိုင်ဟောတော်ကအရှင်တော်ကကျွန်တော်တို့ကကိုကြိုက်တာကိုအခုနောက်ပိုင်းမှာကြားတတ်တဲ့နာကအလုပ်လုပ်တော့ဘုရားဘာဖြစ်ချင်လဲဆိုတော့သဘောပေါက်လာ။သဘောပေါက်လာတဲ့အခါမှာကိုယ်ပိုင်အော်ဒပရှိညာတော့လေဒီလိုဆူတောင်းတတ်တယ်။ဘုရားသခင်ဒီမှာယေရှုဘုရားဆူတောင်းတဲ့နေရာလေးကိုရှင်းပြတယ်။ဒီလိုရှင်းမဥယျာဉ်မှာဆူတောင်းတဲ့မှာဘာပြောလဲဒီလဲ။ကိုလိုတဲ့ဒီခွက်ကိုအချို့ကနေနွမ်းနိုင်လို့သွားပါစေ။ဟုတ်ပြီနော်။ဖြစ်ချင်တဲ့ဆန္ဒကပါလေဒီခွက်ကိုလွမ်းနိုင်ရင်လွမ်းသွားချင်။ဘာကြောင့်လဲဒီလဲ။ယေရှုဘုရားကကားတိုင်းမှာတင်အဲ့အတေခါရပါမကြောက်ဘာကြောက်လဲခမဲတော်မျက်နှာလွှဲမှာမကြောက်ဘာကြောက်အဲ့ဒီခမဲတော်သွားတော့တရှင်တော်ဝိညာဉ်တော်ဘယ်တုံးကမှတရားနဲ့တရားမျက်နှာလွှဲရောဒါပေမဲ့တချင်ရှိခဲ့ဘာသူကြောက်လဲကျွန်တော်ညာချက်စားမှာတချင်ပဲရှိခဲ့ခမဲတော်နဲ့ဝိညာဉ်တော်ကပေါ်ကနေအဲ့ဒီယေရှုကိုမျက်နှာလွှဲတာအချင်ပဲဘာကြောက်လဲအပြစ်အာလုံးကိုအဲ့ဒီသုံးငယ်ကတင်တယ်လို့ချက်စားကပြောတော့သူ့အပေါ်မှာတင်တယ်ကျွန်တော်အပြစ်ရှိတာသူ့ပေါ်မှာတင်တဲ့ကောင်တရှင်နဲ့ဘုရားနဲ့အပြစ်နဲ့တွဲလို့မရမျက်နှာလွှဲလိုက်ရတယ်ဒါကြောင့်ဒီစကားထွက်လာတယ်အေးလီအေးလီနာမရှာပါနာရောခေါ်နေတာဟုတ်ဘူး။ဘာဖြစ်လို့ကျွန်တော်ပြင်တာတွေ့တာလဲ။လက်တွေရှည်ထွက်နေပြီ။ဟုတ်ကဲ့အသက်တွေအတကုံကြိုးစားမရှိရဘာဖြစ်လို့လဲ။အေးအေးနာမရှာပါဖာသနီးဟာ။ယေရှုဆိုရတာပါလားဒီကခမဲတော်ပြင်တာတွေ့ခြင်း။အဲ့ဒါကြောင့်သူပြောတယ်။ဒီခွက်ကိုကျွန်တော်ကနေလွန်နိုင်ရင်တော့ပြန်ပြောတယ်။ဒါပေမဲ့ကျွန်တော်အလိုရှိရတိုင်းဖြစ်ပါစေ။ကိုယ်တော်အလိုရှိရတိုင်းဖြစ်ပါစေ။သိပြရပါလားဒီက remote control ခမဲတော်ပြင်တာ။ချိန်တာနေ။ချိန်တာနေ။အဲ့ဒီနေ့တိုင်းအဲ့ဒီပြောတဲ့အတိုင်းကျွန်တော်လုပ်တယ်။ဟုတ်ပြီနော်။စန္ဒကတော့မလုပ်ချင်ဘူးမတော့ချင်ဘူး။စန္ဒမတော့ဘူး။ဒါကြောင့်ခမဲတော်ပြန်လာလို့မတော့ချင်။ဒါပေမဲ့ကိုတော့အလိုရှိရတယ်ဖြစ်ပါစေ။ကိုတော့အလိုပါပါ။အဲ့ခွန်တော့တော့။အဲ့တော့ပြီးတော့မှစစ်တက်ကလာဖမ်းတာ။ကျွန်တော်လည်းသိချင်တယ်။အကြောင်းအဲ့ဒီကိုပိုင်အော်ဒပါကိုယုံကြည်သူဖြစ်လာတဲ့အခါမှာတင်းနေ့တိုင်းမှာတင်းရဲ့ဆုံးဖြတ်ချက်တွေကိုဘုရားစီမှာအားလူတိုင်းမှာလွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတယ်။ဟုတ်ပြီနော်။လွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတယ်။လွတ်လပ်စွာညှင်းပိုင်ခွင့်ရှိတယ်။လွတ်လပ်စွာပြားဖို့ကိုယ်ပိုင်ပိုင်ခွင့်ရှိတယ်။ဘသူဘသူကမှတင့်ကိုချုပ်ကန်လို့မရဘူး။ဒါပေမဲ့အဲ့ဒီလွတ်လပ်စွာရွေးချယ်ပိုင်ခွင့်အားလုံးကိုဘုရားကပြပေးတတ်ဖို့။ဘာကြောင့်လဲတင့်ရဲ့ယုံကြည်သူဖြစ်တာ။တင့်ရဲ့ကိုယ်ပိုင်အော်တပတင့်ခံစားရတဲ့အရာဟုတ်ပြီနော်။တင့်တာဝန်ယူပေးအရာတွေအားလုံးဘုရားကိုပေးပါ။ဘုရားသခင်ကွန်ထရိုးကန်တဲ့နေ့ကစပြီးဘုရားတောင်းပါချင်တယ်။အတိတ်တွေကဥယျာဉ်ထဲမှာဘူးဆက်ရဘူးစားတာဘုရားစိုက်တာဘူးစားတာ။အာမင်။ယုံကြည်သူဖြစ်လာတဲ့အခါမှာလက်ခံယုံကြည်တဲ့နေ့ဖြစ်လာတဲ့အခါမှာဖျားဆိုင်တာကိုကျွန်တော်ဒီမှာစာဝင်ရှိတာတခုတော့လို့ကိုတော့အလိုတတိုင်းဖြစ်ပါစေ။အာမင်။မအပ်နိုင်ဘုရားလို့လို့လက်မခံရင်သင်ခံစားရတယ်။ဘုရားကလူတိုင်းကိုကယ်တယ်။လောကကအာလုံးကအသေးခံတာလောကကအာလုံးကယ်နေမရဘာကြောင့်လဲဒီလဲ။လက်မခံလို့ပဲဆို။မကယ်လို့ဟုတ်ဘူး။ဟုတ်ပါပြီ။အကြောင်းလို့
်။ပြောမှာလူဆိုတာဘာဖြစ်ပါလဲ။ဝิญญဉ်ဖြစ်တဲ့စိတ်ရှိတဲ့ဉာဏ်ကြီးခန္ဓာမှာခန္ဓာဖြစ်တယ်။အဲ့ဒီအချိန်ကြီးဟာစားတဲ့နေ့မှာပြတ်သွားတယ်။ဒါပေမဲ့လက်ခံယုံကြည်တဲ့နေ့မှာပြန်ပြီးလမ်းကြောင်းဖွင့်လာတယ်။ဒါကြောင့်ဒီနေ့တရားပါတဲ့အသက်ရှင်လဲဆိုရင်တရားဉာဏ်ကြီးခန္ဓာတော့ရှိတယ်။အပြင်းမှန်ပုံစံတော့ရှိတယ်။အပြင်းလူလဲရှိပါတယ်။ခန္ဓာလဲရှိတယ်။ဒီမို့ဟုတ်ပါတယ်။ဒါပေမဲ့တင့်ကိုအဓိကဥဆောင်မောင်းနေတဲ့အတွင်းဝิญญဉ်ဖြစ်တဲ့အသက်ဖြစ်တဲ့အတွင်းလူဖြစ်တဲ့ပုံတန်ဖြစ်တဲ့။အာမင်။မင်းအပြားပြဆယ်စကားပြောပါစေ။အာမင်။ဆရာကြီးပြောရေးဆိုတဲ့အမှုစွာပါတယ်လေ။ဝိညာဉ်ဖြစ်တဲ့စိတ်ရှိတဲ့ဉာဏ်ကြီးခန္ဓာပါခန္ဓာ။ဒါလည်းကြောင့်မရှိတဲ့လူတွေပါနေပါလေ။အကျိုးရဲ့ဖြစ်ပါ။အရောက်ရှိတဲ့မဟုတ်ဘဲတော့ပြရတဲ့ဒါကိုပြပြ